ုရန်ကုန်ကလူတွေကိုကျုပ်ကတရားလေးအဲနှစ်ကွက်ခေါ်มาဗောဗျာတစ်ကွက်ကဘုရားအကြောင်းခေါ်มาเนาะတစ်ကွက်ကတော့တရားအကြောင်းခေါ်มาဗောတော့ဘယ်နဲ့တရားအကြောင်းကလည်းဟောနေကြရှိနေတဲ့နဲ့ဘယ်နဲ့ကြောင့်တရားအကြောင်းကိုနောက်တစ်ကွက်ခေါ်มาတော့အဲဘုရားအကြောင်းကလည်းဘာလို့လို့ခေါ်มาတော့ဆိုတော့တကယ်ကြတော့ခင်ဗျားတို့ကငယ်ငယ်ကတည်းကဖျက်ရှိခိုးလာခဲ့တဲ့သူတွေဖြစ်ပါပဲ။ဖျက်ရှိခိုးလာခဲ့တဲ့သူတွေဖြစ်ပါပဲ။ဘုရားလည်းမသိပါဘူး။ဘုရားလည်းခင်ဗျားတို့ကသဘောမပေါက်ပါဘူးဗျာ။တို့ငယ်ငယ်တော့သဘောပေါက်သလိုပေါက်နေမှာပေါ့နော်။တို့ဘုရားကတဲ့တို့ငယ်တော့နားလဲလာတော့ဒီကဘာပေါင်း၄အင်ချီနဲ့တသိန်းကဘာဘောဘလောက်ကြာတယ်လဲလို့ဆိုတသိန်းမကဘူးဟုတ်နော်အဲ့တသိန်းရဲ့ရှင်နာပါတာ၄တင်ချီတဲ့လားတသိန်းချီဆိုတာကဘာဘောတဲတာပေါ့ဘူးတော့ကဘာတသိန်းနေ၁၀ခုကိုကဘာတသန်းပေါ့ကဘာတသန်းနေ၁၀ခုကြတော့ကဘာတကတိပေါ့နော်ကဘာတကတိ၁၀ခုကြတော့ကဘာပကတိဒီပကတိပေါ့ကတိပြီးတော့ပကတိအဲ့ဒီပကတိ10ခုပြီးတဲ့အခါကျတော့နဟုတတခုကဘာဝတိနဟုတဖြစ်တယ်ပေါ့နဟုတဖြစ်တယ်ဆိုတော့ပကတိပေါင်း10ခုရှိတာလို့ပြောရတယ်เนาะအဲ့ဒီနဟုတတွေ10ခုရှိတာကျတော့ကဘာပေါင်းနေနဟုတဒီနဟုတပေါင်း10ခုရှိတာလေဒါဆိုရင်တသိန်းကနေပြီးတော့ပြာမိရေပြတ်မယ်ဆိုရှင်နင်းနေတော့တော့မဟုတ်ဘူးလို့ပြောကြပါစို့နော်နဟုတ10ခုနေနဟုတနေနဟုတ10ခုအဘဘတစ်ခုတဲ့အဘဘ10ခုကြတော့အတ္တတစ်ခုတဲ့အတ္တတစ်ခုကြတော့အဟဟတစ်ခုတဲ့ဒါတခါလေးလိုက်ကြပါဗျာနော်အဲနောက်ကြတော့သောကံဓိကတစ်ခုပြီဗျာအဲသောကံဓိကကဘာပေါင်း10ခုရှိတဲ့အခါကြတော့အဲသောကံဓိကကုမှုဒတစ်ခုသောကဋ္ဌိက10ခုမှာကုမှုဒကဘာတစ်ခုပေါ့။ကဘာတွေကုမှုဒကနဲတာတွေပါပေါ့နော်။အဲကုမှုဒ10ခုပြီးတဲ့ခါကျပါအဲနောက်တစ်ခါတဲ့အဲဟိုရင်းပေါ့ဗျာ။အဲပြီးတဲ့ခါကျနောက်ဆုံးပဲကျတော့အတင်ချီရတစ်ခုပေါ့ဗျာ။အတင်ချီရကြားတယ်မှာ3ခုလောက်ခြားသေးတယ်ကနော်။အဲတစ်ကနေပြီးတော့အတင်ချီတိအောင်ရေပြတ်ပြသမှာဖြစ်တော့ပါဒီတော့တနေ့တော့တွေ့လို့ပြီးပါမှာပေါ့ဗျာ1 2 3 4 5နဲ့ပေါ့ဗျာအဲ့လိုဆိုသွားရင်ပြောမစင်တော့အကြာကြီးရှိတော့ပဲလို့ရှိတယ်ကဲကျုပ်တို့ခင်ဗျားကအဲ့ဒီလောက်ကြီးပါရမီဖြည့်ခဲ့ရတာတဲ့ဗျာကဲအဲနည်းနည်းတော့တော့မဟုတ်ဘူးเนาะကျုပ်တို့ခင်ဗျားအဲ့ဒီလောက်ကြီးကိုပါရမီဖြည့်ခဲ့ရတာလို့ဆိုတော့ကျုပ်တို့သိနေတာကျုပ်တို့ခင်ဗျားကိုအဲ့လိုသိနေတာဗျာအဲ့လိုသိနေရနေပြီးတော့ပဲအဲ့ဒါကြတော့လည်းပဲသူပြောတဲ့လေးအတင်ချေးနဲ့ကဘာတသိန်းဖြောင်းဘုရားအကျင့်ကိုပါရမီဖြည့်ပြီးကျင့်နေတယ်လို့ဆိုတာဟာတွေကျုပ်တော့ဘယ်လိုလုပ်တွေးနိုင်တော့မလဲဘယ်လိုလုပ်ပြတ်နိုင်တော့မလဲဗျသူ့ရဲ့အတင်ချေးဆိုတာတော့ကတိအတင်ချေးတော့ကျုပ်တော့တကယ်ရအောင်ရည်နိုင်ဘူးတိအတင်ချေးကနေပြီးတော့နှစ်အတင်ချေးသုံးအတင်ချေးလေးအတင်ချေးရဲ့အတင်ချေးဘောလားလေးခုတော့ကြာပါလေဘယ်လိုတော့ဘယ်လိုမှကျုပ်တို့မသိနိုင်နဲ့အဲ့လိုဆိုတော့ကျုပ်တို့ဘုရားကိုဘယ်တကယ်သိမလဲလို့ဆိုပြောရမှာเนาะအဲမသိဘူးပဲလို့လည်းပဲအဲ့ဒီဟာကိုကျုပ်တို့ကယူထားတာပဲဗျာဟာတို့ဘုရားဟာအတိချေပေါင်းများစွာကိုဒီပါရမီဖြည့်ရသေးတာဒီဘုရားဖြည့်ဖို့ရအတွက်ဆိုတော့ဟောအဲ့လိုသိထားတာဗျာအဲ့လိုသိထားရနေပြီးတော့ပါဘယ်တော့အထိအဲ့လောက်ကြာသွားလို့ဆိုတဲ့အခါကျတော့30နာလောက်ကြာသွားတဲ့30နာကိုရောက်တဲ့အခါကျမှဘာလို့တော့လို့ဆိုတဲ့အခါကျတော့အဲ30နာဆိုတော့25ဝါကျုပ်25ဝါနေတော့ဖြတ်တာဘူးဗျ25ဝါနေတော့ဖြတ်တာ30နာရောက်တဲ့အခါကျတော့တော့ထဲမှာနေနေပြီဆိုရင်တော့တော့ထဲနေတဲ့လူတွေဟာလုံးတစ်ခုလုံးနေရင်တော့လည်းပဲအဲ့တော့လုတ်ရှိတာပေါ့တော့ဥမာကြောင်းဆောက်ပဲရေကန်တူးပဲရေသွင်းတူးပဲလမ်းဖောက်ပဲအမျိုးမျိုးလုံနေရင်တော့လည်းပဲလုတ်ရှိတာပေါ့ကျုပ်ကတော့တော့ကြောင်းနေတယ်ဆိုတာလမ်းဖောက်ဖို့လည်းစိတ်မကူဘူးကြောင်းဆောက်ဖို့လည်းစိတ်မကူဘူး
ရေခဲတူးကိုလည်းစိတ်မကူဘူးရေခံတူးကိုလည်းစိတ်မကူဘူးကျုပ်စီကိုဒီနေ့ကိုရေတန်းလာဖို့လာအဲလာဖို့တဲ့ရေကိုကျုပ်ကပြန်ချိုးလည်းမချိုးပါဘူးအဲ့ဒါဆေးတာကြောတာလေးလုပ်ပြီးတန်းတန်းလာဖို့ကိုနဲ့ခင်ဗျားလာဖို့ကတော့အဝေးကြီးလို့ရွာနေပြီးတော့လာဖို့ရေအဲတမိုင်ခွဲလောက်တော့ဝေးပါလို့အတူအမလို့မခုတ်တပဲနဲ့ထားလာဖို့ဆိုတော့တပဲနဲ့ထားလာဖို့ပါပဲ။ဗျာနဲ့ပြောသေးတာဗျာသူကလည်းချိုးတာချိုးပါ။ပြောတော့မဟုတ်ဘူး။ဆုတ်ကသွားရင်လည်းပဲကြောင်းဝင်ပြီးတော့ချိုးရတယ်။ဒါပဲကြောင်းမှာတော့အဲတပိတ်ဆေးတယ်၊မျက်နှာတစ်တယ်၊တောက်ရီလုတ်တယ်။အဲအဲ့လိုလောက်ပိုင်းထုတ်လာပါ။အဲ့ဆိုတော့ရေလည်းပဲမပေါ်ဘူးလို့ပြောကြတယ်။ရေမပေါ်ရေရင်းတူလာဆိုရေရင်းတူလည်းစိတ်မကူ။အဲဒီကဆဲဘူးလည်းစိတ်မကူ။အဲ့လိုပါပဲ။ဘာလို့ဆိုတော့ငါတော်လဲလာနေတာဟာဘာမှမလုပ်ခွင့်ရအတွက်လာနေတာ။အဲဘာမှမလုပ်ခွင့်ရ။အဲဘာမှမလုပ်တဲ့အခါကျတော့ဘာဖြစ်လာလဲ။သူကစိတ်ကတော်တဲ့မှာမနေပဲနဲ့အဲရွာသွားလိုက်မြို့သွားလိုက်တယ်။စနေကစရဖြစ်တော့စနေကသာဝါခဲမှာပဲဟာမဖြစ်ဘူးပါဘူး။ငါစိတ်လည်းငါနဲ့အတူတော်တဲ့နေအောင်တော့လုပ်အောင်ပါပဲဆိုပြီးတော့ดูดอเรณีราတော့မခက်ဘူးစိတ်ပါดอเรณีဖို့ကြာနည်းနည်းခက်တယ်စိတ်ထိန်ရတာပေါ့เนาะစိတ်ထိန်တယ်ဆိုပြီးတော့ထိန်ရင်ထိန်ရင်လက်စိတ်ဆိုတာလည်းထိန်မှာလွယ်ရမှာပတ်လို့တယ်ဒါခင်ဗျားတို့လည်းသိပါတယ်စိတ်ထိန်လို့မလွယ်ဘူးလို့ဆိုတာအဲ့ဒါစိတ်ထိန်လို့อ่ะရတဲ့ခြေကြီးอ่ะရတဲ့လောက်ကြီးပဲရပြီခင်ဗျာတကယ်များများစားစားတော့မရဘူးများများစားစားမရတော့နာထေးရတာရတော့အများကြီးတို့။အားရတာလေးကြနည်းနည်းလေး။တိုက်သေးပါဘူးတို့။အားလှုပ်တာများပြီ။ရတာနည်းတယ်လို့ဆိုရင်တော့ရှုပ်တာပဲ။လှုပ်ရတာရှုပ်တာပဲ။အဲရှုံးမသိတာနဲ့လှုပ်တယ်ဆိုတာလူအပဲ။နာတော့ကြောင့်ဘုရားလှုပ်တာလူအဖြစ်ဖို့လှုပ်တာမှမဟုတ်တာပဲ။မလှုပ်တော့ဘာလို့လဲဆိုတော့ကျုပ်ကလည်းခါစွတ်ပြလိုက်တာဗျာ။အဲသွပြလိုက်ပြီးတဲ့အခါကျတော့ဘာလို့တော့ဒီပဲခါကျတော့သူ့ဘာသာသူပေါ်လာတာလေးကသူ့ဘာသာသူပေါ်လာတာလေးကသူ့စိတ်ဖြစ်တာလေးကိုကိုမြင်လာတယ်စဖြစ်တာကိုမြင်လာတယ်ယင်းတော့ကိုစိတ်ဟာဖြစ်တော့နေဘယ်လိုလဲစတာကိုသိတော့တော့ကိုစိတ်အဆုံးသတ်တာလည်းမြင်လာတယ်ကသူ့မြင်တာဘာမှမလုပ်ပါစစိတ်ဆုံးဆုံးသွားတာလည်းပဲအမြင်ရလားပေါ့ရင်တော့လည်းစိတ်ကတော့ဆုံးခဲ့ပါပဲဒါမှမဟုတ်အဲ့ဒီဆုံးတာမမြင်ပါဘူးရင်တော့မမြင်ခဲ့ဘူးဘယ်ပထားခဲ့တာပေါ့ဗျာအခုတော့စိတ်ဆရာလည်းမြင်တယ်စိတ်ဆုံးသွားတာလည်းမြင်တယ်တခါစိတ်ကအာယုံနဲ့မတွေ့သေးလို့ရှိရဲ့မဖြစ်ပါတော့ဖြစ်တာကြီးအဲ့လိုအစိတ်မဖြစ်တာလည်းရင်တော့ပြန်မတွေ့ဘူးအောင်လို့ဟာပြန်အမြင်ရစိတ်ကလည်းဖြစ်တယ်လို့အောက်ပဲအခုကျတော့စိတ်မဖြစ်တာပါမြင်ရဗျာအဲဒီစိတ်မဖြစ်တာမြင်ရတာလေးကကောက်ခုကောက်ပြီလို့ကောက်ကန်လိုက်တော့ပါလို့ဒါလေးကောက်ကန်လိုက်တဲ့အခါကျတော့အဲစိတ်ကဘယ်မှမရောက်တော့ဘူးရွာလည်းမသွားတော့ဘူးမြို့လည်းမသွားတော့ဘူးတော်တယ်ပါပဲနေကိုနဲ့အတူနေတော့တာပေါ့နော်အဲ့ဒါနဲ့ဒါလည်းတရားလို့လည်းမထင်ပါဘူးတရားလို့လည်းမမှတ်ပါဘူးအဲ့ဒါလို့မမှတ်ပေမဲ့အဲ့လိုစိတ်ကစိတ်ကိုကိုကနေပြီးတော့ကိုတားမှာအမြဲတမ်းရှိနေအောင်နေတဲ့ခါကျတော့မာရေအဲရေဖေးရရှင်းဆေးတယ်ပြန်တာဖေးရရှင်းတဲ့အဲ့လိုပဲတခါတည်းလုံးချရှိတာလေးတွေကိုပဲလုံးနေရပဲပေါ့နော်အဲအဲ့လိုလုံးနေရဆိုရင်သူ့ရှိတာလေးတွေပဲကိုကမြင်ပြီးတော့ပဲလုံးနေတာဖြစ်တဲ့အတွက်ဘာတော့စိတ်ငြိမ်သွားပြီလို့သူပြောကြသူပုံပြီးကြလားဘယ်မှမသွားတော့ဘူးစိတ်ကဘယ်မှမသွားတော့ဘူးလို့ဆိုတဲ့အခါကျတော့ဘာမှမရှိတာကိုမြင်တာပေါ့စိတ်တော်မရှိတော့ဘူးဆိုတဲ့အခါကျဘာမှမရှိဘူးဘာမှမရှိတာကိုမြင်တာပွားပေါ်ပွားပွားလာတယ်ကဝိဘက်ဖြစ်နေလိုက်လိုက်တာဝိဘက်လိုက်မှလည်းမသိပါဘူးအဲ့ဒီကဘယ်လိုဝိဘက်လိုက်လာတော့ဆိုတော့အော်ဘာမှမရှိတာကအဲ့ဒီစိတ်ကလေးတွေမဟုတ်ဘူးငါဝတ်နေတဲ့အဝတ်တော်ပါအဝတ်မရှိဘူးဘာလို့လို့ကြည်ပင်နေကိုရက်ထတာအတိုင်းနဲ့အဖောက်နဲ့ရက်ထတာအဲ့ဒါအဝတ်ပြောတာဟောအဝတ်လို့ဆိုတာကြည်ပင်ကမဟုတ်တာကြီးဆိုတဲ့ခါကျကြည်ပင်အတိုင်းနဲ့ကြည်ပင်အဖောက်ကနှုတ်ပြလိုက်ရင်ဘုကမရှိတော့ဘူးပေါ့
ပြီးတော့ငါနေနေတဲ့ကြောင်းကလည်းပဲတိုင်နေလို့တန်းနေရောမိုးတွေလို့ကာတွေလို့လည်းလောက်ထားတာအဲတိုင်ကလည်းကြောင်းမမဟုတ်ပဲတန်းကလည်းကြောင်းမမဟုတ်ပဲအဲကြောင်းလည်းမရှိဘူးတဲ့ကြောင်းမရှိတာလည်းပြီးတိုင်မရှိတော့တဲ့အဝတ်မရှိတာလည်းပြီးကိုယ့်ကိုယ်မရှိတာအထိပြီးသွားတယ်တော့ပဲအင်းငါဆိုတာလည်းငါရဲ့အသားလည်းငါမဟုတ်ပါဘူးအယူကလည်းငါမဟုတ်ပါဘူးအကျော်လည်းငါမဟုတ်ပါဘူးဒါတွေအကုန်စုပေါင်းပြီးတကလားတညညထဲအလိုလိုနေလို့ငါဆိုတာဖြစ်နေတာပဲမဲတကယ်ဆိုတော့ငါတကယ်ရှိတာမဟုတ်ပါဘူးအသားတွေကြောတွေရိုးတွေပဲရှိတာပါပဲအဲအဲ့လိုမျိုးကြီးကိုတိသွားတဲ့အခါကျတော့ဘာမှမရှိတာဘူးဒီပြီးတော့ခါကျလောကကြီးဘယ်ဟာမှဘာမှမရှိဘူးလို့တွေးလိုက်တိုင်းအာမရှိဘူးတိ။အဲအဲ့လိုတိတော့တစီလည်းမရှိတော့ဘူး၊တရေလည်းမရှိတော့ဘူး။ကြောက်စရာတွေမရှိလို့တော့ကမက်မောစရာတွေကလည်းပဲအဲမက်မောစရာဆိုတာဘာတွေလို့ပါလဲ။ဟောမက်မောစရာလည်းမရှိတော့ဘူး။အာဒါလို့ဆိုတော့အတော်ကောင်းတာပဲ။အဲ့ဒါကိုတရားရတယ်လို့ထင်သွားတယ်ဗျာ။ဘာမှမက်လည်းမမက်မောတတ်တော့ဘူး။ကြောက်လည်းမကြောက်ရွံ့တတ်တော့ဘူးလို့ဆိုတဲ့အခါကျတော့အာဒါဆိုတော့ငါဟာငြိမ်းချမ်းတာပဲဒီငြိမ်းချမ်းတာဟာဘုရားလက်ထက်ကဘုန်းကြီးတွေရကြတာဖြစ်ပါဘုန်းကြီးလက်ထက်ဘုရားလက်ထက်ကဘုန်းကြီးတွေရကြတာတရားဆိုတော့အခုလိုဖြစ်တာပဲရှိပါအဲလို့ဆိုတော့ငါလည်းဒီလိုဖြစ်နေပြီးတော့ငါလည်းတရားမြတ်ရလေရော့လားလို့ဟောပြလိုက်တာဗျာတရားမြတ်ရလေရော့လားလို့ထင်လို့အဲ့ဒါหาย่าได้เตียะเนี่ยตุ๊ญะย่าได้เตียะตุละไม่ตุละรู้ไลฟ์สิจิ้วมาไก่มาสู้တော့ถ้าเราမျိုးပြတွေลาပြီးတကလားရိတ်တာတွေရိတ်တာတွေခေါင်းကျုပ်ရိတ်တာတွေကိုဝဲဝဲပြီးရှင်ญาတို့ย่าได้เตียะလေးကိုဒီတော့ดาขึ้นไปว่าพญาตาบะยะสิဒီတော့เตียะတော့ไม่ปะว่าเตียะဒီတော့เตียะอัธุชินโหลาก็ไม่ป่าวอ๋อရှင်ญาတို့ย่าได้เตียะก็ฆาเจรโหลาว่าบ่ย่าดาตาပြောว่าเลยตัวเลยย่าดาก็ပြောฉาจ้ะအဲ့လိုပြောတဲ့အခါကျတော့အဲသူလောက်တာတစ်မျိုးပဲလို့ရတာကျတော့လည်းတစ်မျိုးလိုလိုရှိပဲနောက်ဆုံးကအတူတူပဲရတာတူပြီးတော့လောက်တာမျိုးမျိုးဖြစ်နေတာကိုလည်းတွေ့ရတယ်ပေါ့အဲ့ဒါနေပြီးတကလားဟာဒါလေးတော့တရားမဟုတ်တာရဘူးတရားမဟုတ်ရယ်ဘာလဲဘာလို့လဲမသိဘူးကိုယ်တော့တော့ဘာမှလောက်တာမဟုတ်လို့တရားလို့ပြောမပြောတာသူတို့ကလုံးတယ်တရားတွေတားထုတ်ကြတရားအထုတ်ရင်ကနေမှသူတို့ကရသွားတာဖြစ်တယ်တွေ့အဲသူတို့ကတရားလို့ပြောသူတို့အထုတ်တာကတကယ်တော့လေတမျိုးလည်းမဟုတ်ပဲနဲ့တဌာနာတမျိုးနောက်တဌာနာတမျိုးဒီတဲ့နောက်တဌာနာတမျိုးဆိုတဲ့အခါကျဒါတော့တရားမဟုတ်ဘူးပဲအဲ့လိုသိပြီးကြလားဘလို့စေတရားမဟုတ်ရင်သူတို့ဘာရတာလဲပြည်ရအဲ့ဒါလည်းမသိဘူးသူတို့ဆိုရင်သူတို့တရားမဟုတ်ရင်သူတို့ရတဲ့တရားဆိုတဲ့ဟာတဲ့ငါနဲ့တူးနေဆိုငါကလည်းတရားမဟုတ်ဘူးပဲအေးငါကလည်းတရားမဟုတ်ဘူးပဲဆိုငါဘာမလုပ်ပဲနဲ့ရတာဆိုတော့ကဘယ်နဲ့လို့ပြောရမလို့တော့အဲ့ဒါကနေပြီးပါကဲသူတို့ရတာတွေတော့ငါမသိသေးချင်နေငါရတာတော့ဘာဖြစ်လို့ဘာရတာလဲလို့ပြအောင်လို့ကိုလိုတယ်ဆိုပြီးတော့ကိုเจ้าကိုတော်เจ้าကလေးကိုပြန်ပြီးကြလားစိတ်သာဝေဖန်ရတာပေါ့နော်အဲ့ဒါဝေမှာတဲ့အခါမှာလူတယောက်ပြောလိုက်တဲ့အတန်လေးကဒီယူပတွေအထုတ်တာတွေလို့အိုက်ပတွေအထုတ်တာတွေလို့ဆိုတာတွေပြောတော့အာဂတအကြောင်းပြောတဲ့အခါမှာဟာအာဂတဆိုတာအဲ့ဒါဟုတ်တာပဲလို့ဒါတဲ့ကိုဟာအာဂတပဲလို့လူသိသွားတယ်ကိုအထုတ်တာကိုအထုတ်တာအာဂတပဲဆိုတော့ဟာအာဂတအထုတ်ပဲတရားမဟုတ်ဘူးပဲဒါလောကီတရားကြီးပဲဒုက္ခတရားကြီးပဲအဲ့လိုတည်ရကနေမှဒါလို့ဆိုရင်အဲ့ဓာတွေတော့လုံနေတဲ့တော့အဲ့ဓာတွေလုံနေရင်ဘာလို့ရပါလို့ဆိုတော့ဘုရားကြီးသွားတော့ဆိုတော့အဲဘုရားကြီးသွားမယ်လို့ကြုံကနေဆိုတော့ကိုကိုပြင်ဆင်လိုက်တာဘုရားကပရိနိဗ္ဗာန်ဇာပြီးတာဆိုတာနေပေါင်း1500ကျော်လောက်ကြာနေဒီပေါင်း1500ကျော်လောက်ကြာနေမှာတော့တည်ပြီးတာအဲ့လောက်ကြာတဲ့သူကြီးကိုရောက်ဘယ်လိုလုပ်သွားမှာเออပြောကြတော့ရှိရဲ့လို့ဒါကြောင့်လို့ तू အသက်ရှင်နေလေရဲ့သူ့စီသွားလိုက်ပါသူ့စီသွားသူ့မြင်ရတာပဲရှိပါပဲ
သူ့မိရလို့ဘာရမှာလို့သူပြောလို့ဆုံးမချက်ကိုကိုကနေလက်ခံလိုက်ပါရပါသူ့တွေ့ပါပေါ့နော်သူ့ကိုသူ့ဝေးသားထားတဲ့ဘုံကြီးကလေးတစ်ပါးကတပြုတ်တူတူဒေဝရရတဲ့တကြီးကြီးရှုရှုနဲ့နေနေတဲ့ဘုံကြီးကလေးကိုသူကပြောလိုက်တာဘယ်တရားမသိရင်ငါမသိဘူးတရားသိလို့ရှိရင်ငါဘလောက်မတွေ့ဘူးတွေ့ဘူးငါနဲ့ဘလောက်ဝေးဘူးလဲငါသိတယ်ဘုရားလူလေးပြောကြတာလည်းရှိတာဟုတ်အဲ့လိုဆိုတဲ့အခါကျဟာဒါလို့ဆိုရင်ဘုရားသိအောင်အတွက်ကတော့အဲဘုရားဟောထားတဲ့တရားတွေကိုပဲငါသိအောင်လုပ်အောင်ပါဟာဆိုတော့ဒါတည်းဘုရားဟောထားတဲ့တရားတွေလည်းအရိယာတရားဆိုတာဘုံကရှားတော့အရိယာတရားလည်းဘောသိတာပါဘုရားဆိုတဲ့အခါကျတော့တကယ်တော့ခင်ဗျားတို့ဒီကိုအတွက်ဒီတရားလေးမှပြောရပါတော့ရဟောထားတဲ့တရားတိုင်းတရားတိုင်းရဟောထားတဲ့တရားဆိုတာရေဝရအေဥဝေသုတ္တပါတဲ့တရားပေါ့နော်အေဥဝေသုတ္တဏိဒံခံတဲ့တရားအေဥဝေသုတ္တမပါတဲ့တရားတွေကဗျာဟောတဲ့တရားမဟုတ်ဘူးတရားလက်ထက်ကတရားမဟုတ်ဘူးနောက်မှဒါပြောကြရေးကြတဲ့တရားအဲ့ဒါရဟောခဲ့တဲ့ဟိုအတုယူပြီးရေးကြတာပေါ့နော်အဲ့ဒါအေဥဝေသုတ္တမပါဘူးအဲ့ဝေဒုတာလို့ဘာလို့ပါလာတော့လို့ဆိုတော့ဘုရားသေးပြီလို့လာပိုင်းတော့ကြပါပထမဆုံးသင်္ခါရတာတင်တယ်ဆိုတော့ဘုရားရဲ့တရားတွေသူ့နဲ့ဆက်လုပ်တာဘုရားရဲ့တရားသူ့ကြတဲ့ခုကြီးတော့900တော့ရှိပြီးတော့ဒါကအတိအပြည့်ခုကြီးပေါ့ကိုတယောက်တည်းသိတဲ့ဟာကိုအဲ့ဒီကိုသွားပြီးတော့ပြောမယ်ဆိုပြီးတော့လာအဲ့ဒါ900တော့ရှိတယ်အဲ့ဒီခုကြီးတွေကဘုရားတွေသူ့နဲ့သူ့တော့နောက်ဆုံးပြေကြတော့အဲ့ဒါကိုအေဥ္မေဒုတာဟန်ဆိုပြီးတော့ခရရုံငယ်ရောမင်္ဂလာတုတ်ကိုသင်ခဲ့ရပါပါ။ဗန္တိကတ္တပအရှင်မဟာကတ္တပဆိုတော့အဲ့ဒီဒီကဒီလာကပိတကြီးအကြီးကဲဖြစ်တဲ့ရှင်မဟာကတ္တပဆိုတဲ့ကိုကြီးကိုသူကခေါ်လိုက်တာပေါ့။ဣဒံတုတ်တာဤမင်္ဂလာတုတ်ကိုပေါ့။အဲဣဒံတုတ်တာဤမေတ္တာတုတ်ကိုဣဒံတုတ်တာဤဓမ္မစက္ကဘောဓနာတုတ်ကိုဣဒံတုတ်တာဤအတ္တလက္ခဏာတုတ်ကိုဆက်ရှိပြီပေါ့နော်။ဣဒံတုတ်တာအဲ့ဒီတုတ်တွေကိုတဲ့မေမယာအာနန္ဒတပိတော်အာနန္ဒကတဲ့ဟောအေဝဤတပိတော်ညွတ်ပြတဲ့အတိုင်းသူတံကြားလဲရဘူးပါလေဗျာလို့ဟောသူပြောတာတော့အဲ့တော့အေဥပေသူတံပါတဲ့ဟာကတော့ဘုရားကြီးကတရားကိုခေါကြီးတပါးပါရခေါကြီးတပါးပါပြောတဲ့တရားကိုရှာနာတာကြီးရောက်ရှာနာတာနေပြီးတော့ပါဒီပင်နာရဲ့နာမှာတင်လိုက်တယ်ဗျာဒါဗျာဟောတရားပေါ့နော်ဒါလည်းပဲဒီဒီဆရာဖတ်ကြပါဗျာအဲဝေဒုတာပါမကိုပဲဘုရားတရားလို့ဉာဏ်နဲ့အားတော့ဘုရားတရားမဟုတ်ဘူးလို့လည်းမြင်တာမဟုတ်ဘူးဟုတ်ချင်မှတော့ဟုတ်လိမ့်မယ်လို့သူပြောတာပေါ့နော်ဟောလို့ဆိုနောက်ပိုင်းကျမှရေးတဲ့တရားကြီးကြတော့ဘုရားဟောတရားပြောက်ပြီးမှရေးတဲ့တရားကြီးဖြစ်တယ်ဆိုတော့ဒါကြတော့ဘုရားတရားနဲ့ကင်းပွားသွားတတ်ကြတယ်ဘုရားတရားမဟုတ်တော့ဘူးပေါ့နော်တော့ဘုရားတရားစစ်စစ်ကိုသိချင်တယ်ဆိုအဲဝေဒုတာပါတဲ့တရားပဲရှာတယ်အဲလို့ဆိုတာပါဗျာနော်ဒါနဲ့အဲကျုပ်ကလည်းပဲဟာလို့ဒီမင်္ဂလာတုတ်ကလည်းအရိယတရားလို့မသိလို့မင်္ဂလာတုတ်ကိုအရိယတရားမသိဘူးမင်္ဂလာတုတ်သိလို့လည်းအရိယတရားမသိဘူးဝိတ္တတုတ်သိလို့လည်းအရိယတရားမသိဘူးအဲ့လို့ဆိုတော့အရိယတရားကိုမတွေ့မချင်းရတော့ကိုသိရမြစာတွေကိုပြန်ပြီးတော့အောက်ပြေးနေရတာပေါ့နော်အောက်ပြေးတော့နောက်ဆုံးဘာတွေ့လို့ဆိုတုတ်တဲ့တုတ်ကတရားကိုဘယ်ပိုင်ကြည့်ရတယ်မေးတယ်ဘယ်ဝိကျဘယ်လိုမေးလို့ဆိုတော့အရှင်မြတ်တတဝသေပြီးတော့ဖြစ်တယ်ဆိုတဲ့အယူဆဟာရှင်မြတ်ဟောတဲ့တရားကြီးရဲ့ပြမယူဆလာအေးမေတ္တတဝသေပြီးတော့ဖြစ်တယ်ဆိုတဲ့စကားကိုငါမေးပြီပဲအဲ့ဒီမေးတဲ့အတိုင်းတတဝသေပြီးဆိုတာပြောတော့မပြောဘူးလေဘုရားပြောတာတတဝသေပြီးတော့မဖြစ်တော့ဘူးလားလို့မေးတော့လေတတဝသေပြီးမဖြစ်တော့ဘူးလားလို့မေးတဲ့စကားမျိုးပဲကပြောတော့မပြောဘူးလို့ဟောပြပြောတယ်။အဲ့လိုနဲ့ဘေးလိုက်တဲ့ဇာတ်ကြီးချေခေါတော့ရှိတယ်။ဗျာပြောတော့သူပြောတော့မပြောဘူးလို့ဆိုတဲ့ဇာတ်ကြီးဗျာ။အဲ့ဒါလဲအတက်လဲပါတယ်ဗျာနော်။အတက်နဲ့ဒီကိုကြီးကအတူတူလားဗျာလို့ပြောတော့လေ။ဟိုလေအဲ့ဒီဇာတ်လိုက်ကမပြောဘူးအောင်ဗျာတဲ့ဟောပြပြောတယ်။အတက်နဲ့အတက်ထွက်သွားပြီဆိုရင်ညွတ်တော့အတက်ကတခြားထွက်သွားပြီဆိုတော့ကိုလေးကတခြားစီလို့ကလည်းတိရမဟုတ်တိကြတာဟုတ်လားဗျာเนาะကဲအတက်နဲ့ဒီကိုတခြားစီလားဗျာလို့ဝေးတဲ့ခါကျဗုဒ္ဓဘာသာတွေပါပဲဗျာတက်ထွက်ပြီးဆိုတော့
ပြောကြတာနော်ဟိုသွားပြီးတော့ဝေသားပြီးလို့ပါတော့ပြောကြတာပေါ့လားအဲတက်တဲ့ကိုတခြားစီဆိုတာလည်းဘာဖြစ်ပြောတောင်းမပြောဘူးပါဘူးလေဘုရားမပြောတဲ့စကားတွေပြအဲ့လိုဘုရားမပြောတဲ့စကားတွေဆိုတော့ဟာလို့ဘုရားလည်းဟာလို့မပြောဘူးတဲ့လားပေါ့တို့ဖြင့်သူဓာရီပြောနေတာလို့တို့ကိုဓာရီနဲ့မောင်းနေတာလို့ဖြစ်တာလို့တော့ဘောဆိုတာတွေမဖြစ်အောင်ကောင်းတာတွေဖြစ်အောင်ဘာတွေလုပ်ကြဘာတွေမလုပ်ကြတယ်လို့မောင်းနေတာအဲ့လိုဖြစ်တာဗျအဲ့လိုထင်ရနေပြီးတော့အခုကြတော့ဟာဘုရားလည်းပဲမပြောဘူးလေဟာတလို့ဆိုရင်ဘုရားကမပြောဘူးလို့ဆိုရင်တော့အဲငါဘုရားကိုငါကိုဒီတဘွားတော့ပေးမယ်တဘွားလုံးပေးနေအောင်အတွက်ဆိုရင်တော့ရွာမှာမနေနဲ့မြို့မှာလည်းမနေနဲ့ရွာမှာနေကိုယ်ကြိုက်တယ်လည်းရှိပဲကိုယ်ကြိုက်တယ်လည်းရှိပဲမြို့မှာနေလည်းဒီလိုပဲဆိုတော့အဲငါတော့ဘယ်လိုမှဘုရားလုံးတယ်တော့မဟုတ်ဘူးရတယ်အဲ့လိုဆိုတော့အဲ့ဒီအာယုန်ကြီးမရှိတဲ့အဲ့ဒီအာယုန်ကြီးနဲ့ကင်းလွတ်တဲ့နေရာဖြစ်တော့တော်တဲ့နေပါပဲအဲဘုန်းကြီးပေါ်မှာနေနိုင်တဲ့အကြီးချင်းဖြစ်တဲ့နေတည်ကြီးလွတ်တယ်လို့ဆိုတဲ့အခြေရောက်ပြီဆိုရင်တော့ကြောက်နေတယ်အဲ့တော့ငယ်ငယ်နောင်နောင်ကလေးကဆုံးဖြတ်လိုက်တာအဲအဲ့ကြတော့တကယ်ပဲတော့ကြောက်နေတော့တာပေါ့နော်တော့ကြောက်နေတာဘာလို့တော့ကြောက်နေရလို့ဆိုချင်တော့ဘုရားကိုကိုကိုပေးချင်တာဘုရားကိုဒီတဘွားတော့ပေးထားမှနောင်မာရီပဲဖြစ်နေနေအဲကိုအဲ့ဒီတတိကြီးကတော့ရှိနေပါဆိုဘုရားပေးခဲ့တာပါဗျာကိုကိုအဲ့တော့ဘုရားကိုအဲ့လိုပေးထားတော့ဘာဖြစ်လာလဲဆိုတဲ့အခါကျတော့အဲ့လိုပဲဘုရားရဲ့ဟောကြားချက်တွေကိုဘုရားဘာဖြစ်လို့မြန်နောက်ဘဝဖြစ်တယ်လို့မယူတာတော့ဘာဖြစ်လို့မြန်နောက်ဘဝမဖြစ်ဘူးလို့မယူတာတော့ဘာဖြစ်လို့မြန်နောက်ဘဝတချို့ဖြစ်တချို့မဖြစ်တာဖြစ်တယ်လို့မယူတာတော့ဘာဖြစ်လို့များနောက်ဘဝဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးလို့ဆိုတဲ့ဟာကိုမယူတာတော့ဘုရားကိုနားမလည်တာအဲဘုရားကိုမသိဘူးလို့ပြောကြလို့ပေါ့ဗျာနော်ချိန်ခါကတို့တို့ငယ်ငယ်သိကြတာကဘုရားကအဲနောက်ဘဝတွေကိုပြောတယ်ဘာဖြစ်လို့ဆိုသူကိုယ်တိုင်တောင်မှပြီးခဲ့တဲ့ဘဝကနေဒီဘဝဆိုတာဘဝပဲမဟုတ်လားတမဒီဘဝကိုသူရောက်လာမှာတော့သူနောက်ဘဝရောက်လို့ပေါ့နော်ဒါလို့ဒီပြီးခဲ့တဲ့ဘဝရဲ့ဟိုဘက်ဘဝပြီးခဲ့တဲ့ဘဝရောက်တာလဲအဲ့ဒါလဲသူလဲနောက်ဘဝရောက်တာပဲပေါ့နော်အဲ့ဒါလို့နောက်ဘဝဆိုတာဘုရားရှိတယ်ဟာလက်ခံအခု तू ကမပြောဘူးလို့ဆိုတဲ့အခါကျတော့ဟောအဲ့ဒါတွေကျိုးလက်ပခံတော်ဘုရားဘုရားဟောပေါ့နော်အဲ့လိုဆိုတဲ့အခါကျတော့တို့ဘုရားကိုမလို့ဘယ်လိုပြရမှာတုံးတယ်ဟောဘေးကိုဘေးလာပြီသူတို့ငငယ်တော့လည်းပဲဘုရားရှိခိုးကလေးရရခဲ့တာပါဗျာကလေးတွေရခဲ့ပြီးတော့ကျွတ်တော့လည်းဘုန်းကြီးကျောင်းသားဖြစ်နေလည်းအမြဲနေပြီးတော့ကျောင်းသားကြီးလာတော့ကိုရင်ဝတ်တာဟုတ်ကိုရင်ဝတ်ပြီးတော့လည်းရမ်းခံတာဆိုတော့စာတင်လိုက်ကမစင်မချင်းညတိုင်းဘုရားရှိခိုးရတယ်ဟုတ်ပါလားအဲ့လိုပဲဦးစင်းဖြစ်တော့လည်းရှိခိုးရတယ်ကိုရင်ဖြစ်တော့လည်းရှိခိုးရတယ်ကျောင်းသားဖြစ်နေတော့လည်းရှိခိုးရတာပဲကျွတ်တော့ဘုရားရှိခိုးတာတိလို့လားဆိုတိကိုမတိဘုရားမတိဘဲနဲ့မိမ့်ပြီးရှိခိုးနေကြတာတော့ချီးတင်းမဖြစ်တာကတော့ဒီမှာတိမတိတဲ့ဟာကြီးကိုကျွတ်တော့ချက်ခိုးနေတယ်ဆိုတော့ချက်ခိုးချက်ကြီးအချီးကြီးဖြစ်နေတာတော့ချက်ခိုးရုံလောက်တင်တော့မကပဲနဲ့မလေးပန်းတော်ရကတ်ရအောင်ပါလေတော့ဒီမှာတခါရေချမ်းတော်ရလည်းကတ်ရအောင်ပါလေဘုရားရေတော့ပါပေါ့နော်ဒီတဲ့သွန်းတော်ရလည်းကတ်ရအောင်ပါလေဗျာတော့ကဲသွန်းတော်ရကတ်ပန်းတော်ရကတ်ရေချမ်းတော်ရကတ်တယ်အာလို့မတိဝဲနဲ့လုံနေတာဆိုတဲ့အဲကြတော့တကယ်ဘယုတ်ဒုက္ခပဲပေါ့ဟိုးဘိုးကိုယ်မွေးထားတဲ့ခွေးကလေးကြောင်လေးကျွေးတာပါသူကစားကြပါဗျာတော့ခွေးလိုကြောင်သွားခင်တော့အခုတော့ဘုရားစင်တူတော်ကိုသူတို့ကရေကလည်းရေမတော့ပါဘူးသွန်းကလည်းသွန်းစားပါဘူးပန်းကလည်းပန်းရတာကိုသူမယူပါဘူးဗျာတော့ဒီမှာသူဘုရားလွယ်ကြီးဗျာတော့အဲ့လွယ်စင်တူတော်လို့ဆိုရင်ကြောက်စင်တူတော်ပဲဖြစ်ဖြစ်သေသားစင်တူတော်ပဲဖြစ်ဖြစ်ပေါ့ဗျာတော့ကျင့်တုဆိုတာဘုရားရဲ့အခြင်းအတုလောက်ထားတဲ့ဟာကိုကျင့်တုလို့ခေါ်တာပါဗျာ။နော်။အဲ့ဒါကိုကျွတ်ရနေပြီးတော့တကယ်ကိုပဲဘုရားထိမ့်ပတ်ကြည့်တယ်ကျွတ်ရနေလောက်တာကျွတ်ရမှာဘုရားမသိတာဆိုတဲ့ခါကျတော့ဒါကဘယ်လိုလို့အကျိုးရှိနိုင်ပါလဲဗျာ။နော်။ဒီမှာအဲ့တော့ကျင့်တုတော်တွေကိုတို့ကျွတ်ရဘူးတော်ကြကိုးကွယ်ကြရတယ်ဆိုတာ
မတိဝဲတဲ့ကိုယ်ွယ်တဲ့ခါကြတော့ချီးပြီးပဲဟာလို့တော့ဒီမှာအဲ့လိုချီးပြီးဖြစ်တော့ဘာဖြစ်တယ်လဲဆိုတော့ကျူးလို့ရတခုနဲ့ကြုံလို့ရှိရဲ့စိတ်ကထတာပဲကြာတော့ကျူးလို့ကိုရတော့နော်ဒေါသဖြစ်ကြဆိုရင်လည်းဒေါသဖြစ်ကြနဲ့သာကြုံကြည့်ဒေါသထတာပဲတော့ဒီမှာလောဘဖြစ်ကြနဲ့ကြုံရင်လည်းပဲလောဘလည်းကြီးတာပဲကြာတော့ဒီမှာအဲ့ဒီလောဘတို့ဒေါသတို့ထလာပြီးကြီးလာပြီးဆိုရင်ကတော့ပြုတ်သွားအဲ့ဒါကိုမလုတ်ခဲ့ရလည်းနေနိုင်ဘူးကြာတော့ဟောလုတ်ပြီးဆိုရင်ကံလည်းပဲရောက်ကြတာမဟုတ်လားနော်ဒီမှာကံနဲ့ပြောက်ပေါ့ကံမြောက်ပြီလို့ဆိုရင်ကိုယ်ကတရားပေါ်ကျူးလွန်တာကျူးလွန်တာတဲ့သူကခံနိုင်မှာမလားမခံနိုင်ဘူးပြကျူးလွန်တာတဲ့သူကမခံနိုင်တဲ့အခါကျတော့သူကလည်းသူစုစားစားနဲ့ကိုယ်ပြပြီးကျူးလွန်ပြအောင်တော့မှာမဟုတ်လားဒီမှာတခါသူကကျူးလွန်ပြရင်လည်းကိုယ်ကတခါထပ်ပြီးမခံနိုင်ဘူးသူကျူးလွန်တယ်ဆိုသူနဲ့ကိုယ်တည်းကဘယ်လိုခေါ်နိုင်တော့ဘယ်လိုမပြောနိုင်တော့ဖြစ်ပြောရတော့ဒီမှာအဲ့တော့ပြောလို့စင်တော့လူလောကကြီးကတက်ရှိကြတာဟာဒီလိုမတိတာလေးချောက်ပဲလို့မတိတဲ့ဟာအာတာလေလို့နော်ဒီမှာအဲ့လိုအာတာမျိုးဟာမတင်ပြဘူးလို့ပြောပြတော့အဲ့တော့ဘုရားတော့တွေ့အောင်ကိုရှာမကြိုက်ပါဘူးတို့ကဘုရားတွေ့အောင်ရှာတာညာနော်တွေ့အောင်ရှာတတ်သမျှပတ်သမျှနဲ့ပွေတော့တာပေါ့ဗျာဘုရားတကယ်တော့လူတွေဆိုတာမရှိဘူးပြောတယ်တော့မရှိဘူးဆိုရင်ဘာလို့လို့မင်္ဂလာတုံခေါ်တာတော့မင်္ဂလာကြည့်ဖို့ရအတွက်အဘိလိုမေတ္တာတုတ်ကိုဟောတော့သူတယောက်နဲ့တယောက်မေတ္တာထားဖို့ရတယ်လူဘမရှိဘူးဆိုရင်မေတ္တာထားဖို့လည်းမလိုပါဘူးပြတော့မင်္ဂလာထားဖို့လည်းမလိုပါဘူးပြတော့အဲလူရှိလို့နေမှာပါဘောတော့အဲ့လိုပဲဓမ္မဖျားလူမရှိဘူးလို့ပြောတာဟုတ်အဲ့တော့သူကပရမတ်တစ္ဆာတဲ့သူတို့ကအဘိဓမ္မာကိုသင်နေရတာဟုတ်ပြငယ်တော့ကလေပြိတ္တမမတင်ရတဲ့စာတင်သားလို့တော့တယောက်မှမရှိဘူးလို့ပြောကြလို့ကြတော့ဒီမှာပြိတ္တမကတော့ညဝါဆိုတော့ပါဠိကားရေးရတယ်အဲတော့ခရယပိုက်တွေဓာတုကထာတွေရတယ်တော့ယမိုက်တွေရတယ်ပဋ္ဌာန်းတွေရတယ်ပေါ့ဗျာလို့ရတာဟုတ်ဗျာအဲ့တော့ဒီပြိတ္တမတွေအတိတွေကဒီကျုပ်တို့စာတွေကိုဖတ်လိုက်လို့ရှိရင်ဘုရားစာတွေကိုဖတ်လိုက်လို့ရှိရင်ဘုရားစာတွေကဒီပြိတ္တမရဲ့သီမိုးမှုခံရထားတဲ့ခါကျတော့ဒီဘုရားသားတွေဖတ်လိုက်ရင်လည်းဥပမာမင်္ဂလာတုပ်ကိုဖတ်ပါလိမ့်တယ်။မင်္ဂလာတုပ်ဖတ်ရင်ဘာဖြစ်လဲ။နတ်တွေကလည်းရှိတာ။ဟုတ်နော်။ဘာလို့လဲဆိုတော့ဒီမင်္ဂလာတုပ်ကိုဘုရားသူ့ဘာသာကိုဟောတာမဟုတ်ဘူးတဲ့။သူ့သာဝတိဇေတဝန်เจ้าမှာနေနေတော့ပါ။ညတကောင်ကျော်လေးမှာကြတော့ဝင်းဝင်းတောက်နေတဲ့အရောင်နေနဲ့ဥမလီမထင်ရှားတဲ့နတ်ကြီးကဇေတဝန်เจ้าကိုလာလာတယ်ဗျာ။လာပြီးတော့မှတခါတဲ့အဘူဒေဝဗလုံသာသဘင်္ဂလားတိအသိဉာယုံနဲ့ကြောက်လျှောက်တာ။အာလူတွေအကုန်လုံးနဲ့ဓာတ်တွေရောအကုန်လုံးနဲ့မင်္ဂလားတိမင်္ဂလားတွေကိုအသိဉာယုံဘသူကမကြံနိုင်ကြဘူး။ဘသူကမသိကြဘူးလေ။ဟောဟောဒါလိုပြောတာကြာနော်။ဒီမှာအာကိခဘာတာတုထာတံယူဟိမင်္ဂလာဘုဒ္ဓဘာဆိုရော။အဲ့ဒီမင်္ဂလားတွေကိုလိုချင်နေကြတာပါပေါ့။အဲ့ဒါကိုမြတ်စွာဘုရားနေပြီးတော့ဟောတော်မူပါလို့အဲ့ဒါကြီးကတောင်းပန်လိုက်တာအဲဗျာနော်တောင်းပန်တဲ့အခါကျမှအဲ့ဒါကြီးကိုကြွားနေပြော38ပါးရှိတဲ့မင်္ဂလာတွေကိုခေါ်လိုက်တာပေါ့ဗျာဒေဝနာသပါလနာပတိတာသစ္စာဒေဝနာဘူဇာသဘူဇနေယတံအေတံမင်္ဂလာဘုဒ္ဓဘာဆိုတော့၃ခုဒီမှာတော့၃ခုနောက်အဲ့လို၃ခု၃ခုနဲ့တက္ကသ4ခုတက္ကသ5ခုဆိုရဲဟာလည်းပါတော့နော်ခေါ်သွားလိုက်တာ38ပါးအဖြစ်ဒီမင်္ဂလာတရားတွေကိုဘာလို့ဟောရလဲဒီမင်္ဂလာတရားဟောတော့လည်းပဲဒီမင်္ဂလာတရားနားလဲရတာကဓာတ်တွေလည်းရှိတယ်ဗျာလူတွေလည်းပဲရှိတယ်ဗျာမင်္ဂလာပြတ်တဲ့လူတွေရှိတယ်မင်္ဂလာရှိတဲ့လူတွေလည်းရှိတယ်ဟုတ်တယ်လားเนาะအမင်္ဂလာဖြစ်တဲ့လူတွေမင်္ဂလာပြတ်တဲ့လူတွေလူမရှိဘဲနဲ့အမင်္ဂလာဖြစ်တဲ့လူတို့မင်္ဂလာဖြစ်တဲ့လူတို့ကဘာလို့လုံနေရတာတို့ဟောတို့ကဟောရင်းဖြစ်တာပေါ့ဗျာเนาะအဲ့တော့လူမရှိဘူးဆိုတော့ဟုတ်သေးပါဘူးအဲတို့ကဘုရားကိုတွတ်လိုက်တာဘုရားသိပြီးတော့ဖြစ်တယ်ဆိုတာလည်းမရှိဘူးမဖြစ်ဘူးဆိုတာလည်းမရှိဘူးလို့ဆိုတာဟာဘာကြောင့်အဲ့လိုပြောတာတုံးပေါ့တော့ဩလို့ဥပမာဆေးလိပ်တလေးဆေးလိပ်တလေးဟာဆေးလိပ်ဖြစ်နေတဲ့တိပ္ပံနေပြီးပေးတာမဟုတ်ဘူးဆေးလိပ်ဖြစ်မိုးဝါနေကြလာလည်းမဟုတ်ဘူးဆေးလိပ်ဖြစ်မြေကြီးထဲကနေသူ့ဘာသာသူပေါက်လာလည်းမဟုတ်ဘူးဟိုတိပ္ပံကတိရွက်ကိုခုတနာဖက်ဆိုတဲ့ကြည့်ရပါဘူးခုပြီးတော့အဲ့ဒါကိုတခါတည်းစိတ်လေးဖြစ်ဖို့ရစိတ်လေးလေးဖို့ရအတွက်
ป้องขังพี่กะละชาวล่าชาวล่าพี่กะไอ้ตนะเพชรชีวะเนี่ยตนะเพชรยวดเนี่ยชีวะจีเวงาชีวะจีเหลวเลยอยู่ชีโยเวงาชีวะจีเนี่ยอมิตรดิโหชีโยเส้นหาสอชีไอ้นี่ชีโยเนี่ยไอ้ชีวะจีเนี่ยกูญาติเอาตมะพี่กะละไอ้เพชรแท้ๆพี่เล็ดตาလိုက်တဲ့အခါကျတော့အဲဒီဈေးဈေးရက်တွေဈေးဦးတွေကပါဇာတ်ထဲလိုက်မလာဖို့အတွက်ဖိစီကဆိုပြီးတော့လည်းပဲလုပ်သေးတယ်ကနော်ဆိုဈေးရက်ရဲ့ဈေးရက်ကြီးရဲ့အယိုးရဲ့ဖိစီကရဲ့ဖက်ရဲ့ဒီလေးခုစုမိပေါင်းမိထားတာဟာဈေးလိုက်ပါပဲဆိုတော့ဒါလို့ဈေးလိုက်ကမရှိပါဘူးပေါ့နော်အဖက်ကဈေးလိုက်လည်းမဟုတ်ဘူးဈေးရက်ဈေးလိုက်လည်းမဟုတ်ဘူးအဲဆေးရွက်ကြီးရလဲဆေးဆေးလေးမဟုတ်ဘူးအစီကံလည်းပဲတက်ပူတွေလောက်ထားတာပဲအဲသူလည်းပဲဘာလို့မဟုတ်ဘူးပေါ့တော့ဆေးလေးမဟုတ်ဘူးဘယ်လိုဆိုဆေးလေးဆိုတာဒီလေးခုရဲ့တခြားဘယ်သူနဲ့မှမတူတဲ့ဆေးလေးဖြစ်အောင်စုထားတဲ့စုဒီကားလို့ပေါ့ဗျာနော်ဥပမာဖြစ်စီကနေလဲဆေးပါနဲ့ထည့်ထားဆေးရိုးတွေလဲဆေးပါနဲ့ထည့်ထားဆေးရွက်ကြီးတွေလဲဆေးပါနဲ့ထည့်ထားเสื้อจีเล็บแผ่นก็แล้วเสื้อบ้านเนี่ยแท้ทาบ้านเนี่ยတော့สู้တော့နေတာဟောเนาะซิเล็บไม่ဟုတ်เตื้ออ๋อตู้โอ้ดาวิติตาเล็บဖြစ်တော့ทุรุชาๆเล็บซิเล็บဖြစ်တော့ตู้ไล่ตาဟောเนาะไอ้หลุမျိုးหลุဖြစ်หลุซิเล็บขอล่ะโอ้ลูตัวละไอ้ตัวโหลเนี่ยตู่บาเยဟောเนาะดาโหลแล้วไม่ဟုတ်เตื้อบ่ဟောครับเนาะโหลเปิแล้วบาบะโดอติเป้นี่เสียบ่รู้บ่รู้เนี่ยครับเนี่ยดาเนี่ยဖျားဟိုသူဟောတဲ့အနိစ္စဒုက္ခအတ္တတွေနဲ့စစ်ဆေးကြော်လည်းပဲမဲအနိစ္စဒုက္ခအတ္တတွေနဲ့စစ်ဆေးကြော်လည်းဖျားပျောက်သွားတာ။ဘာလို့လဲဆိုတော့အကုန်လုံးကနေပြီးတော့အနိစ္စဆိုတာကအချိန်ရှိတယ်။အနိစ္စဆိုတာကအတိတ်ရှိတယ်၊အနာဂတ်ရှိတယ်၊ပြီးဆုံးပါရှိတယ်။အချိန်ဘူးဗျ။မြဲတယ်မြဲတယ်ဆိုတာအချိန်နဲ့အချိန်အတူလုံးကတူတာဟုတ်ဒါမမြဲဘူးပြောတာပေါ့။แต่ๆเว้ยฉิบิเลยโทรแล้วเว้ยเอ้ไม่ฉิดาเนี่ยสารุษิเฉยก็ฉิเนี่ยสรุปไม่แย้วหูเนาะเฉยฉิเฉยก็တော့เป็ดมาเว้ยนอกตะคาเนียแล้วไม่ฉิหูเด้อตวินโลอเปลี่ยนโลอดีโลอเวโลถ้าเนี่ยถ้าเนียดิเว้ยหมดล่ะใช่มั้ยอเวเนียมาอเปลี่ยนเนียมาตวินเนียมาอ๋อคือโหมดเอ้เนีย4မျိုးอ่ะแหละเว้ยตั้วไล่กันเนี่ยเนีย4မျိုးอ่ะแหละไม่ฉิหูนอกตะคาอตวินตราน4မျိုးอ่ะแหละไม่ฉิหูအဘိဓမ္မာအဲ့လိုလည်းမရှိဘူးလို့ဆိုရတဲ့ကြာအနိစ္စဒုက္ခဒုက္ခကတော့အဘိဓမ္မာမရှိဘူးအဟိုရင်းကတော့အနတ္တကတော့နေရာမရှိဘူးအနိစ္စကတော့အချိန်မရှိဘူးလို့ဆိုအချိန်လည်းမရှိဘူးနေရာလည်းမရှိဘူးအဘိဓမ္မာလည်းမရှိဘူးတွေ့ဘာလို့ပါအောင်ရှိဘူးလားဘုလေကတော့ဘုရားတော့ဖြစ်ဘာမှမရှိတဲ့ဘုရားဖြစ်ပါပြီပေါ့ဘာမှမရှိတဲ့ဘုရားဆိုတော့ဘယ်ကိုက်ပါဘုရားတို့ကဘုရားရှိဖို့နေရတာပဲရှိမှဖြစ်ပါပေါ့ဆိုတော့ကဲပါဆိုတော့တစ်မျိုးချတယ်တမျိုးပဲလို့ရှာတော့သူကဘုရားတကယ်မရှိဘူးလားရှိတယ်ဘုရားရှိတယ်ဆိုတဲ့ကြောင့်ဘာတဲ့သက်တွေထူမလဲကိုတဲ့သက်တွေထူမလဲအဲမင်းကဘယ်လိုလုပ်ပြီးသက်တွေထူပါလဲသူရှိတဲ့နောက်နှစ်2500ကျော်ပါဖြစ်လာတဲ့သူပဲအမေငါ့ကိုငါ့ဆရာဘုန်းကြီးကနေပြီးတော့ဘုန်းကြီးလုပ်ပေးတာငါ့မေရနေဘုန်းကြီးဖြစ်နေမွေးပေးလိုက်တာမဟုတ်ဘူးငါ့ဆရာဘုန်းကြီးကနေဘုန်းကြီးလုပ်ပေးတာငါ့ဆရာဘုန်းကြီးလည်းပဲသူ့အမေကဘုန်းကြီးဖြစ်နေဝေးပေးလိုက်တာမဟုတ်ဘူးဝေးသူဆရာဘုန်းကြီးနဲ့လှုပ်သွေးလို့ဆရာဘုန်းကြီးလည်းဘုန်းကြီးဖြစ်တာတခါအဲ့ဒီဆရာဘုန်းကြီးတွေရဲ့အစဘယ်သူလှုပ်တာဟောဘုရားလှုပ်တာလို့ဖြစ်သွားတာကတော့ဒီမှာဘုရားဒီအစဆုံးဘုန်းကြီးလှုပ်ပေးလိုက်တဲ့အတွက်အဲ့ဒီဘုန်းကြီးနဲ့နောက်သူတယောက်ကိုလည်းပဲဘုန်းကြီးလှုပ်တင်တယ်လို့ဆိုလည်းဘုန်းကြီးလှုပ်ပေးလိုက်တာပေါ့နော်အဲ့တော့ငါလည်းပဲလို့ဆက်ဆက်တယ်ဘုရားကြီးရောက်တယ်ဟာလို့အဲ့လိုဆိုတော့ဘုရားတကယ်ရှိပါတယ်ပေါ့ဘယ်လိုဆိုအဲ့ဒီဘုရားဘာလုပ်တာလဲအဲ့ဒီနဲ့အမျိုးမျိုးတွေးရခေါ်ရကနေပါဒါခါလေဘုရားကတရားလုပ်တာဆိုတရားဘာတရားလုပ်တာအဲကောင်းတာလုပ်ရကောင်းတယ်မကောင်းတာလုပ်ရမကောင်းဘူးလို့ကလျာဏကာရီကလျာဏပပကာရီဟာပပကံလို့ဘယ်လိုပြောလို့ဘုရားကာထာတဖို့ခေါ်တာဇာတ်ထည့်ရောက်လာတယ်ပေါ့နော်ကောင်းတာလုပ်ရကောင်းတယ်မကောင်းတာလုပ်ရမကောင်းဘူးအေးဥဒ္ဒါပဲဘယ်လိုဆိုရင်အဲ့ဒီထဲမှာလုတ်တဲ့သူပါရလားကောင်းတာလုတ်တဲ့သူပါရလားမကောင်းတာလုတ်တဲ့သူလည်းပါရလားအဲကောင်းတာဖြစ်တဲ့သူရောပါရလားမကောင်းတာဖြစ်တဲ့သူလည်းပါရလားဟာ
ကတ္တဖြစ်ဖြစ်တဲ့လူတို့လုပ်တဲ့လူတို့ခါဖြစ်မပါပါဖြစ်တာတွေရောက်နေပဲပြောတယ်ကရိယာတွေပဲပြောတယ်ဆိုတော့ဒါကြောင့်ဗျာတတ္တဝါတည်ပြီးနောက်ဖြစ်တယ်လို့ဆိုတဲ့ဟာကိုတော့မပြောတာဘူးလို့တတ္တဝါတည်ပြီးနောက်ဖြစ်တယ်ဆိုတာဒီအတည်ပြီးနောက်ဘုဘဘဝကိုလည်းပဲနောက်တစ်ခေါက်ဖြစ်နေတော့ဖြစ်တာကိုပြောတာဘူးဗျာအာအဲ့ဒီခါကျတော့အာအဲမဟုတ်ဘူးဟာလို့ဒါလို့ဆိုရင်ဘယ်နဲ့လုံးမတော့အဲ့လိုကနေမှတခါတည်းအဲဖရာတရားကိုဒီရှိဘဝနောက်ဘဝတွေကိုဘယ်နည်းနဲ့မှတော့မယူဘူးကွာဘလို့ယူယူမယူယူငါ့ကိုယူတဲ့သူတွေကနေပြီးတော့ဘလောက်ပြစ်ထားတာမထားတာငါတော့ဖရာမယူမှတော့ငါယူတော့မယူဘူးအဲ့လိုနဲ့မယူဘဲနေလိုက်ရာနေပါတကယ်ပဲများအကုန်လုံးများဖရာမယူရားကြီးတဲ့များဖြစ်ခဲ့လားတော့ကြာယူမြန်းယူနေဦးမလားနဲ့ဖြစ်တာပေါ့တော့ဒါနဲ့ဘုရားဟောထားတဲ့သုတ်တံတရားနိကေ5ရက်ရှိတယ်ပြောတယ်နိကေ5ရက်ရှိတာလေဟာနိကေ1ရက်ကိုငါတိတိချာချာဖတ်ပါအဲ့နိကေ1ရက်လုံးဖတ်လိုက်ရတာနဲ့တော့ဘုရားနောက်ဘဝယူတယ်လို့ဆိုတာပြန်တွေ့ရင်ဟောမယူဘူးလို့ပြောတဲ့ဇာကဘုရားပြောတာမဟုတ်ဘူးပေါ့နော်ဘုရားဆိုတာဧကဝတ္တံတွေးမခတ်ဘူးလို့ပြောတာပဲ။အဲစကားတခုပြောလိုက်ရင်ဟောနောက်ထပ်ခါရဲနှစ်ခါထပ်ပြီးတော့မပြောရဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့အဲဒါမျိုးကနောက်ထပ်ပြင်ဆင်ရမရှိဘူးလို့ပြောတာ။ဘုရားနောက်ဘဝဖြစ်တယ်ဆိုတာသူမယူဘူးလို့ဆိုတာပြင်ဆင်ရမရှိဘူးမပြရဘူး။ဘယ်သူမှမပြောသူကိုယ်တိုင်ခေါ်တဲ့တရားတွေ4000 5000လောက်ရှိတာတခုမှမပြင်ဘူးညာ။ဟုတ်လား။တင်ပါလား။တခုမှမပြင်တော့ကျုပ်ရဲ့အဲ့ဒါကိုရေးနေတဲ့ချိန်တော့အဲ့ဒါကိုဖတ်ပြီးကျုပ်ကလည်းရေးတာဗျဖတ်ရုံဖတ်လိုက်တာမဟုတ်ပဲနဲ့ဖတ်တာကိုအကြည့်ချုပ်ပြီးတော့ရေးတာအဲ့ဒါရေးနေတော့ဆိုရင်ကျုပ်စီပြောနေတယ်ဘယ်လိုပြောနေအောင်ဆိုရင်တော့ဘုရားကိုတွေ့နေတာဟုတ်ကဲ့ဘုရားတွေ့နေတဲ့အခါကျတော့ဟာလို့ဘုရားကလည်းအမျိုးမျိုးကိုလှုပ်ပြတာအမျိုးမျိုးကိုလည်းဖြစ်ပြတာပေါ့အဲ့လိုမျိုးမျိုးလှုပ်ပြတာမျိုးမျိုးဖြစ်ပြရဲဆိုတာဥပမင်္ဂလာတရားတွေဟောလိုက်မေတ္တာတရားတွေဟောလိုက်ပေါ့ဗျာဒါအမျိုးမျိုးတွေပဲဟုတ်လားတင်ပါအဲတပည့်တရားတွေဟောလိုက်အတ္တလက္ခဏာတရားတွေဟောလိုက်ဒါအမျိုးမျိုးတွေပဲပေါ့တော့တင်ပါတစ်ခုနဲ့တစ်ခုမဖြတ်ဘူးမင်္ဂလာတရားတစ်ခုကလည်းမေတ္တာတရားတစ်ပုဒ်ကိုမဖြတ်ဘူးမေတ္တာတရားတစ်ပုဒ်ကလည်းမင်္ဂလာတရားရဲ့38ပါးရဲ့တပါးကလေးတောင်ပြတ်အောင်ဖြတ်နင်းချေမသွားဘူးအဲ့တော့ဘုရားကသူဟောပြီးတာတရားကိုမဟုတ်ဘူးဆိုပြီးတော့ပြတ်သွားအောင်ကဲတော်တရားဘလို့အဲ့ဒါကိုတွေ့ရတော့ကျိုးလည်းဘုရားကိုတားကြည့်ညူတာပေါ့ဗျာတော့ဒီမှာဟာဘုရားကိုတွေ့ပြီဟာတော့ကျိုးကဖြစ်တော့တာပေါ့တော့ဖြစ်တော့အာဘလို့ဖြစ်တော့ဘုရားရဲ့ဟောကြားချက်ဖြစ်တဲ့၃ပေါင်း၄၅တောင်လောက်ကိုတခါတည်းအခုလိုမျိုးလိုအကျဉ်းချုပ်ကလေးရေးပြီးတခါလားဒါထားဖို့လိုတယ်ပေါ့ဒါမှငါလိုတရားရှာတဲ့သူတွေအဲ့ဒီစာကလေးပြေးလိုက်ဟုတ်တော့ဒီမှာအဲ့ဒါဆိုပါကသူတို့လည်းပဲဘုရားနဲ့အတူတူနေရတာဖြစ်မှာပေါ့တော့အဲ့ဒါကိုအခုနောက်ပိုင်းမှာဇာလေးတော်သနာတော်ပါပေါ့တော့ဒီမှာအဲသူတို့စာဖတ်ကြတယ်လေဇာညာဘက်ညာဘက်မှာဥကျော်ဦးလို့ပေါ့တော့ဒီမှာဥကျော်ဦးကစာဖတ်ကြတဲ့အခါကျတော့မလဲလူလည်းပဲပဲအစိတ်တို့30တို့35တို့ခါကြီးရှိတယ်ဆိုပဲဗျာတော့ဒီမှာပြီးတော့လေအဲ့ဒီစာဖတ်ကြတဲ့သူတွေထဲမှာပါတဲ့သူတွေကကြုတ်ပံပြောတဲ့စကားလေးတွေကြားပြရပါမယ်ပေါ့နော်။တင်ပါ။အာဒီတော့ဇာလည်းဖတ်တတ်ပြီလေ။ဘုရားလည်းသိသွားပြီလေ။ဟောသူတို့ပြောတာဗျာနော်။အာဟုတ်ပြီကွာလို့ငါရဲ့ကြီးရချက်တော့အောင်မြင်သားကြီးဟာလို့သိတယ်ဖြစ်တာပေါ့ဗျာ။တင်ပါ။အဲကြောင့်အခုဒီကနေ့ဒါနာကြနေကြတဲ့သူတွေကိုကျုပ်ကပြောချင်တာကတော့အဲ့ဒီစာအုပ်ကိုဘုရားလည်းရှင်းအောင်လုပ်ကြပါအချက်။တင်ပါ။ဟုတ်တော့အဲ့ဒါဘာဘုဒ္ဓကဆိုတဲ့နာမည်တတ်ထားတယ်။တင်ပါ။တော့ဘာဘုဒ္ဓကဆိုတာကတော့သာဝကဘုရားဟောထားတဲ့ပိဋကအကုန်လုံးဒီထဲမှာအကုန်ဝေးတဲ့အောင်သွင်းထားတာဖြစ်တဲ့အတွက်သာဝကအကြီးကြီးပေါ့နော်။တင်ပါ။အဲ့ဒါအမတအကြီးချုပ်ပြီးသွင်းထားတာဖြစ်တဲ့အတွက်ကတော့သာဝအနေနဲ့ကတော့ငယ်တာပေါ့နော်။သာဝအနေနဲ့ငယ်တယ်ဆိုတာတဟုတ်သေးပေဆိုတာကြီးတာပေါ့နော်။တင်ပါ။အဲ့ဒီသာဝကအကြီးကြီးဖြစ်ပေမဲ့အဲဒီသာဝကတော့ဒါဘယ်လိုဖြစ်ပါ kait ပါပေါ့နော်။အဲဒါလူရည်ကြီးကိုပေးကိုပေးမှကြိုက်ပါလို့ကျုပ်ဤစိတ်ထောက်မကြခင်ကကတည်းကအဲ့စာကိုဒီအဲ့လိုကတော့ကွန်ပျူတာတွေကမပေါ်သေးဘူးဟုတ်တော့
ဒီကွန်ပျူတာစလုံးလို့ဒီပုံတိတ်တဲ့စလုံးမျိုးလဲမပေါ်သေးဘူးအဲ့လိုမပေါ်သေးတာဖြစ်တဲ့အတွက်တက်ပစ်တဲ့ပဲရိုက်ရအတက်ပစ်တဲ့ရိုက်ထားတာကလည်းပဲ60ခုနဲ့ရိုက်ထားတာဆိုတော့60ခုနဲ့ရိုက်ထားတဲ့စာအုပ်ကြီးပဲတိုက်ပြီးသလားအဲ့စာအုပ်ကိုကုပေးပဲလို့အဲ့ကုပေးပဲဆိုအဲ့တော့ကုပေးကဖြစ်တဲ့တယောက်တော့တရားလောက်တော့ပေးချာဆိုတော့ပြဿနာတယောက်တရားလောက်စီတောက်ထားတယ်တော့အဲ့တော့တရားဆွေလဲရတယ်ပေါ့ဗျာတော့တရားလောက်ဆွေရတယ်ပေါ့တရားလဲအခုတန်နေကြတယ်ဒီလိုပါလေဟောတောက်တာဘိုးလေးတွေအဲ့လင်ကားကြလောက်တာကဟိုအဲ့ဒါကျွတ်တော့ကုပေးရမယ်ဆိုတရားဘိုးလောက်ကုန်တာလို့ဆိုတော့ပြဿနာတရားပေးရတော့တောက်တော့ကျွတ်ထောက်ကြသွားမယ်ကုမပေးနိုင်ခဲ့ထောက်ကြသွားတဲ့အခါကျတော့ဟောဗျာကလည်းသူတို့ဒီကိုကုမပေးနိုင်ဗျာဟိုဗျာကုမပေးနိုင်ပဲနဲ့ထောင်ထဲမှာကြားတဲ့အခါကျတော့လူတွေမျိုးမျိုးတွေ့ရတာဟုတ်ဗျာတွေ့တဲ့အခါဘုံဘုံအောင်ရဲ့တပတ်ဆိုတဲ့သမီးအကြီးဆုံးရဲ့ယောက်ျားလုပ်တဲ့သူကဘုံဘုံအောင်ကလည်းနေပါပြီအဲ့ဒီချိန်ကျတော့အဲ तू ကခါလည်း तू လဲထောင်ကြတယ်ဗျာ तू ကဒီမိုကရေစီပါတီရဲ့အတွင်းဘုံဟုတ်ဗျာတင်ပါဘောတက်ချေမတူကလပါလေရောရောတောင်းရက်တဲ့သူတို့ဒေသပဲရည်ကိုရလဲအဲအဲ့ဒီဘူကြီးရဲ့ပါတီပေါ့နော်အဲဟိုရင်းလည်းပဲဒါခေါင်းဆောင်ပါပဲအဲသူလည်းပဲဖန်ခံရတဲ့အခါကျတော့ तू ကကျုပ်နဲ့လည်းစကားသိပြီးပြောရတယ်တင်းတဲလည်း तू ကလည်းလူကြီးပဲထဲရောက်လာပြီဆိုတော့တင်းပါငယ်တဲ့သူတွေကမပြောတော့ဘူးကျုပ်တို့လည်းပြောတာတဲ့ကျတော့ तू ကဘာဖြစ်လို့မြတ်နေအာနာရကျင်လာလို့တင်ခါရနာတင်ကျင်လို့ဟမ်ကိုကတင်ခါရနာဘယ်လို့တင်မှာတော့ဟာလို့ပေါ့နော်ဒါနဲ့ကျုပ်ကဟာသူတင်ခါရနာတင်ကျင်လို့လို့ဆိုတာမထိုက်မတန်နဲ့သူကပြောတာလို့အဲ့တော့ငါလောက်ချမ်းချမ်းသာသာပိဋကတ်ကိုသိနေတဲ့သူကတင်ခါရနာတင်ဖို့စဉ်းစားတင်တာပဲလို့ဟောကျုပ်ကိုကျုပ်သူ့နဲ့စကားပြောရရနေပြီးတော့ဖြစ်လာတယ်ပေါ့ဗျာဟောအဲ့ဒီခါကျတော့ဟောဒီမဟာဘုဒ္ဓကကိုအဲ့တော့အင်္ဂလိပ်လိုရိုက်အောင်တဲ့ဟာအင်္ဂလိပ်လိုရိုက်ဆိုင်တော့ပေါ့စားပေါ့ဆိုတော့သူကလည်းပဲခင်မိတယ်လူဟုတ်ပြတာနော်ဒီမှာအဲအဲ့လိုဆိုတဲ့အခါကျတော့ရိုးရိုးကို့လူကလေးတွေဝေဖို့စိတ်ဘူးတော့ဒီတောက်ကိုအင်္ဂလိပ်လိုရိုက်တယ်အင်္ဂလိပ်လိုရိုက်ပြီးတော့အင်္ဂလန်နေအမေရိကန်နေစီလဲပို့မယ်တရုတ်တို့ဂျပန်တို့စီလဲပို့မယ်ဘာလို့ဆိုတော့အင်္ဂလိပ်လိုပြန်လို့ရရဲ့အင်္ဂလိပ်လိုပြန်လို့ရတဲ့ဟာကိုပြင်သစ်လိုပြန်ဖို့ရတရုတ်လိုပြန်ဖို့ရဂျပန်လိုပြန်ဖို့ရကအလွယ်တကူလေးဖြစ်သွားပြီဒီမှာအခုကတော့သူတို့ရဲ့အဲရိုးရာစကားနေပြီးတော့ချက်ပါကဂျာပန်စကားကိုရောက်ဘလုံးနိုင်လို့မဖြစ်တာပေါ့တော့အဲ့လိုဆိုရင်လိုစာအုပ်တွေကိုတသန်းလောက်တော့ရိုက်လို့ရပါလို့ဘယ်လိုဖြစ်တာပေါ့ဗျာဘာလို့လဲဆိုတော့ဘုန်းတော်ကတန်း30တန်း300လောက်ရှိနေသေးတာဟုတ်တန်း300လောက်ရှိတော့ဘယ်နည်းနဲ့ပြည့်ပြည့်တန်300လောက်ရှိနေပါတော့ဒါဟုတ်တော့လားနော်တန်300တန်100ကနေပြီးတော့တန်းတော့ဒါဟိုတည်းဟိုတည်းတော့ကုန်ပါပဲပေါ့ဗျာဒီမှာအဲ့လိုနဲ့အာဒီစားုပ်တွေကရရပဲပါလို့အဲ့လိုသိဖြစ်တာပေါ့ဒါဘလို့ထောက်ထွက်လာပြီးရဲ့နောက်ပိုင်းကျတော့လည်းပဲညာနာကထာတို့အဲဓမ္မတို့ဆိုတဲ့စာုပ်တွေရိုက်နေတာတော့ပါလဲဆိုမိသွားပြီတို့လည်းဒါအဲမိသွားရတကယ်နောက်ပိုင်းတော့မဖြစ်ဘူးပါလို့ဒီစားုပ်ကတော့ရိုက်ကိုရိုက်ပါပဲဆိုတော့ရိုက်တာပေါ့ဗျာကျတော့ဆရာတို့ဒီမှာတယောက်တုံးစီလောက်တော့ခြေလိုက်ကြတဲ့သူတွေဒီမှာရောက်နေတယ်လို့ပြောရမှာပါဗျာတော့မှန်ပါပြီဆရာရောက်နေတယ်လို့ပြောရမှာပါရောက်နေလို့အဲ့ဒီစာအုပ်ကိုဘယ်သူမှပြောတာမကြောက်ဟုတ်တော့မှန်ပါဗျာဘယ်သူမှဖတ်ရတယ်သိတယ်လို့ပြောတာမကြောက်ဘူးဗျာတော့မှန်ပါဗျာအဲမကြောက်တော့ဒါနဲ့ကဲဆရာလေးရေလို့အဲ့တော့ဖတ်ကြပဲဟာလို့ဆိုတော့ဆရာတို့ကဖတ်ခိုင်းတာပေါ့တော့မှန်ပါဗျာသူလည်းဒီမှာရှိနေတော့ပါခိုင်းတဲ့အခါကျတော့ပါသူကနေပြီးတော့အဲ့ဒါလေးကိုဥကျော်ဦးပေါ့ဗတ်တလေးအဲကျော်ဦးကနေပြီးတော့သူကနေပြီးတော့တဘာပတိလှုပ်လို့ပြီးတော့လွှဲလာပေါ့ဗျာတော့တင်ပါဆင်းတဲ့အခါကျတော့ပါလူတွေလည်းတော်တော်လေးသူ့မိသွားတဲ့အခါကျတော့အဲသူဖတ်ကြတာပေါ့နော်တော်တော်အောက်တန်းနောက်တန်းကြားနေတဲ့လူတွေပါပဲဗျာအာဘုရားဟိုတော့ပြည့်တွေ့နေရပြီအဲဒါလိုပဲတကယ်ကိုပဲဒါပဲဖြစ်နေပြီပေါ့ဗျာတော့ဇာတိလည်းဖတ်တတ်နေပြီအဲဇာတ်ကိုလည်းဖတ်တတ်ဘူးပေါ့ဗျာအရင်တော့ဥပဒေကြစာမမဟုတ်တာဟုတ်ဗျာတော့ဒီမှာအဲကြောင့်မလို့အာဒီပွဲလေးရတော့ဖြင့်အဲဒီစာအုပ်ဖတ်ဖို့ရအတွက်အဲတိုက်တွန်းတဲ့ပွဲလေးလောရပဲလို့ကျုပ်စီထဲမှာဖြစ်တာပေါ့နော်ဟ
ဘာဖြစ်လို့လဲဆိုတော့သူတို့ဘုရားရှိခိုးခဲ့ရတယ်ဘုရားဘာသာမှန်ရဲ့ဘုရားရှိခိုးကြတဲ့လူကြီးတဲ့နေပါဗျာတော့ဒီမှာဘုရားရှိခိုးတယ်ဆိုတာပါလို့ရှိခိုးတယ်ဆိုတာညွတ်တာပါပဲဟုတ်လားဒီမှာရှိခိုးတယ်ဆိုတာပဏာမပဲเนาะပဏာမဆိုတဲ့စကားလုံးကိုဗမာလူပြန်လိုက်တယ်ခင်ဗျာရှိခိုးလို့ပြန်တာပေါ့တော့ပဏာမဆိုတာဟာပါဠိစကားလေးဒီမှာအဲ့ပဏာမဆိုတာနမပဲเนาะနမောပဲနမောလို့နမလို့ပဏာမလို့ဆိုတာဟာညွတ်တာပြောတာဒီမှာဥမာယောက်ျားလေးတယောက်ကမိန်းမလေးတယောက်ကြိုက်ပြီဆိုမိန်းမလေးကိုညွတ်တာပေါ့လားဒီမှာမိန်းမလေးတယောက်ကယောက်ျားလေးကိုကြိုက်ပြီဆိုရင်လည်းအဲ့မိန်းမလေးတယောက်ကယောက်ျားလေးကိုညွတ်တာပဲပေါ့လားဒီမှာညွတ်တယ်ဆိုတော့ဘုရားတို့လူသားတွေဖြစ်တဲ့အတွက်တိမာဖြစ်တဲ့အတွက်ဆိုတာညွတ်တယ်လို့ပြောလိုက်တာเนาะဒီမှာစိတ်ထဲမှာတမြင်မြင်ဖြစ်နေတာသူ့အကြောင်းအရာကိုတတွေးတွေးတစ်ခေါ်ပေါ်ဖြစ်နေတာကိုညွတ်တယ်လို့ပြောတော့ပါပဲဗျာเนาะဟုတ်တယ်เนาะဥစ္စာလည်းเนาะအဲဥစ္စာလည်းလည်းဥစ္စာမဲ့မိမမရခင်တော့ဥစ္စာမဲ့မိမပေါ့ပါညွတ်ပါပဲဟုတ်လို့ညွတ်တယ်ဆိုတာတတွေးတွေးတစ်ခေါ်ပေါ်တမြောမြောတမြင်မြင်ဖြစ်တာကိုညွတ်တယ်လို့ပြောတာပေါ့เนาะဟောကျွတ်တို့ဘုရားကိုကျွတ်တော့နေပြီးချစ်ကပ်ကြတယ်ဗျာเนาะစီးကပ်ကြတယ်စီးကပ်တယ်လို့ချစ်ကပ်တယ်ဆိုတာအတူတူရเนาะကျွတ်တို့ဘုရားကိုချစ်ကပ်တယ်ဆိုတကယ်တော့တမြင်မြင်တညွတ်ညွတ်ဖြစ်နေရမှာဗျမညွတ်နိုင်ဘူးရတော့ရှိခိုးကြီးရောက်လို့ဒါဗျာရှိခိုးကြီးပဲဆိုပြီးကလာဝတရားမပြောက်တာရှိခိုးကြတာတော့တကယ်တော့ညွတ်မနေဘူးရတော့ဒီမှာအဲ့တော့တကယ်တော့ညွတ်မနေတာဘာဖြစ်လို့မမြင်လို့ဗျာတော့မမြင်တာဘာဖြစ်လို့လို့ဆိုတော့သူပြောစကားမှကိုယ်ပတ်နားမလဲတာသူပြောစကားနားမလဲတဲ့ခါကျတော့သူပြောစကားဘာတော့ကြတယ်လို့လည်းပဲတိပါလို့နားမမလဲတာပြဲကြသူပြောစကားဘာတော့ကြတယ်လို့မတိနေပါတော့လည်းပဲသူနဲ့ကိုနဲ့ဟာဘုရားနဲ့ဘုရားရဲ့ဘာသာဝင်ဖြစ်လို့သာဆရာတပည့်ဖြစ်နေတာဗျာတော့တကယ်ကြတော့သူညွတ်တာမဟုတ်ဘူးလို့သူပြောရမှာဗျာတော့တကယ်အတိုင်းကတော့ဘုရားကိုညွတ်ကိုနေရမှာညွတ်နေတယ်ဆိုတာတိမှညွတ်ပါဗျာတော့ကဲဦးသားလည်းယူထားတဲ့တက္ကမလေးကိုကိုယ်ကလည်းမတိရင်တော့ဘယ်လိုလုပ်ညွတ်လို့လဲเนาะဟောတိပြီးမှပဲညွတ်တာညွတ်ပြီးမှပဲရတာဗျာဟုတ်တော့လားเนาะညွတ်ပြီးမှရတာဖြစ်တဲ့အတွက်တကယ်လည်းပဲကိုယ်လည်းဘုရားကိုညွတ်တော့တိနေရမယ်ဗျာတိနေပြီးမှညွတ်တော့ဘုရားကိုညွတ်နေရမယ်ညွတ်နေပြီးမှညွတ်နေအောင်အတွက်အမေဒီဖေရတော့တင်တာတော့ရှစ်ခုရှစ်ခုငါသားဘုရားရှစ်ခုငါသမီးဘုရားရှစ်ခုတဲ့ဟုတ်တယ်လားเนาะဆရာလေးကျော်သနာစီပြောတယ်သူတို့အမေကသူတို့ကိုဖျားရှိဖို့ခိုင်းတာတွေအဖျားပန်းတင်ခိုင်းတာတွေဖျားဆုံးကခိုင်းတာတွေဆိုရှင်တခါလေပတ်စံပတ်စံနေကြီးကိုပြေးပြီးတော့တော့သူတို့ခိုင်းတယ်လို့ပြောတယ်ကာနော်အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဒါသူတို့သားတပည့်ကိုသွင်းတာဗျာနော်ဖျားကိုညွတ်တတ်ဖို့သွင်းတာနော်ဘယ်သူတို့တော်ကဖျားညွတ်တတ်တာမဟုတ်ဘဲနဲ့သူသားတပည့်ကြောင့်ဘယ်ညွတ်တတ်တာရောနော်ကျွတ်တို့ရဲ့မိဘတွေပဲညွတ်တတ်တာမဟုတ်လားဆိုတော့ကျွတ်တို့ကိုဩဃာသတင်ပေးလဲပဲညွတ်တတ်ပါဘူးဗျာတော့ဒီမှာအဲကျွတ်တို့မိဘတွေရဲ့မိဘတွေကလည်းသူတို့သားသမီးဖြစ်တဲ့ကျွတ်တို့မိဘတွေကိုဖျက်ချစ်ဖို့ခိုင်းလို့သူတို့လည်းဖျက်ချစ်ဖို့တတ်လာတာနေပါဗျာတော့ဒါပေမဲ့သူတို့လည်းပဲညွတ်ခိုင်းပေမဲ့ညွတ်တတ်ပါဘူးဗျာသူတို့ရဲ့ဖျက်ချစ်ဖို့ဆိုတာကိုအစတလာရတာဘာမှကိုမသိဘူးဗျာတော့ကျုပ်ဘေးကိုရွှေပြင်းနေတော့နေတော့ကကျုပ်ကြောက်တတခါအမြင့်လာတူးတယ်ဆိုတော့သုံးညအိမ်လောက်အိတ်တယ်ကြ။သုံးညအိမ်လောက်အိတ်တော့ညဘက်ဆိုရင်စကားပြောကြတာပေါ့ဗျာ။ဘုန်းကြီး။ဘုန်းကြီးဘယ်ချက်မဟုတ်လား။အခုတော့ဘောဟာလို့ကတော့ဘုန်းကြီးပဲဥစ္စာဟုတ်လို့အဲကျော်လည်းပြောတာပေါ့နော်။ပြီးတော့ဒီခါမှမြင်ပါဦးလေကြားလည်းကြားဦးတယ်ဘယ်ချက်ရှိလို့လဲ။အာငါပဲကြားလီသွားပြီးတူတီတူတာပြောနေတာမလုံလို့မလို့ဘေးကမကြားတာပါကွာမမြင်တာပါလို့ဒီလိုပြောတာပေါ့ဗျာ။ဘလို့ဗျာ။ဘုရားရှင်သွားပြီးတွတိတွတာမပြောဘူးလို့ပြောတော့ကွာလို့ပြောတယ်။တွတိတွတာဆိုဘာပြောရတော့ကြားတယ်။ပြောရောရတာ။တွတိတွတာဆိုဘာပြောဆိုတော့ကလေးတွေလို့ပြောကွာကလေးတွေငယ်ရတော့သူတို့ခေါ်တဲ့ကစားတဲ့ခါဦးချက်ခွဲနဲ့အတိရောကလေးတွေလို့တစ်ပွင့်မေးရဲလို့ခီးဖြတ်ပြီးမာရောက်မယ်ညာရောက်မယ်ဘာဝဲပါညာဝဲပါနဲ့အဲ့ဒါတွေကတကယ်ရောက်ကြလည်းမဟုတ်တကယ်ဝဲကြလည်းမဟုတ်ပဲနဲ့သူတို့ပြောနေကြတာဆိုတော့အဲ့ဒီစကားတွေကိုတကယ်စကားလို့ပြောလို့ဖြစ်ကြလားပါလဲ။ပဲဖြစ်ပါတော့ခင်ဗျာသူတို့အဲ့အဘာစကားတော့တူတီတွတာစကားပေါ့အေးအဲ့ဒါတူတီတွတာလို့ပြောတာကွာလို့အခုလည်းပဲငါတို့ကဘုရားစီသွားပြီဩဃာရဩဃာရဂ ਾਇ ကောစီကနဲ့ဆိုတာသူကတူတီတွတာသွားလောက်တာပါလို့
ตัวเลวๆเลยตัวเอากันได้ตีหรือล่ะแต่ไม่ตีอูกายงานตีหรือล่ะเวทีงานตีหรือล่ะแต่ไม่ตีอูเลยอ่ะพวกนี้ตีบาเลยแต่แม้โอกาสจะบาเปาะแล้วโอกาสตัวเนี่ยไม่ได้โอกาสเนี่ยไม่ได้แต่แม้โอกาสแม้ย่อตาเนี่ยแม้ไม่ตีอูอย่าไม่ตีเว้ยเนี่ยโอกาสโอกาสโอกาสเนี่ยแม้ตองกายี่ดอกยุบไปแล้วพญาชีบาสวยแค่จะรอแม้ธาตุนี้ตัวใดเข้าเลยครับอ๋อတကယ်တော့ဩဃာတဆိုတာဘာလို့ဘယ်လိုပြောတာလဲဦးဗျာဟာသင်ပေးပါသင်ပေးပါလို့ပြောတာကွာလို့ငါတို့ဒီဟိုနိုင်ငံမှာဆိုလို့ရှိရင်ဖတ်ကားစီးကြတယ်ဆိုတော့လူတယောက်နဲ့တယောက်ကကြင်ကြံ့တယ်ဆိုတိုးလိုက်တယ်ဆိုလို့ရှိရင်အဲတောင်းပန်တာပေါ့နော်တိုးတယ်သူကတူတော့ဩဃာဩဃာပြောတယ်ဩဃာဩဃာဆိုတာဟိုတလေးရတော့အတက်ဖြစ်သွားတာပေါ့နော်ဩဃာတဩဃာဆိုလို့ပြောဩဃာဩဃာအဲတို့ပြောတယ်အဲ့ခုပြပါတော့ခုပြပါလို့ဒီလိုမျိုးလို့ပြောတာလို့ပဲဩဃာသဆိုတာခုပြပါလို့ပြောတာမှမသိရနဲ့မင်းကဩဃာသလည်းသွားဆိုရဟောပြောညာကြီးအောင်သွားလို့တာသွားလို့တွတ်တွတ်တာဆိုတာလို့ဒါပြေကဲအဲ့ဒါတော့ဒီတစ်လုံးတည်းရှိသေးလို့ကိုထားလိုက်ပါတော့ကာယကံဝစီကံမနောကံကာယကံဆိုတာပါမင်းသိလားဟိုကိုနဲ့လောက်တာဒီပေါ့ကိုနဲ့လောက်တာတည်းကကာယကံလားပါလို့အဲ့မင်းကနေပြီးတော့မင်းအခုတဏှာမြစ်တွေတူးနေတယ်ဘယ်ကိုနဲ့လုံနေရတာလဲအဲ့ဒါကာယကံအားလို့ကာယကံမဟုတ်ဘူးပြလို့ကာယကံဆိုတာလူနဲ့လူချင်းကာယကံနဲ့ဆက်ဆံတဲ့အခါမှာတကယ့်ကိုဖောက်ပြန်တဲ့အပြုအမူမျိုးကိုပြလိုက်ပါအဲ့ဒါကာယကံမြောက်တာပါလို့ဖောက်ပြန်တာမဟုတ်ဘူးသိတော့ဒါမမြောက်ဘူးလို့ပေးစရာရေအမေကရေတောင်းလို့လို့သွေးသားနေကသွေးအတရေလေးတစ်ဖက်တိုက်စားစင်ဟောတိုက်လိုက်တယ်ဆင်ဒါကာယကံမမြောက်ဘူးလို့ရေတိုက်တာပဲလို့ဒါအဲ့လိုပဲအဲ့တော့သူလိုတာတော့ပြေကံဆိုတာဟာလို့ကံမြောက်ပြရတကယ်လိုတာလို့ပဲဝစီကံလည်းမသိဘူးနောကံလည်းမသိဘူးဩဃာသလည်းမသိဘူးကာယကံလည်းမသိဘူးဝစီကံလည်းမသိဘူးနောကံလည်းမသိဘူးတပ္ပဒေါသခတ်သိသောပြေလို့ဆိုဘာဖြစ်တယ်ခါမသိလားဟောဒါလည်းမသိဘူးလို့ဆိုရင်ဩဃာသလည်းမသိဘူးကာယကံလည်းမသိဘူးဝစီကံလည်းမသိဘူးနောကံလည်းမသိဘူးတပ္ပဒေါသလည်းမသိဘူးဟောတက္ကလေးလုံးဓာတ်လုံးဖြစ်လာတက္ကငါးလုံးလုံးလည်းပဲတစ်လုံးမှမသိသေးဘူးလို့အဲအဲ့ဒီအပြစ်တွေကိုဘာလို့ဆိုဖျားယရဏတရားယရဏတန်ခါယရဏဆိုဖျားတရားတန်ခါလို့မင်းခေါ်လိုက်တယ်ဖျားဆိုဘာလို့ပြောစမ်းဖျားလည်းမသိဘူးတရားလည်းမသိဘူးတန်ခါလည်းမသိဘူးလို့ဆိုတော့ဟောဒီကသုံးလုံးကတခါထပ်ပေါင်းလိုက်တယ်ဆိုတော့မင်းငါးလုံးလောက်နဲ့ခြေလုံးလောက်ကတော့ခုမင်းဩဃာသရွတ်လာတာခြေလုံးလောက်ရောက်လာတယ်တလုံးမှမင်းမသိသေးဘူးလို့ဆိုရင်မင်းတို့ပြီးတွေ့တာပြောတာမဖြစ်ဘူးလားလို့အော်ဖျားဟာဖျားလို့ရတာလေသူတို့ရှိခိုးတာတူတီတွတ်တာဖြစ်နေတယ်တဲ့ဗျာဒါအဲဘုန်းကြီးကတူတီတွတ်တာရှိမဖို့သေးဘယ်လိုရှိခိုးတော့လဲကျုပ်လည်းတခါမေးပြန်ဝါဖျားမင်းတို့ဘုန်းကြီးလို့လို့ရှိရင်ကတုံးကြီးထားတော့လို့ဆိုရင်ကတုံးကြီးထားနေတယ်ပါမင်းတို့ကဒီလိုပဲတခါလည်းမဟုတ်တစ်ဖက်ပေါ်ထားတော့ဆိုလည်းမဟုတ်တစ်ဖက်ပေါ်ထားလိုက်ပါလို့မင်းတို့ညလာသမီးမစားနဲ့တော့ညလာသမီးမစားဘူးလို့မိမမယူနဲ့ဆိုတော့မိမမယူဘူးပါလို့အဲ့ဒါဖျားညွတ်ပြီးနေနေတာပါလို့အဲ့ဒါကဘုရားကိုရှစ်ခိုးနေတာကွာလို့ကအမြဲတမ်းရှစ်ခိုးနေတာလို့အိသာတဲရင်တော့ရှစ်ခိုးတယ်ကွာလို့ဟာကိုကြီးအိသာတဲရင်တော့ဘယ်လိုရှစ်ခိုးလို့ဘုရားအိသာတက်ပဲဆိုရင်လည်းအိသာခုံပေါ်ကိုခြေတော်တစ်ချောင်းလုံးစုံနင်းမိပြီးမှအဝတ်ကိုလှန်ပြီးတော့ထိုင်လိုက်ပါတဲ့ဘယ်လိုပြောတယ်လို့အိသာခုံပေါ်ပြောခင်ကတည်းကဝတ်ကြီးလှန်ပြီးတော့တခါတည်းသွားထိုင်တာမျိုးမလုပ်ရဘူးလို့ပြောတယ်ဆိုတော့တို့ကလည်းမလုပ်ဘူးကွာလို့ဒါဆိုရင်အိသာတဲရင်နဲ့သူ့ကိုညွတ်ပြီးကြလားလိုက်နာနေတာပုံလားလို့โอ้ဘုန်းကြီးအဲ့လိုလားဒီလိုဆိုတော့ဘုန်းကြီးအချိန်ပြည့်ရှစ်ခိုးနေတယ်ဆိုတာဟုတ်တာပေါ့လေကဲ तू အဲ့လိုပြောနေတာเนาะအဲဆိုလိုတာကတော့ပြေဘုရားကိုမသိလို့ဘုရားကိုရှစ်ခိုးကြပြီမလို့လဲဘုရားညွတ်တာမဟုတ်ဘူးလို့ညွတ်ရမရောက်ဘူးညွတ်တာမမြောက်ဘူးလို့ဒါလိုမျိုးလို့ဆိုလိုတာဗျာเนาะအဲ့တော့ပြုတ်တော့ဗုဒ္ဓဘာသာနေဆိုတော့ဘုရားရဲ့တပည့်ကြီးဗျာเนาะဘုရားရဲ့တပည့်ဆိုတာတကယ်အရိယာဖြစ်ရောက်အောင်ထိတပည့်ကိုဖြစ်ဖို့ကြွားနေတော့ကြီးကနေရလေအဲ့ဒါကိုနာကြားနေတာဖြစ်တဲ့အတွက်ဟောဘုရားကိုတော့ဖြစ်တို့ကညို့ကဘာဟာဆိုတော့ကို့မိကို့ဖေကကို့ဘုရားရှိခိုးတင်းတယ်လို့ကို့ဆရာကို့တပည့်ကဘုရားရှိခိုးတင်းတယ်လို့ဘုရားကိုအဲ့ဒါလိုတနေ့တိုင်းနေ့တိုင်းနေ့တိုင်းဩဃာသဩဃာသနေကြီးလည်းလုပ်နေပဲတဲ့ဘုရားကဒီနေ့ပါပြောလိုက်တယ်အဲ့ဒါပြန်ကပြောတာဘယ်လိုများပြောလိုက်တယ်လို့အဲ့လက်ပြန်ကတပုတ်ဖတ်လိုက်တယ်အဲနောက်တစ်နေ့ဖတ်လိုက်လို့ကျေဟောအဲ့ဒါရောဘယ်လိုလုပ်ပြောရလဲနေ့တိုင်းနေ့တိုင်းဘုရားကိုဘုရားရဲ့တရားကိုနားနေတာဆိုတဲ့ကံ
ဘုရားမညွတ်ခွဲနေနိုင်ပါဘူးလားဗျာဟုတ်ဟောအဲ့ဒါကဘုရားညွတ်တာလို့ပြောတာဗျာအဲ့ဒီလိုဆိုတော့ညွတ်တော့ဘုရားဘာသာတွေဟာညွတ်တော့ပြည်သူဘာကာဝါလာဘုရားဘာသာတွေဟာဘုရားရှင်မခိုးတဲ့လူတွေလို့ဟောလူတွေကအဲ့လိုတောင်ထင်ကြပါတော့တကယ်တော့ဘုရားရှင်မခိုးတာမဟုတ်တဲ့အကြောင်းလေးဟောလွှဲအောင်ဆိုလို့ရှိရင်ကတော့ဒါလေးကိုတနေ့တစ်ပုဒ်တတုတ်ပါတော့သုံးပုံနှစ်တုတ်သုံးတုတ်အဲတတ်တယ်ဆိုပြချီလေးတုတ်ငါးတုတ်လည်းဖတ်ပြပါပါတော့အဲ့ဒီလိုများဖတ်နေရင်ပထမတော့တတုတ်နှစ်တုတ်ဖတ်လဲဒါမလဲဘူးပေါ့နော်လေးတုတ်ငါးတုတ်ဖတ်လဲပဲပိုးတောင်ဒါမလဲဘူးမျက်စိကပိတ်သွားပါအိတ်ချေသွားပါပေါ့နော်အိတ်ချေသွားပါဆိုအဲအိတ်ချေတော့ဖြစ်တာတတုတ်တော့ပြီးအောင်ဖတ်မယ်သုံးပုံနှစ်တုတ်တော့ပြီးအောင်ဖတ်မယ်အဲ့ဒီလိုဖတ်တဲ့အခါမှာလည်းပဲတခါလေးနဲ့ကြဆူဖိုင်ရုံနဲ့ပြီးသွားတာပေါ့ဗျာ။ငါဘယ်လိုနားလည်လိုက်ပါလဲ။ဒါဘယ်လိုများပြောတာပါလဲ။ဘာများပြောတာပါလဲ။ကိုယ်နားမလည်ဘူးဆိုတာတွေးလို့လည်းမရဘူးဆိုတာ။တွေးလို့လည်းမရဘူးနားမလည်ဘူးလို့ဆိုလို့ရှိရင်သိတယ်လို့ထင်တယ်လို့ပြောလို့မေးပါ။ကိုကိကတော့ကိုယ့်အိမ်မှာသိတယ်လို့မရှိဘူးဆိုတော့ဟိုတယ်လီဖုန်းနဲ့ချိန်ရပါလား။အဲဒီစာရေးတဲ့သူဒီစာတွေကိုဖတ်ထားတဲ့သူဒီစာတွေကိုတတ်ထားတဲ့သူဆိုတာတွေမေးလိုက်လို့ရှိရင်အဲ့ဒါဘာပြောလားဘာပြောလားဘာပြောလားကတန်းပြီးတော့ကိုစကားပြည့်နေကိုကိုစီရောက်လာမှာမဟုတ်လားဗျာဟုတ်ပါအဲ့တော့ဖတ်ရင်နောက်ဆုံးပြကြတော့တကယ်ကိုဖျက်ချခိုးတာရောက်သွားမယ်လို့ဘယ်လိုဆိုလိုတာဗျာနော်ဒါကြောင့်ကျုပ်ကတော့အဲ့ဒါတပြေလုံးကကျုပ်ရဲ့တပည့်တွေကိုပဲဒီနေရာကနေပြောလိုက်တယ်လို့မှတ်ပါဗျာနော်ဒီစာအုပ်တွေတော့ကျုပ်ကနေပြီးတော့ဝေပေးဖို့ဒါတော့ရှိတယ်ဆိုတော့အဲအဲ့ဒီတောက်တွေဆိုရင်အလကားပြေးလိုက်တာဆိုနေတော့ဘူးမြို့မဲတော့ဟုတ်တယ်ဘုံပြရတယ်အတိအမြို့ပြချက်စကားကိုအလကားပြေးတယ်ဗျာအဲ့ဒါအတိအမြို့ပြချက်ပြီးတော့5000လောက်ပြေးတာ5000လောက်တော့5000လောက်ပြေး5000လောက်ပြေးတာဟာဟုတ်ကလားညီမဟိုအတိအမြို့ပြချက်စကားများဆောင်းပါတော့ဟို free ပြေးတယ်အတိအမြို့ပြချက်စကားကိုတော့အတိအဘန္တာကနေပြီးတော့ပြေးတာဗျာဩဟုတ်ပြီအဲ့ဒီတော့တော့အတိအဘန္တာကနေမပြေးခဲ့ဘူးပေါ့လေမပြေးဘူးဗျ5000လောက်ဟုတ်ပြီဟုတ်ပြီလို့စစ်တော့နောက်ထေတော့လကားမရတော့မယ်ဘုရှိတယ်ဗျာ။မရတော့ရှင်တို့ပြတာကြီးသွား။ဟုတ်တယ်တကယ်လို့ငါတော့သူကတတော်တော့ဖြစ်တော့မယ်။တတော်တော့ရှင်းနေဗျာ။ရှင်းနေပြီ။တတော်ကြည့်တာလည်းပဲမရတော့ငါတော့ဒီလူတွေအဲ့လိုလဲနင့်တာမသွားရအောင်ငါတော့လကားကိုပြတော့မှကြိုက်ပါဗျာနော်။လကားပြနေအောင်ကိုယ်ရဲရရမယ်ဗျာနော်။အဲ့တော့သူလူတာကတော့ဖြင့်ဒီမဟာဗုဒ္ဓကဟာတခုတည်းသောဒီမြတ်စွာဘုရားရဲ့စကားကိုကိုနားလည်နိုင်တဲ့အနေထားရောက်တဲ့သက္ကလုံနဲ့ရေးထားတဲ့စာဖြစ်ပါလေဗျာနော်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီစာတော့ဖြင့်ဖတ်ကြပါမယ်လို့ဟုတ်တော့ကိုဆရာရဲ့ဒါခင်ဗျားတို့ဏီတန်းကိုဖတ်ကြည့်ရင်လည်းသိပါပါဗျာနော်ဏီတန်းကိုဘယ်လောက်ထိတာလှုပ်ထားရတယ်လှုပ်ထားတယ်ဘယ်လောက်ထိအကျိုးများအောင်လှုပ်တယ်လို့ဆိုတာမျိုးဏီတန်းမှာလည်းပြောထားပါလေဗျာရှင်းရှင်းကြီးပြောထားတာပါပဲအဲ့ဒီဏီတန်းရေးပြီးတာကဥပမာသို့ဘောင်းကျွေးတပဲလောက်တဲ့ဘောင်းတာပင်ရပါဘောင်းအဲသူကလည်းအဲ့ဒီစာကိုရေးတာကိုအားပေးတယ်ကိုဗျအဲ့အပြင်ဘုကြီးဖတ်ပြီးလာတာကတော့ဖတ်တယ်တော့ဦးကတော့ငါတော့ဒီတော့ပါလိမ့်မယ်ကျွန်တော်အဲလို့ဆိုတော့သူကဒီတန်းကိုဖတ်တာပေါ့အာဘုကြီးဒီတန်းရတဲ့ပရိသတ်ပဲတဲ့ခရိယံဓမ္မဆရာတွေရဲ့ကျမ်းစာတွေကသာကြာတာပဲကျွန်တော်ပြောတယ်ဗျာတော့အဲ့ကိရတဝါကျားတွေကတော့သူတို့ဘုရားကိုတကယ်တမျှတတို့နဲ့ဂုံတင်တတ်တယ်ပေါ့ဗျာအဲ့အဲ့လိုမျိုးတော့ဘုန်းကြီးကလည်းပဲခါတဲ့ခရိယတဝါကျားတွေရေးထားတဲ့စာကြတယ်ဟာပဲတဲ့ခါတဲ့အဲ့လိုပြောတယ်ဗျာနော်အဲ့ဆိုလိုတာတော့တကယ်ကိုဖတ်စီခြင်းလုံးလို့အဲ့ရေးတာဗျာနော်အဲ့စာဥကတော့ပြောလို့သူတို့ခရိယဘာသာဝင်တယောက်ဆိုလို့ရှိရဲ့သူခီးရှည်သွားတယ်ဆိုရင်အဲ့စာဥတာမကျမ်းစာကိုတော့ဖြစ်ပါရာကြီးတယ်လို့ပြောကြဆိုတော့ဟုတ်တော့သူတို့15မိနစ်လောက်မိနစ်20လောက်အချိန်ကိုလေးရတယ်ဆိုရင်အဲ့ဒီ15မိနစ်လောက်မိနစ်20လောက်ကိုရောက်တဲ့နေရာနေပြီးတော့ဖြည့်ဖတ်လိုက်ဖြည့်ဖတ်လိုက်အဲ့ဒီဟာလေးတွေ့တဲ့ဟာလေးကအဲသူရသွားတော့တော့အဲ့လိုအစအဒီစဖတ်တာလည်းမဟုတ်ဘူးဒါအဆုံးဘက်ကိုပဲလို့ရောက်အောင်ပဲလို့လည်းမဟုတ်ဘူးရောက်တဲ့နေရာနေလှမ်းကြည့်လိုက်တန်းကြည့်လိုက်တဲ့နေရာသူဖတ်ချက်သွားတယ်ဖတ်လိုက်ဟောအဲ့လိုမျိုးလို့ဖြစ်သွားတာပေါ့တော့အဲ့တော့သူလိုတာတော့ပြင်အဲ့လိုမျိုးလို့ဖြစ်နေအောင်ပဲကတော့စရရဖတ်ပါအဲ့တုတ်ပြီးရတုတ်ဖတ်ပါအဲ့ဒီစာအုပ်ကိုအမြဲဖတ်နေတာဟာအဲ့ဒီစာအုပ်ကိုနေတိုင်းတုတ်ဖတ်ဖတ်နှစ်တုတ်ဖတ်ပါဒါဘုရားရှင်ခိုးတာပါပဲလို့သူပြောရမှာပေါ့နော်ဘုရားရှင်ခိုးပြီဆိုကြတဲ့ကဒီဘုရားရှင်ခိုးတော့ဘုရားတိတာလည်းမရှိပါဘူးပေါ့ဘယ်တော့မှဒါဘ
ဘုရားကြီးကိုရှစ်ခိုးနေနေဩဝါဒတွေနဲ့အကျင့်တရားရှစ်ခိုးနေနေဘုရားမတိပါဘူးလို့ပြောရတယ်နော်တို့ငယ်ငယ်ရဆိုလို့ရှိရင်ကျောင်းသားနေရောကိုရင်နေရောဦးစင်းနေရောဘုရားရှစ်ခိုးလာခဲ့တာပဲမတိပါဘူးဘုရားပေါ့နော်အဲ့လိုမတိတဲ့အတွက်ကြီးလာပါပဲဒီတိမြင်ရောက်လာပါပဲတို့ကဘုရားဟောရတယ်အဲကျုပ်နေနေတဲ့ဂျွာရဲ့ဟိုကနာဂျွာအဲသူတို့ရွာကိုတရားတော်ဟောပြပါလို့ပြောတယ်။အဲငါသိတဲ့တရားလည်းသူတို့ကလည်းပဲဟောလို့လည်းရမှာမဟုတ်ပါဘူးတဲ့ပေါ့။အဲ့တော့ဘယ်လိုဟောရမလို့လို့ဆိုတဲ့အခါကျတော့ဩဃာသကိုခင်လိုက်တယ်ပြောတယ်။ဩဃာသခင်လိုက်တဲ့အခါကျတော့အဲ့ဗျာတကယ်ကိုဒါအဲဩဃာသအဖွင့်ကိုမတိကြဘူးပြေရှိခါလေး။အဲ့ရှိခါဩဃာသအဖွင့်နေတယ်လွဲပြီးတော့ပို့ပြီးတော့တာပေါ့နော်။သူတို့အရာလွဲပြီးနေကြဆိုတော့သူတို့ကကာယကဝစီကပတောကံနဲ့ဖျားကိုပြင်းမားလို့ဖျားပြင်းမားရဲ့မိစ္ဆာဒိဋ္ဌိဖြစ်တယ်ဘယ်လိုပဲအရိယတရားမရခံဘူးအဲ့လိုမျိုးလို့ဖြစ်ရင်တော့ဖြစ်ဗုဒ္ဓဘာသာဖြစ်ရတာသိမ့်နှင်တာလေဆိုပြီးကြလားဖျားပြင်းမားမိခဲ့ရင်ကတော့လားတရားပြင်းမားမိခဲ့ရင်လည်းကတော့လားတန်ခါပြင်းမားမိခဲ့ရင်လည်းဒါလည်းအပြစ်ကတော့ကြီးတာဖြစ်တဲ့အတွက်ကတော့လားအဲ့တော့ဘုရားရှိခိုးတယ်လို့ပြောတာကတကယ်ကြတော့ဘုရားတရားတန်ခါကိုဘုရားဘာသာဘယ်ပြပါမှာလို့ဒါရင်အဲ့လိုမပြပါပဲနဲ့ငါကဘယ်လိုပါမပြပါတဲ့သူပဲဘာလို့ရှိခိုးမှာတော့လို့တော်တဲ့ရောက်တဲ့အခါကျအဲ့လားကိုတွေးတော့အဲ့လိုတည်းပဲဘုရားရှိခိုးတော့တော်တဲ့ရောက်တော့တော်တဲ့ရောက်တော့ရှိခိုးတဲ့အခါကျနောက်တော်တဲ့ကနေပြပြမထွက်ခင်ပဲဟောမြင်လာကြတယ်အဲ့တကယ်တော့လို့မတို့လူချင်းချင်းကိုလာပြီးတော့ရန်လုတ်တဲ့သူတို့ဘာလို့ဆိုလဲရှိတာပေါ့လို့အဲ့ဒီသူဆိုရင်ကိုကနေပြီးတော့လဲသူ့ပြတ်ပြီးရန်လုတ်ချင်တာပေါ့လို့ဒါဆိုရင်တော့ဒါပြစ်ပါတာပဲလို့အဲ့လိုပြစ်ပါပြီလို့ဆိုရင်တော့အော်ကတော့ပါပေါ့လို့ကတော့ပါလည်းပဲနောက်ကိုပြစ်ပါတာလည်းပဲဒါသင်္ကန်းစာယူပြီးတော့သွားပါပေါ့လို့မပြစ်ပါပဲဖြစ်သွားမှာပေါ့လေအဲအဲ့လိုဖြစ်တဲ့အတွက်အော်ကတော့လေကတော့လေဆိုတာဘုရားပြစ်ပါဘုရားကိုပြစ်ပါလို့ကတော့တာပေါ့ကွာတရားတို့တန်ခါတို့ကိုပြမလို့ကြောတာဟုတ်ဘူးဟာတကယ်တမ်းကတော့တို့လူချင်းချင်းနေပါပဲကိုအเจ้าပတိလို့ပြမမိတာရှိခဲ့ရဲ့အေးအဲ့ဒါတော့ဖြစ်ခွလွပွားတာဒေါသဖြစ်သားလို့လောဘဖြစ်သားလို့ပါသွားတယ်လို့ဆိုတာမျိုးလို့လောက်တာကိုကြောတယ်လို့ပြောရတော့အဲ့လိုသူ့သွားပြီးပြောနေပါဆိုတာတဲ့ဘုရားကိုပဲအလေးထားတာဆိုတော့ဘုရားကိုဒါတောက်ကြည့်တော့မလုပ်တော့ဘူးဘုရားလို့ဆိုတာမျိုးလို့ကြောတာဟုတ်โอ้พยายามปิดบ้าโหลกระโดดมาโหเวโหลอ๋อจุกก็ดูตีตัวเอ้อล่ะก็ว่าเนาะบะบ้าเนี่ยพุทธิดาพับผู้ด้วยอซ้อซ้องยีไหนแก่ได้ดูเป็นอาชีพสนกาพี่ก็ตาเลยมันเลยที่โหเนี่ยก็ตองอยู่กันดาอยู่ห่าบ่เนาะเอกันดาอุชารอสุดาตะแกดาเอ่อลูรูปัสสาไปโหยีไหนดงผู้ตูดาวะพยาปิดบ้าเยดุขะยောက်ลงတရားတန်ခါကိုပြမရဲ့လေဒုက္ခရောက်မှာမို့လို့အဲ့ဒါအဲ့လိုမျိုးလို့ပြမပြီးရဖြစ်မနေအောင်ကြောတာလို့ကြီးတာလေဗျာကြွားလာ။အော်သူလည်းမသိပဲတဲ့ပြောတာပဲလို့အဲ့လိုသိပါတယ်ပေါ့နော်။တကယ်တည်းကတော့ဘုရားမသူပြမပါတော့ဗျာဘုရားတပည့်တရားတပည့်တန်ခါတပည့်လောက်ကြည့်တယ်ဆိုတော့တကယ်တော့ကိုယ်လူချင်းချင်းပြမတာကိုဒါဘုရားစီမှာကိုယ်အလေးထားတဲ့ပုဂ္ဂိုလ်စီမှာသွားလျှောက်ထားပြီးတော့ကြောတာလုံးလိုက်တာလို့ဆိုတော့သိပါတာပေါ့တော့အဲအဲ့လိုမျိုးလို့အဲပြတရားတတ်တာကိုပြုတော့တယ်ပြောကတော့ကြာအပြတော့ဒီလိုပြောမယ်ဆိုရင်အဲ့ဒီဘုရားရှိခိုးရတာကိုနေတဲ့ရွတ်နေပဲဘာမှမသိဘူးအဲ့ပညာရှိကြီးတွေတော့မသိခဲ့ဘူးရန်ကုန်ကဥတုပဒဆိုတဲ့အင်္ဂလိပ်ဒစ်ရှင်နရီလားအင်္ဂလိပ်စာဖတ်စာလားမသိဘူးရေးခဲ့တဲ့နိတိတ္တရာဆိုပြောပါလေနိတိတ္တရာဆိုတဲ့အင်္ဂလိပ်နိတိတ္တရာဆိုတာရေးထားတဲ့သူပဲသူကဟိုရဲလည်းဖြစ်တယ်အဲဥချိုရီဟိုရဲမှာအဲတန်ဆာရေးပူလည်းဖြစ်တယ်အဲတန်ဆာရေးပူသူရေးတဲ့စာလည်းအဲ့တိုင်းပဲဗျာဘုရားကိုပြမလို့တရားတန်တာကိုပြမလို့အဲ့ဒါကိုအပြည့်ဖြစ်နေမစိုးလို့တော့ခိုင်းတာလေဟောဒီလိုပြောတာဗျာတကယ်တော့ဘုရားတရားတန်တာကိုဘုဒ္ဓဘာသာဘယ်ပြမမှာတော့ဗျာကိုလူချင်းချင်းတော့ပြမတာပေါ့ကိုဝေးထားတဲ့ကလေးလည်းပြမရပြမပါပဲကိုယူထားတဲ့ဘုရားတို့လည်းတော့လည်းပြမချင်းပြမကြပါပဲဗျာအဲ့ပြမတုံးကပြမပဲလို့ပြန်ပြီးတော့တောင်းပန်တာပေါ့အေးငါအဲ့လိုမျိုးလို့ပြောမိသွားတာလုံးမိသွားတာအတွက်တော့ငါ့ကိုခွင့်လို့ပါနောက်စင်တော့ငါအဲ့လိုမျိုးလို့မလုံးမိအောင်
အပြောမပြောအထိတ်သိမ်းမှာပဲတဲ့ပြန်ပြီးဝန်ခံမှာပေါ့တော့အဲ့ဒါကိုကြတော့တယ်လို့ခေါ်ပြန်နော်အဲအဲ့လိုဆိုတော့ဒီကြတော့တယ်ဆိုတဲ့ဟာဗလိတောင်ပါဘုရားကိုကြတော့တာဖြစ်ကြတာ ਨੇ သူတို့မသိဘူးအဲ့တော့တတသနာတော်လုံးမသိတာလို့ပြောတော့နေသားရှိဒီဘုန်းကြီးနှစ်ပါးမသိတာလေးကိုထောက်ကြည့်လိုက်ဒီဘုန်းကြီးတဲ့ဒိတ်ဘုန်းကြီးလေဒိတ်ဘုန်းကြီးတဲ့တောင်မသိတာဆိုတဲ့အခါကျတော့ဘုံလုံးမသိတာလို့ကိုပြောတော့ပဲနေသားပေါ့ညာအဲ့တော့ချစ်ခိုးရရဲ့သားနဲ့ချစ်ခိုးတာကိုမသိဘူးလို့ဆိုတော့တော်တော်ကိုကိုအတမအူလို့ဆိုပြောပါတော့နော်အဲ့တော့ကျွန်တော်ခုပြစ်တော့ဗန်ကမ္ဘာဝါဒဗုဒ္ဓဘာသာတွေကတော့ဆရာရှိပါပြီးကလာဩဃာသာဩဃာသာတဲ့တော့ဘယ်သူမှလုံနေကြမှာမဟုတ်တော့ပါဘူးအော်ဒီသားကလေးကိုတစ်ချိန်ချိန်မှာကိုအားလတ်တဲ့တစ်ချိန်ချိန်မှာကိုကနေပြီးတော့တသုတ်ဖတ်လိုက်တာဒါဆိုဘုရားတွေ့ပြီနှစ်သုတ်သုံးသုတ်ပြန်ဖတ်လိုက်နေတော့ဘုရားနဲ့အတော်ကြီးကိုတွေ့ပြီတွေ့နေပြီလို့ဆိုရင်တော့ဘုရားဥယျာဉ်ထဲကိုရောက်လာကိုကောင်းတဲ့ကိုရောက်လာကိုကောင်းတဲ့ဘုရားရောက်လာပြီဆိုတော့ကျုပ်ရဲ့ကျုပ်ဘာလှုပ်လှုပ်ဒါဘုရားပြပြလောက်ကြလားဒါအမြဲတမ်းသိရှိတယ်အဲအမြဲတမ်းသိရှိနေတာဒါပေမဲ့လို့ဘုရားကိုကောင်းတဲ့နေရာကျုပ်လုံးတာအတွက်တီးဖြတ်တာဘုရားပဲလို့ဘယ်လိုပြောရမှာပေါ့နော်အဲအဲ့လိုဆိုတော့ဘုရားဘာသာဝင်တွေဘုရားကိုသိနေတဲ့သူတွေဘုရားကကျုပ်ရဲ့လက်စင်မှန်ကိုဥထောက်တဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဆိုတာသိတဲ့အခါကျတော့ဟောကျုပ်တို့မှားလို့ရပါတော့မလားဗျာနော်မှားလို့မရတော့ဘူးအဲ့လိုမှားလို့မရတော့ဘူးလို့ဆိုတော့ဒါဘုရားဘာသာရဲ့အရိယာအစ်စ်အတော်တွေပုံတဲ့အစ်စ်အတော်ဖျားကိုတကယ်မရောက်ပြီဘုရားဗျာရောက်ပါတော့ဗျာရောက်ပါအတွက်ခရာကိုရောက်ပြီလို့ဆိုရင်တော့ကျွတ်တော့အသက်ကြီးခြင်းတော့ကြီးဟိုခြင်းတော့ဟိုနာခြင်းတော့နာဟုတ်တော့သေပါသေးခြင်းလည်းပဲငယ်ငယ်ရွယ်နဲ့သေခြင်းလည်းသေပါသေးတာလည်းရတယ်ဟိုတာလည်းရတယ်နာတာလည်းရတယ်ကျွတ်တော့ပြည့်ဘာတုံးအပ်ပါဘာတော့ကပါဘာပရိဒေဝပါဖြစ်နေကြမရှိဘူးပြန်နော်အတော်မှမရှိတော့တာဖြစ်တဲ့အတွက်ကျွတ်တော့ပါဒုက္ခမဖြစ်ဘူးလို့ပြောကြသူပါဗျာနော်အဲ့တော့ဘာဖြစ်ဖြစ်ဖြစ်နိုင်တယ်လို့အော်ဒီလိုမျိုးလို့ပြောရတော့ပါပေါ့နော်အဲ့တော့အဲ့ဒီအာတဝက္ခယဖြစ်ဖို့ရတဲ့ဆိုလို့ရှိရင်ဘုရားနဲ့ကျုပ်တို့အမျက်ရှိနေဖို့မလိုဘူးလားဗျာလိုပါတယ်ဗျာအဲ့ဘုရားနဲ့ကျုပ်တို့အမျက်ရှိနေအောင်အတွက်ကတော့ဒီတဲ့နေတဲ့မေယာဘုရားရှိခိုးခိုင်းတယ်လို့မျိုးကျုပ်တို့မျက်ရှိဖို့နေလို့လည်းဖြစ်ပါမလားဗျာဖြစ်ပါဘူးဗျာဩဘာလို့ရပါလို့ဖြစ်တော့ဘုရားနဲ့ကျုပ်တို့နဲ့အတူရှိနေဖို့ရအတွက်ဘုရားပြောခဲ့တဲ့စကားတွေကိုတုတ်တံပေါင်း4000လောက်ပေါ့ဗျာအဲ့ဒါကိုကျုပ်တို့ကနေပြီးတော့ဖတ်ထားတယ်ဖြစ်ဒီတော့ဘုံလုံးဖတ်တာမဟုတ်ပါဘူးဗျ။အဲ50ကုကုတရားကုကုအဲ့လောက်ဆိုရင်ဟာကတော့ဘုရားလူဖြစ်သွားပြီ။ဘုရားကိုတည်သွားပြီနဲ့ကုကုကိုပြောကိုပြောတော့ပါလို့ပြောရမှာပါဗျာ။တော့အဲ့လိုဖြစ်ဖို့အတွက်တို့တို့ရဲ့အဲ့ဒီမဟာဘုရင်ကကိုတို့တို့ရဲ့နောက်ကလိုက်ပြီးတော့နေနေကြတဲ့အရိယတရားကိုလိုက်လုံနေကြတဲ့သူတွေကတော့ဒီမဟာဘုရင်ကကိုဖတ်ကိုဖတ်ကြပါလို့ဆိုတဲ့အကြောင်းကိုအဲ့တို့ကပြန်သာပြောနေတာပဲဗျာ။တော့ဘယ်သူမဖတ်ဖတ်ဖတ်ကိုဖတ်မယ်အဲကိုရင်ဖတ်လို့မကဘူးကိုသားသမီးလည်းပဲအဲကိုသားသမီးကိုလည်းဘုရားရှိခိုးတင်တာပဲမဟုတ်လားဘုရားရှိခိုးတင်တယ်လို့လည်းပဲဟောသူတို့လည်းပဲဟောတာကိုဖတ်ပါပဲခရိယတယောက်ဟာသူတို့သာမာကျမ်းစာကိုသူတို့သားသမီးလေးတွေကိုတင်ပေးလို့ဘောလို့သူတို့သားသမီးလေးတွေတွားရဒီခရိယကျမ်းစာပါအောင်ပဲဖြစ်သွားပြီဟုတ်လားအဲ့လိုဆိုတော့လည်းပဲတကယ်ခရစ်တော်ရဲ့ဘုရားဆိုတဲ့ဟာကတိတ်ကြီးလည်းပဲတိလို့ရတာမဟုတ်ဘူးဗျာတော့တိတ်ကြီးတိလို့ရတာမဟုတ်ဘူးလို့ဆိုတာသူပြောတဲ့စာတွေဖတ်လည်းမသိပါဘူးဗျာသူပြောတာကဥပမာသေးနေတဲ့လူတယောက်သေးနေတဲ့လူတယောက်ကိုတွားနေပြီးတော့အကြောင်းလေးကရှီအောင်လှုပ်လိုက်တယ်ဆိုဘုရားသေးတာမဟုတ်သေးဘဲနဲ့မေ့လို့မေ့ပြန်သူ့ကိုနေပါပါဗျာပြန်ပြီးတော့ရှင်းသားလာတယ်ပေါ့နော်ဟောဒါသူ့ရဲ့ခရစ်တော်ရဲ့ဘယ်လိုပဲပေါ့နော်အဲသူကြီးပဲပေါ့နော်ပြန်ပါဗျာတော့တနေရာကြည့်ရလေတားကြည့်လာတယ်တဲ့အဲရေပြင်းကြီးကိုဖြတ်သွားတယ်လေတိုက်နေကြီးသွားတာကိုတခါတည်းတွားနေပြီးတော့လည်းလောက်လိုက်တဲ့ခါကျတိုက်နေကြီးသွားတယ်နောက်ဟိုကျတော့စားစရာဘာမှမရှိဘူးလေဗျာစားစရာဘာမှမရှိဘူးငားလေးတစ်ကောင်ပဲရှိတယ်ခလားနောက်ကျတော့အဲ့လာနေပြီးတော့တခါတည်းစားစရာဖြောင်းလို့ရတာလူတွေရောက်လာကြတဲ့လူတွေအားလုံးစားလို့လည်းမကဘဲနဲ့အမလေးအများကြီးကိုပူသေးတယ်ဗျာစားစရာဟောအဲ့လိုဖြစ်တာဒါတွေ့တဲ့ကိုးတွေကိုပြတာပေါ့နော်ရတဲ့တကူတွေဆိုတာဘယ်လိုလဲလို့ဖြစ်နေတဲ့နီလာနဲ့ရှားကြည့်မဖြစ်ဘူးပေါ့နော်အဲကျုပ်တို့ရဲ့ဘုရားကတော့သူပြောတဲ့စကားကလူမသိနိုင်တဲ့စကားကိုပြောကိုမပြောဘူးညာလူမသိနိုင်တာမပါဘူးသူပြောတာဟာအဲသူပြောတဲ့စကားလုံးကိုသာကျုပ်တို့ကနေပြီးတော့နားမလည်သေးရင်တော့မသိဘူးပေါ့ဗျာ
သူပြောတဲ့စကားလုံးကိုနားလည်ပါကျုပ်တို့လူမသိနိုင်တာမပါဘူးအဲဒါကြောင့်မလို့အဲ့ဒီစာတော့ဖြစ်ဖတ်ကိုဖတ်ရပါပါလို့ဖတ်ရင်လည်းကျုပ်တို့ကတိကိုတိမှာပါပေါ့တိပြီဆိုရင်ဘုရားလိုအတိမျိုးကျုပ်တို့ကရလာတော့ပါလေရလာရင်ကျုပ်တို့လည်းပဲဘုရားအာတော်ကိုဆိုတော့ကျုပ်တို့လည်းအာတော်မကုန်ဘူးလားဗျာကျုပ်တို့လည်းအာတော်ကုန်ပြီဆိုရင်ဘာပါမှမရှိတဲ့ဖြူစင်တဲ့လူတယောက်မဖြစ်ဘူးလားဗျာဖြစ်ပါဗျာဖြူစင်တဲ့လူတယောက်ဖြစ်ပြီဆိုရင်ဘာဖြစ်ရမှာဖြစ်ဖြစ်မကြောက်ဘူးဗျာတင်ဟုတ်တော့ဘာဖြစ်ရမှာဖြစ်ဖြစ်ကြောက်တေးရပါလားတေးအိုးရပါလားအိုးနားရပါလားနားဗျာဟုတ်လားဟဲ့ဘာမှကိုမကြောက်တော့ဘူးလို့ပြောကြဆိုအဲ့ဒါဆိုတော့ငြိမ်းချမ်းတာပေါ့ဗျာနော်အဲ့လိုငြိမ်းချမ်းတဲ့ဖြစ်ရောက်လို့ရှိရင်ဘုရားနဲ့အတူနေရလိမ့်မယ်ဗျာနော်ဘုရားနဲ့အတူနေတာဟာတရားနဲ့အတူနေတာပဲတရားနဲ့အတူနေနိုင်ရင်လည်းဘုရားနဲ့အတူနေတာတော့ဖြစ်တာပေါ့အဲဘုရားဟောတဲ့ဟောချက်တွေကိုအတော်များများမသိနေဘူးလို့ဆိုရင်တော့တရားနဲ့အတူနေနိုင်ဘူးဗျာနော်ဘာလို့တရားတွေကမျိုးမျိုးဖြစ်နေတဲ့ခါမျိုးမျိုးကလိုက်နေတဲ့အနေထားမရှိဘူးလေအဲဘုရားနဲ့ဘုရားသားတွေကိုဖတ်ရင်တော့ဘုရားတရားတွေကိုဟောတာဆိုတဲ့အခါကျဟောတရားတွေလည်းသိဘုရားတွေလည်းသိဆိုတော့ဟောတကယ်ကိုတရားနဲ့အတူတူနေတာဖြစ်တရားနဲ့အတူတူနေတာဖြစ်ဖြစ်တာပဲမဟုတ်လားဗျာဒါကြောင့်ဘုလိုလဲလို့ကလုံးဝဒါဖြူစင်တဲ့သူတယောက်ဖြစ်ကိုဖြစ်ရတယ်ဘာဝမတ်ကိုကြောက်ရွံ့တဲ့သူထိတ်လန့်တဲ့သူသူ့ရင်တဲ့သူမရှိဘူးဖြစ်ရလိမ့်မယ်လို့ပြောကြတယ်နော်အဲ့လိုဖြစ်ရင်တကယ်လူသားစင်စစ်ပေါ့ဗျာနော်တတ်တိုက်တတ်တိရှိတဲ့လူတယောက်ပေါ့နော်တတ်တိရှိရဆိုတာဟိုမဟုတ်တာလဲလုပ်ရတယ်ဒီမဟုတ်တာလဲလုပ်ရတာကိုတတ်တိပြောတာမဟုတ်ဘူးနော်တကယ်ကိုဟုတ်တဲ့အတိုင်းထွာတိုင်းသူကျန်ဘာမရောက်ဝင်လို့တူဆိုတာပါတော့အဲ့လိုဖြစ်သွားလိမ့်မယ်ဘယ်လိုလိုပြောရမှာလဲเนาะဒါကြောင့်အဲ့ဒီစာကိုကလေးဖြစ်ဖတ်ကြပါလို့ဒါကျုပ်ရဲ့ဒီကနေ့တိုက်တော်ချက်ထဲမှာတစ်ခုပဲဗျာเนาะဒါခင်ဗျားတို့ကြားသလိုဗန္ဒလိပိဋကလည်းပဲကြားကြမယ်လို့ထင်ပါတယ်ဗျာเนาะဒါအခုပြောနေတဲ့စကားပေါ့เนาะအဲကြားကြတဲ့အတိုင်းလည်းပဲတကယ်လည်းကြိုးစားပြီးတကလာဒါဖတ်ကြပါဟောเนาะသာကျွလူရေးတဲ့စာဟုတ်မဟုတ်ဘူးเนาะအဲဘုရားဟောတဲ့ဟာတွေကိုပဲကျွလူကဖတ်ခိုင်းတာเนาะအဲအဲ့လိုဖတ်ကြပြီလို့ဆိုလို့ရှိရင်တကယ်ပဲနောက်ကြရင်တော့သူတို့ကဘုရားနဲ့တကယ်ကိုတိသွားတယ်ခင်ဗျာဘယ်လိုပြောလဲဆိုတော့လူထူးတွေဖြစ်ပါလိမ့်မယ်ဘယ်လိုလူထူးတွေဖြစ်ပါလဲဆိုတော့အဘုရားကြီးကတယ်လို့ဆိုပြီးတော့ဘုရားကြောက်တန်နေတော့သွားပါရဲ့သွားပြီးဘုရားလည်းမသိဘူးတရားလည်းမသိဘဲနဲ့သွားလို့ရှိရင်ကတော့အများကြီးမို့လားအဲ့လူတွေကအခုတော့ဘုရားကြောက်လည်းမသွားကျင်လည်းနေဘုရားလည်းမသွားကျင်လည်းနေဟုတ်တော့အဲဘုရားကိုတိနေပြီသူပြောတဲ့စကားတွေဟောဘာပြောတာဘယ်ချက်လက်တွေမလို့အောင်ပြောတာဘယ်ချက်လက်တွေလုံးဝပဲပြောတာဆိုတာကိုကတိနေတယ်ဆိုရင်ဘုရားရဲ့ဓလိထုံးစံတွေကိုတိနေပြီလို့ဆိုရှင်နော်ဒီသူကတော့ဖြစ်ဘုရားနဲ့အမြဲတမ်းရှိနေတဲ့သူလို့ဒီလိုပြောမှာမဟုတ်လားဗျာဒီသူအတော်မရှိတယ်လို့အတော်ကိုတယ်လို့ဖြစ်ရမယ်လို့သူပြောကြဆိုတော့ကိုလို့တာပါးကလားပါးကလားလဲတိလာပဲဟောနော်အဲအကြောင်းလို့အဲ့စာဟုတ်လို့ဖြစ်ဖတ်ကြပါလို့ဥအသတိကျလာပြီနေပါဒီစကားကိုဒါအစားဆုံးလက်ဘူးပြောလိုက်တာပါဗျာတော့ဒီတော့ကတော့ဖတ်နိုင်ဖို့ရတဲ့လက်တွေ့စာဟုတ်လို့တယ်တော့လက်တွေ့စာဟုတ်လို့ပြီးတော့လက်တွေ့စာဟုတ်သူတို့သူရောက်အောင်ကိုလုပ်ပဲဆက်လက်လက်တွေ့စာဟုတ်လို့တာလည်းတစ်ခက်ကြီးပါလက်တွေ့စာဟုတ်ကိုသူတို့လက်ထက်ရောက်အောင်လုပ်တာလည်းတကယ်တစ်ခက်ကြီးပါကြတော့အဲခုကြတော့အဲ့စာဟုတ်ကတော့လက်ထက်ရောက်ပြီပဲဆိုတော့ဒါရေအဒီမှာတစ်ခါထပ်ပြီးတော့ဖတ်ကြဖို့ရကတော့ပြောရတော့တာပေါ့လားတကယ်ကဖတ်ကြပြီးပြီလို့ဆိုရင်ကတော့ကျုပ်တို့ရဲ့ပြောဆိုချက်ကိုအောင်မြင်သားပြီလို့ပြောကြဆိုပေါ့လားတော့တင်ပါဗျအဲဒါလေးကိုဒီနေ့တရင်ပြုတ်ပွဲလာအဖြစ်နဲ့အဲဒါလေးကိုအတိပေးလိုက်တယ်လို့ပြောရမှာပေါ့နော်တင်ပါဗျအဲဒီတကွက်အတိပေးမယ်လို့သိပူထားတာလေးလည်းပဲရှိတယ်ဗျာတော့အဲနောက်တစ်ခွက်သိခုထားလေးလည်းရှိပြန်ကြပါတော့အဲနောက်တစ်ခွက်သိခုထားလေးကိုဆက်ပြောမှာပြန်တော့ဒီပထမတစ်ခွက်သိခုထားလေးကတော့ခုလောက်ပြောတဲ့ဆိုရင်လုံလောက်ပါပြီတော့တို့တို့အဲ့ဒီစာတွေဖတ်ရင်ကနေပါတို့တို့တွေးတယ်ဆိုတာဟာအဲ့ဒီခြေရေရည်နဲ့လွတ်လွတ်တွေးလို့မရဘူးလွတ်အောင်တွေးလို့မရဘူးလွတ်သွားရင်တို့တို့လက်မခံတော့ဘူးတင်ပါဗျအဲ့ဒီစာတွေရနေတာမဟုတ်ဘူးပြန်လည်းမပြန်နိုင်ဘူးဟုတ်တော့ဒါပဲလို့လေသူ့အထိပယ်တိနေတာဖြစ်တဲ့အတွက်ကတော့ကျွတ်တို့ရဲ့လွဲသွားလို့ရှင်ဒါတော့လွဲပါပြီလို့တည်တယ်ပေါ့တော့အဲကျွတ်တို့ဟိုနောက်ထဲကိုသူကဝဲနေတာဖြစ်တဲ့အတွက်ကျွတ်တို့နောက်ထပ်အလွဲတစ်ခုဝဲလာပြီဆိုရင်အလွဲတစ်ခုကိုအဲ့ဒီဟိုနောက်ထဲကအပြည့်ရနေပြီးတော့ကန်ထုတ်လိုက်ပြီမဟုတ်လားဒါလွဲလို့မရဘူးလို့သူပြောပါပေါ့တော့အဲနောက်တစ်ခုလည်းပြောပါတော့နောက်တစ်ခုကတော့ဘာလဲလို့ဆိုရင်တော့ဗန္ဒလိလည်းပြောလိုက်ကြတာဒီနေ့မနေ့ပေါ့တော့တရားကြီးကြင်ညာဖို့ပိုင်းဆိုင်ရတယ်ပေါ့ကြင်နေကြတယ်ဆိုတာလည်းပြောကြတာပေါ့တော့
အဲပြောကြတာတွေဟာလည်းပဲလွဲတာလည်းလို့တော့မရှိပါဘူးရတော့လွဲတာလို့မရှိဘူးလို့တဲ့တဲ့ပတ်ပတ်ကြီးတက်ပတ်သွားအောင်လေတခုတော့ပြောရပါတော့ပါလဲလို့ဆိုရှင်ကျုပ်တို့မတရားတွေကိုရှောင်ကြပါလေဗျာနော်မတရားတွေကိုမလုပ်ကြပါဘူးနော်တရားတဲ့ဟာတွေလည်းပဲကျုပ်တို့ဆောင်ကြပါလေဗျာနော်ကိုလောရမဲ့တာဘူးကိုလောရမဲ့ဝတ္တရားတွေဖြင့်လုပ်ကြတာကိုတရားဆောင်နေပေါ့နော်မတရားရှောင်နေလို့ဆိုတာကကိုမလုပ်ကောင်းတဲ့အရာတွေကိုရှောင်တာကိုဒါမတရားတွေကိုရှောင်တာပေါ့နော်အဲအဲ့ဒါတွေကိုလုပ်ကြတယ်အဲ့ဒီတရားကိုဆောက်တာရယ်မတရားရယ်မတရားကိုရှောက်တာရယ်လို့ဆိုတဲ့ဟာလေးဟာပြီးပြီလားလို့ပြောရယ်တရားကိုဆောက်ရုံနဲ့မပြီးဘူးရတရားကိုလည်းပဲရှောက်ရုံနဲ့မပြီးဘူးရတော့အဲဘယ်လိုမပြီးတာတုံးလို့ဆိုရယ်မတရားကိုတော့ရှောက်ပါရဲ့ဟုတ်တော့မတရားရှောက်တာနဲ့မပြီးဘူးလို့ဆိုလို့ရှိရယ်မတရားကိုဘာလို့ရှောက်တာလို့ကြောက်လို့ရှောက်တာလားသို့မဟုတ်သူကြီးကဘာရကျင်လို့ရဖို့ရအတွက်လူကျင်တာအတွက်ဆောင်းတာလားရှောင်းတာလားပေါ့ရှိနိုင်တယ်နော်အဲ့တော့ရှောင်းတာလည်းပဲကိုလူကျင်လို့ဆောင်းရှောင်းနိုင်တာရှိတယ်ဗျာနော်ကိုလူကျင်လို့ဆောင်းရှောင်းနိုင်တာဆိုလို့ရှိရင်အဲ့ဒီရှောင်းတာကတော့အစွန်းနဲ့ရှောင်းတာလို့ဒီလိုပြောကြပါဆိုနော်တကယ်လို့ဟာဒါတော့လူကျင်မယ်လူကျင်မယ်လို့လေဒီရှောင်းကျင်ရမယ့်ဟာကိုငါမရှောင်းကျင်ဘူးလို့ဆိုရင်တော့ကြာငါအဲ့ဒီငါလူကျင်တာကတော့ရမှာမဟုတ်တော့ဘူးလဲတော့ပါတယ်အဲတော့ငါလူကျင်တာရဖို့အတွက်ဆိုတော့ဒါတော့ရှောင်းမှုရှောင်းမှာဖြစ်မယ်လို့ခါမျိုးလို့ရှောင်းတာပေါ့ဗျာအဲ့ရှောင်းတာမျိုးတွေရှိတယ်ဗျာတော့ဥပမာလူပဲအဲကိုကမိမရနေပြီမိမရဲတောက်တာမကြိုက်ဘူးဆိုတော့တော့ကြာရဲတောက်တယ်လို့ဆိုလို့ရှိရင်မိမလည်းပဲအဲ့တတိကဖေတော့လည်းလှုပ်လာပြီပေါ့ဗျာတော့လှုပ်လာရဲ့ဟာကိုမိမတဲ့ကိုတင်းတော့ရှင်တော့ပြေးမှဖြစ်ပါသူလည်းသဘောမျိုးနဲ့ပေါ့ဗျာအဲ့လိုဆိုတော့အာရက်ကလည်းပဲသူကမတောက်စီခြင်းဘူးဆိုရင်အေးငါရှောင်းတိုင်အောင်ပဲကျူးစားတာကောင်းတယ်ရှောင်းမှကောင်းတယ်ရှောင်းပြီဆိုရင်ဒါမြတ်စွာဘုရားတရားဖြစ်မလားလို့ဘေးဖြစ်ပြီလို့ထင်ရတာပေါ့တော့ရက်တောက်နေရင်တော့လည်းဘုရားတရားနဲ့အပြည့်စုံဘူးလို့မှတ်ရတာပေါ့တော့တကယ်လို့ကိုကလိန်တတ်တယ်ဆိုရင်လည်းပဲအေးငါတော့အဲလိန်တာကိုသူတို့မကြိုက်ဘူးသူတို့မကြိုက်ရင်သူတို့တရားဆုလက်လည်းငါဘာမှသိရနိုင်ကြမရှိဘူးအဲ့လိုဖြစ်တဲ့အတွက်ငါလိန်တာတော့ရှောင်မှဖြစ်ပါအဲဒီသူတွေနဲ့လည်းခင်မင်းဥုံမှဖြစ်ပါလို့ဆိုတဲ့အခါကျတော့သူတို့ကခင်မင်းမှုတွေကိုချော့တွက်သွားကြလိမ့်မယ်ချော့တွက်သွားရင်ငါခံပါအဲ့လိုငါမခံရအောင်အတွက်ငါလိန်တာတော့ဖြစ်ချော့မယ်လိန်နာတော့ဖြင့်ရှောင်းမယ်ဆိုရယ်လိန်နာရှောင်းတာလည်းပဲဘုရားတရားလည်းလိန်နာရှောင်းတာပါတာပဲဗျာတော့အဲ့လိုရှောင်းနိုင်တာနဲ့လည်းပဲဘုရားတရားရောက်ပလားဆိုမရောက်ဘူးအဲ့ဒီရှောင်းတာကဘာရှောင်းတာတွေတော့လို့မေးရင်အာရတိရှောင်းတာလို့ပြောကြတယ်เนาะအာရတိရှောင်းတယ်လို့ဆိုရင်ဟာဘုရားတရားပေါ့ကိုဘုရားရဲ့တရားဝိရတိရှောင်းဝိရဒီလို့လည်းကြားဘူးကြတယ်နော်ဟုတ်ပါဘူးဝိရဒီဆိုတာဟာတကယ်ကတော့အဲဘုရားရဲ့ဝိရဒီတရားကိုသုံးပါလို့ပြောတယ်အဲအမားရှာအမားအပြုတ်မှုရှောင်းတာအမားပြောဆိုရှောင်းတာအမားအနေထိုင်ရှောင်းတာအမားအနေထိုင်ကိုရှောင်းတာဝဆောင်းတာဟုတ်တော့တင်ပါဗျာအဲအဲ့ဒါဆိုရှင်တော့ဖြင့်ဒါဝိရဒီတရားတွေပဲလို့ထင်တာပေါ့နော်ဟုတ်ဘူးဗျာဝိရဒီတရားအဲ့ဒါမဖြစ်သေးဘူးကောအဲ့ဒါကိုစဉ်းစားရမယ်အဲ့ဒါကိုဘယ်လိုစဉ်းစားရမလဲလို့ဆိုရှင်ရှောင်းတော့ရှောင်းပဲရှောင်းတာကိုလက်တိတ်သွားမှဆိုရင်ကိုရှောင်းတာကိုရှောင်းရတဲ့အရာကိုကိုကမကြိုက်ဘူးလားဖြစ်တော့ကိုရှောင်းရမယ့်အရာကိုတော့ကြိုက်တယ်မရှောင်းခြင်းဘူးပေါ့ဗျာတော့အဲ့မရှောင်းခြင်းတဲ့အရာကိုမရှောင်းဘဲနေလို့ရှိရင်ငါလက်တိတ်သွားလိမ့်မယ်အဲ့တော့လက်တိတ်သွားရင်ငါမရတော့ဘူးဖြစ်ပါအဲ့တော့ငါမရတော့တာမဖြစ်အောင်အတွက်ဖြစ်တော့ငါမရတော့တဲ့လူကြောက်အဖြစ်မခံနိုင်ဘူးအဲ့လိုဖြစ်တော့ရပါကိုကြိုက်ပါအဲရခြင်းနေတာဖြစ်တော့အဲမရှောင်လို့မဖြစ်ဘူးရပေါ့ရှောင်မှဟာဖြစ်လိမ့်မယ်ပေါ့ဒါလို့ဆိုရင်ရှောင်တာကဒါတီလာပေါ့နော်ရှောင်တာတီလာဆိုဒီတီလာဝိရဒိဖြစ်ပလားဖြစ်ဘူးရတော့ဒီတီလာဘာလို့ဝိရဒိမဖြစ်တာလို့ဖြစ်တော့အဲ့ဒီတီလာရဲ့ရှောင်တရားအရာကိုကောမြတ်လို့နေတယ်ဗျာတော့ဥပမာရက်တော့တဲ့သူဟာရက်ချောင်းအောင်ပဲဆွေးရှောင်းတော့ရှောင်းမယ်ဟိုဖူးကြောက်ရောက်နေတယ်ဆိုတော့ရက်ကတော့ပေါက်လို့ဖြစ်ဘူးတော့
အဲ့ဒီလိုစေသူဝိရဒီဖြစ်နေလားဆိုရှင်းဘူးဒီရက်ကိုသူကြိုက်နေတာလေဒီရက်ကိုကြိုက်နေပဲတော့ကြောင့်ဘုရားတော်ဒီသွားတောက်လိုက်လို့ရှင်ဘုရားတွေကသူရာဘုရားတွေနောက်တာအာသူရာတွေခံရတော့ပဲအဲ့လိုဖြစ်တော့လည်းငါလက်တိတ်သွားလိုက်မယ်ပေါ့နော်အဲ့အဲ့လိုဖြစ်တဲ့အတွက်ဘုရားကြောင့်သာတော့ဖြစ်ရှောင်းမှာပဲဆိုလို့ရှောင်းရှောင်းလို့လို့သူဝိရဒီဖြစ်လာဆိုမဖြစ်ဘူးပြတော့သူအဲ့ဒီရရှောင်းရတော့ဒါပြည့်တိလာတော့မဟုတ်ဘူးလားဆိုဟုတ်တယ်အဲ့ဒါဗာတိလလည်းဆိုတော့အာရတိတိလလို့ပြောတော့နော်အာရတိရဝိရတိရဆိုတဲ့ဟာတွေကလည်းပါဠိစကားတွေဖြစ်တဲ့အတွက်ဘုရားတို့ဆိုတော့တိတ်ကြီးခွဲခြားပြီးတော့ကြည့်တတ်တယ်မထင်ဘူးရနော်အာရတိဆိုတာဘာလို့ဆိုအာရတိဆိုတာပျော်မွေ့တယ်ဝိရတိဆိုတာဘာလို့ဝိရတိဆိုတာမပျော်မွေ့ဘူးဟုတ်နော်အဲ့လိုလေးတော့ဘာသာပြန်လိုက်တာနော်ရတိဆိုတာပျော်မွေ့တာကိုပြောတာဗျာဝိရတိဖြစ်တော့အဲဝိဇာတားမြစ်တာဆိုရခဲ့ကြပျော်မွေ့တာရဲ့ဆန့်ကျင်ဘက်ဆိုမပျော်မွေ့တော့ဘူးဆိုဆိုတာပေါ့နော်အဲဝိရတိဆိုတာမပျော်မွေ့တော့ဘူးအာရတိဆိုရင်တော့ပျော်မွေ့တယ်လို့ပြောဆိုတာကြတော့အာရတိဆိုတာနဲ့အာရမဏဆိုတာနဲ့တနည်းတူတယ်ဗျာနော်အာရမဏဆိုတာကကျုပ်တို့ပျော်မွေ့စရာအာယုန်တွေကိုအာရမဏနဲ့ခေါ်တာမဟုတ်လားဗျာအာယုန်တွေအာယုန်တွေဆိုတာကျန်တဲ့စရာအာယုန်တွေကိုအာရမဏလို့ပြောတာပေါ့နော်အဲကျန်တဲ့တရားမဟုတ်တော့ဘူးလို့ရှိလဲဆိုတော့ဝိရတိဖြစ်ပါပြီဝိရမဏတိဖြစ်ပါပြီလို့ပြောကြတယ်เนาะအာရမဏဝိရမဏဟုတ်ဘူးเนาะဝိရမဏနဲ့အာရမဏလည်းဆက်ကျင်ပဲအာရတိနဲ့ဝိရတိကလည်းဆက်ကျင်ပဲဟုတ်ဘူးเนาะအဲ့တော့ဝိရတိဖြစ်ဖို့အတွက်ဆိုရင်ကိုရှောင်ရတဲ့အရာကိုရှောင်ဖို့အတွက်လိုအပ်တယ်ရှောင်တာဟာတိလဖြစ်တယ်ဒီတိလကိုရှောင်လိုက်လို့ရှင်ဖြင့်ဝိရတိတိလဖြစ်ပြီလို့ပတ်လို့ကြိုက်ကျို့တော့နေပြီးစကားလားအဲ့ဒီအာယုကိုကြိုက်နေတက်ကြတာနဲ့ရှောင်ရတာဖြစ်တဲ့အတွက်ဟုတ်လားကြိုက်နေတက်ကြတာနဲ့ရှောင်ရတာဖြစ်တဲ့အတွက်အဲ့ဒီရှောင်တာကိုတော့အာရတိတိလလို့ပြောတာနော်အဲ့ဒီအာရတိတိလဆိုတာအရိယတိလမဟုတ်ဘူးဟုတ်တော့အရိယတိလဖြစ်ဝေးရတာဝိရတိတိလပါဖြစ်တာအဲဝိရတိတိလကိုကျို့တော့ခုကြီးတွေလည်းတပါးမှမသိဘူးညာနော်တပါးမှမသိအတိလာတွေထောက်ပြတာဘုန်းကြီးတွေလည်းတိလာတွေထောက်ပြတာပဲဗျာတော့ဘုန်းကြီးတွေ229တဲ့သိက္ခာပုဂ္ဂိုလ်ဘလို့မှအကျိုးပေါက်မရှိအောင်ထောက်ပြတဲ့ဘုန်းကြီးတွေရှိတာမဟုတ်ဘူးဗျာရှိတာပဲတော့အဲရှိတာကိုအဲ့ဒါလိုပဲသူကအာရတိတိလာတွေထောက်ပြတာဗျာဟုတ်တော့အဲ့ဒီထောက်ပြရတာကိုပြောတယ်ဟုတ်တော့ဥပါရုပဲဘုန်းကြီးကလေးတစ်ပါးဘိဗာလေးတယောက်ကိုချစ်ပြတ်တော်တယ်ဆိုရင်အဲ့ဒီဘိဗာလေးတယောက်ကိုဖတ်ချင်တယ်ညာညာတယ်အဲ့ဒီနဲ့ရှုပ်ချင်တယ်ပေါ့ဗျာတော့ဒါဘလို့အာဒီမိမလေးကိုတခါရဖက်ဖက်ရရလို့ရတော့ဒါအာဘတ်တစ်ပါဟုတ်ဗျာအဲ့တော့အာဘတ်တစ်မှာကြောက်လို့သူကနေပြီးရှောင်းတာဗျာတော့တကယ်ကြတော့အာဘတ်တစ်မှာကြောက်လို့ရှောင်းတာပေါ့ဗျာဒီအာဘတ်တစ်ဘာဖြစ်လို့လဲဒီအာဘတ်တစ်တန်ခါပြတ်တယ်ဟာအဲတန်ခါဘယ်လိုပြတ်တယ်လဲဩဘင်းတို့ဘုန်းကြီးတွေကွာဒီလိုလုပ်နေတာပဲတဲ့ဆာမျိုးလို့တန်ခါကိုပြောခံရပြီခေါ်တာ။ဟောအဲ့လိုဖြစ်တဲ့အတွက်ဒါရှောက်တာဆိုတော့သူကနေပြီးတော့အာဝတ္တမှာကြောက်တာနဲ့ရှောင်းနေတာမျိုးဖြစ်တော့သူတိလာလည်းအာရတိတိလာပဲ။အဲ့ဒီအာယုကိုပျော်ဝေးရပဲ။ကျန်တဲ့တက်ရပဲလို့ပြောကြဆိုတော့ကျန်တဲ့တက်ပြီပဲသူအာဝတ္တမှာကြောက်လို့ဟုတ်လို့သူအာဝတ္တလို့ရှိရင်သူဒုက္ခရောက်လို့အာဝတ္တမှာကြောက်လို့ရှောက်တာဖြစ်တော့အဲ့ဒါတော့အာယုကအာရတိဖြစ်တယ်ပြောဖွေစရာပေါ့ဗျာเนาะအဲအာယုကိုသူပြောဖွေနေပြီမလို့လည်းပဲအဲ့ဒီအာယုကိုကျူးလို့ဖို့ကြတော့အဲသူကတော့မကျူးလို့မဲတော့တိလာဖြစ်နေ၆တိလိုက်တိလာဖြစ်နေ၆တိလိုက်တယ်ဆိုရင်တော့ဒါဝိရတိဖြစ်ပြီလို့ထင်တာပေါ့ဗျာเนาะတိလာဖြစ်နေ၆တိတာအာရတိတိလာပဲဟုတ်တော့အာရတိတိလာဆိုတာ၆တိတော့၆တိတယ်စောက်တိတော့စောက်စည်းတဲ့ဟာကို၆တိတယ်ပေါ့ဗျာစောက်တိကိုလို့အဲ့ဒီအစောက်စည်းခံရတဲ့အာယုကိုသူသွဲလာပြီးတော့ကြိုက်နှစ်သက်နေသွဲလာကြိုက်နှစ်သက်နေရသားနဲ့တရားနေပြီးတော့စောက်ကြီးလိုက်တဲ့ဒီလာဖြစ်တဲ့အတွက်အဲ့ဒီဒီလာကတော့အာရတိဒီလာလို့သူပြောရမှာတော့အာရတိဒီလာကလောကီဒီလာပဲဗျာတော့လောကုတ္တရာဒီလာမဟုတ်ဘူးသူပြောလို့ရှင်တော့မေဇိမပတိဥဒ္ဓါဒီလာမဟုတ်ဘူးလို့သူဆိုတာပေါ့ဗျာတော့မေဇိမပတိဥဒ္ဓါဒီလာမဟုတ်တဲ့အတွက်ဘာဒီလာတော့လို့မေးလို့ရှိရဲ့ကာမဒီလာလည်းဖြစ်နိုင်တယ်ဒီမှာယူပါယူပါဒီလာလည်းဖြစ်နိုင်တယ်။ကာမဒီလာရဲ့ယူပါယူပါဒီလာရဲ့ဆိုတာတွေကဒိသဝပတိဝဒမရောက်သေးတဲ့အစွန်းနဲ့မဟုတ်လား။ဒီမှာယူပါနဲ့အာယူပါတွေကဒီမိသဝပတိဝဒရဲ့အစွန်းတစ်စွန်း
ာမကုသိုလ်နဲ့အကုသိုလ်တွေကဒီမိတ္တဝပတိပဒါရဲ့နောက်ထပ်အသွွန်ပြုဆုံးဟုတ်တော့လားမှန်ပါဗျာဒါအောက်သွွန်နဲ့အထက်သွွန်ဆိုကြပါဆိုဗျာကာမသီလတွေကအောက်သွွန်အဲယူပါယူပါသီလတွေကအထက်သွွန်ဥပမာတချို့မှာခက်လေးကိုလေးရှုမယ်ခက်လေးကိုလေးရှုပဲပတိစိတ်ပဲပတိစိတ်တယ်ဆိုလို့ရှိရင်ကျုပ်သီလရဲ့ဆရာကြီးကပြောတယ်ကျုပ်သုခရဲ့တဲ့အဲခင်ဗျားလည်းဗျာလို့ခုဒီပတိကလည်းစိတ်နေရာဒေတုံးပဲလားလို့ဆိုတော့ဘာလို့ခုစိတ်တာလို့ဆိုတော့သီလကောင်းအောင်လို့ပြောဖျားတယ်เออจะมาป้าไล่ตาบ่ะหลูตีละเป็ดนี่แหละหาญาติตีละก้องไล่ออกลงอ่ะล่ะเวลูตีละเป็ดตาลงเนี่ยแหละปฏิเสธตีละเป็ดกูเป็ดกูเนี่ยเออไอ้อาจารย์หลูเค้าก็ไม่โตดัดตาบ่ะหลูตู้ซวยงาเนตุบิยะตีละฉินลงเค้าตู้เบี้ยบุญเจ้ามาเนี่ยเสร็จแล้วตัวตีละฉินลงอ่ะป่ะเนาะงาเนตุบิยะตีละฉินลงอ่ะกูอัตถ80ฉิเนี่ยโจดในสึกาเปล่าอะไรฉิว่าอะคู่ดิเค้าตีละอ่ะแล้วท่องดีเนี่ยดีลงมั้ยสรอกအဲ့ဒါဒီလားမတိုးတက်ဘူးပြဘာလို့မတိုးတက်တာတော့ကျော်လဲအဲ့တော့အတိတော့မပြောတတ်ခဲ့ပါဘူးတကယ်တည်းဆိုရင်တော့သူအာရတိဒီလားလုံးတယ်လို့အဲဝိရတိဒီလားမဟုတ်လို့ပေါ့ဗျာမင်းစီမပฏิပဒါတဲကဒီလားဖြစ်တယ်မဂ်ကြီးရှစ်ချက်တဲကပါဝင်တဲ့ဘာသာကမ္မတအာဇီဝတွေကဒီလားဖြစ်တယ်ဆိုအဲ့ဒီဒီလားတွေထောက်ပြီးရတော့အဲ့ဒီဒီလားတွေကမတိုးတက်ဘဲနေလို့မရဘူးဒီလားပရိပါဝိတာသမာဓိဆိုတော့ทีละโหว้าญาไล่เนี่ยตมาธิผิดล่ะคือပြောတယ်เนาะตมาธิปริภาวิตาปัญญาคือแล้วครับไอ้ตมาธินี่ป้อไล่ปั่นเองแล้วเว้ยไอ้ตมาธิไอ้ใดไม่ได้หูตัวปัญญาผิดล่ะครับไอ้ปัญญาผิดล่ะไอ้ทีละหลุดตัวใช่มั้ยไอ้ทีละหลุดตัวผู้อย่างด้วยไอ้ทีละโหปฐมสอดดีโลกกระวุฒิผิดออกเว้ยผู้เนี่ยทีละสอดดีกันผิดแต่อายุหาชื่อหรอล่ะเปียอายุชื่อล่ะบ่ไอ้อายุหาကျင့်တဲ့ဆရာကိုမဟုတ်ကြိုက်လို့မကြိုက်ဘဉ္ကြိုက်မနစ်သက်ဘူးမကြိုက်မနစ်သက်တဲ့စိတ်ဓာတ်ကိုမွေးမွေးပြီးတော့ကိုဒီဒီဒီလာကိုဆောက်တည်ပါဥပါတို့သူများပြည်စီခိုးရတယ်အခိုးကျင်မှုအခိုးပဲနဲ့နေကြတဲ့လူတွေအများကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့ဖန်စီခံမှာကြောက်လို့ခိုးလို့ရတဲ့ဟာကတော့မကောင်းတာမဟုတ်ဘူးလို့ဒီလိုထင်နေပေါ့နော်အဲခိုးလို့ရတဲ့ဟာကတော့ကောင်းတာပဲကောင်းတဲ့ဟာဖြစ်တဲ့အတွက်ကိုလိုရတာအလကားရတာဖြစ်တဲ့မန်ဘောပါတော့နော်မန်ဘောပဲအဲ့ဒီမန်ဘောတဲ့ဟာအတွက်တော့ကြာတိုင်မသိရင်ထောင်ကြရင်ကြာသွားဒါဆိုရင်တော့လေနင့်နာမှာဟောလို့အဲ့ဒီနင့်နာမှာကြောက်လို့ဒါကိုတာကိုလျှောက်တာတော့အာရတိဒီလာပဲတော့ကိုလိုရတဲ့ပစ္စည်းကိုသူမမက်တာမဟုတ်ဘူးဟုတ်ကဲ့နော်လိန်လို့ရတဲ့အောင်မြင်သွားတဲ့ဖြစ်ရကိုမမက်တာမဟုတ်ဘူးဟုတ်ကဲ့နော်အဲအဲ့လိုလေတာကိုလည်းသူရှောင်းတယ်ခိုးတာကိုလည်းရှောင်းတယ်ဟုတ်တော့တတ်တာဖြစ်တော့မပြောနဲ့တော့သူရှောင်းတယ်ရှောင်းတာဘာလို့ဆိုသူ့ထိခိုက်ပါဆိုရင်တော့ဒါကာမတယ်ပဲဒါမှမဟုတ်လည်းပဲတတ်မဲ့လူခိုးမဲ့လူလိမ်မဲ့လူငါကိုယ်တိုင်းကိုယ်ဟာရှိတာမှမဟုတ်ပဲသူကလည်းရှိတာမှမဟုတ်ပဲဘာလို့ငါခိုးနေပါတော့ဘာလို့လိမ်နေပါလို့ဘာလို့တတ်နေပါတော့လို့ဆိုပြီးတော့ခိုးတာတတ်တာလိမ်တာရှောင်းတာလည်းအဲ့ဒါကတော့အတ္တကိလေသာပေါ့နော်ပြောမစင်တော့ကမ္ဘာဒုက္ခလိကနိယောဂဆိုတဲ့စကားပါဠိစကားဖြစ်နေတဲ့အတွက်အဲ့ဒါကြီးကအတိနဲ့တဲ့ခက်တယ်အတိမြန်မြန်လေးထက်လာအောင်ပဲဒီကလုံးလေးကိုပတ်ထားလိုက်ကြတယ်တကူကောင်းလောက်တာလို့ပါတယ်လို့ကမ္ဘာဒုက္ခလိကနိယောဂဆိုတာပါတယ်တကူကောင်းလောက်တာအတ္တကိလေသာနိယောဂဆိုတာလဲအတ္တရောကိလေသာရောနိယောဂရောဒါတွေကလည်းပါဠိလိုလည်းရှုပ်နေဆိုတော့ဘယ်ဘုန်းကြီးမှဘာသာမပြတာဘူးရတော့အဲ့ဒါလည်းပဲခင်ဗျားတို့ကနေပြီးတော့ကမ္ဘာလိုလေးဒါလည်းပတ်ထားဗျာတကူပြက်လောက်တာလို့အတ္တကိလေသာဆိုတာပဲပါတယ်တော့တကူပြက်လောက်တာဟုတ်တယ်အတ္တကိလေသာဆိုတာဖက်လေလေရှုနေပြီဆိုတော့ဗျာဖက်လေလေရှုနေပြီဆိုငါရှိတယ်လို့ပတ်လို့ရလေးလားမရပါဘူးဗျာဟုတ်နော်အဲ့လိုကငါမရှိဘူးလို့ပတ်ပြီဗျာတော့ငါမရှိဘူးဆိုရင်ကိုပြက်ပလားပြက်သေးဘူးလားပြက်ပြီငါမှမရှိတော့ဘူးဆိုတော့ကပြက်ပြီပေါ့ဗျာတော့အဲ့တော့အတ္တကိလေသာလုံငန်းဆိုတာတကူပြက်လုံငန်းဟုတ်မကာမဒုက္ခလိကနိယောဂဆိုတာဘယ်ဟာကြိုက်တာဘယ်ဟာမကြိုက်တာလေးနဲ့ကိုယ်အောင်နေတုပ်တွေဖွဲ့နေတယ်ဟုတ်လားကြာတယ်ဗျာတော့တကူကောင်းလုပ်ငန်းဘာဖြစ်ဖြစ်တကူကောင်းအတွက်ပဲသူစေစားတဲ့လုပ်ငန်းဟာဘာဒုက္ခလိကနိယောဂလုပ်ငန်းပဲတကူကောင်းအတွက်ပဲသွားနေပြီးတော့ကိုယ်တာလည်းရှောင်ရင်ရှောင်ပဲဘာလို့ဆိုတကူကောင်းငါတကူကောင်းညင်တာတော့ကြငါကိုလို့ပြီးသွားရင်တော့ကြငါထောင်ကြရင်ငါဟမ်းကြတော့ဗျာဆိုတော့သူ့ကိုသူပြတ်မှာသွေးနေတာသူကောင်းညင်တာဆိုတဲ့အခါကျတော့เนาะအဲအဲ့ဒါတကူကောင်းလုပ်ငန်းဖြစ်နေပဲဒါအာရတိကြီးလာပဲတကူပြက်လုပ်ငန်းနဲ့တကူပြက်အမြင်နဲ့ဒီရှောင်းတာတွေကိုရှောင်းတာလည်းပဲအဲ့ဒါလည်းပဲ
အဲဒါဟုတ်တယ်မဲ့နော်ဒီအာရီဒီလာအဲ့တော့အာရီဒီလာတဲ့ဝိရီဒီလာကိုအဲဒီကနေ့ကွဲအောင်တကယ်ကွဲပေးလိုက်တာပါဗျာနော်တင်ပါဗျာဒါလေးကိုဒီဒီလာတွေကိုအဲဒီလာတွေဆိုတာကိုထိမ့်သိမ်းရတာလေးတွေပေါ့နော်ကိုထိမ့်သိမ်းစောင့်ပြီးရတာလေးတွေကိုဘာအတွက်ထိမ့်သိမ်းတာတော့ဘာအတွက်စောင့်ပြီးတာတော့ဆိုလို့ရှိရဲ့လွတ်လပ်ဖို့အတွက်ထိမ့်သိမ်းတာလွတ်လပ်ဖို့အတွက်စောင့်ပြီးတာအဲဒါဟိုငါလိန်ပြာမလိန်ရလို့ရှိရဲ့လွတ်လပ်ပါမလားငါခိုးပြာဘူးခိုးရင်ဘာလွတ်လပ်ပါမလားဘယ်လိုလုပ်လွတ်လပ်တာတော့ဝိရတိဒီလာနဲ့လှုပ်လိုက်လို့ရှိရဲ့ဩမခိုးတဲ့အတွက်ဘာဖြစ်တယ်မလိန်တဲ့အတွက်ဘာဖြစ်တယ်လို့ခါလေးတော့သူအဲ့ဒီအာယုံပေါ်ပါသူကနေပြီးတော့အစတော့ကလေးကမက်တော့မက်ဘောနေတယ်အဲ့ဒီမက်ဘောတာကိုပဲဖြတ်ပြီးစကားလားငါငါမက်ဘောတော့ဘူးအဲ့ဒီအာယုံတော့ကငါရအောင်မလုပ်တော့ဘူးအဲအဲ့လိုမျိုးလိုသိကူးနဲ့သူကဒီလာဆောက်ပြီးလိုက်တဲ့အခါကျတော့သူဒီလာကဝိရတိဒီလာဖြစ်တယ်။အဲ့ဒီဝိရတိဒီလာဖြစ်နေတော့အဲ့ဒီလိုမျိုးလိုဒီလာဆိုတာကအလေးထားပဲဗျာ။နော်။ဟုတ်ပါဗျာ။အလေးအကျင့်ကိုလည်းပြောရတာရမှာပေါ့နော်။အဲ့ဒီအလေးအကျင့်လုပ်လို့ရှိရင်ဒီအလေးအကျင့်ကဟောသူတတ်တာပါတော့။ဘာဖြစ်ဖြစ်အလုပ်ဆိုတာလေးကျင့်လိုက်ရင်တတ်တယ်မဟုတ်လားဗျာ။ဟုတ်ပါဗျာ။အခုလည်းပဲကျုပ်တို့ကလည်းပဲဝိရတိဒီလာကိုလေးကျင့်ပါလားဗျာ။ဝိရတိဒီလာလေးကျင့်ရင်ကျုပ်တို့တွေကိုတတ်လာပါဗျာ။ဘောလို့ဆိုတော့ကျွတ်တို့ကဒီဒီလာပြက်ဖြစ်တယ်အဲဝါစာလဲလိန်ပေါက်ပြောချင်တာဒီဆဲဆုံပေါက်ငမ်းပြီးပြောချင်တာဒီအဲကမန္တလည်းပဲကိုးချင်တာဆိုးချင်တာတတ်ချင်တာဖြတ်ချင်တာဒီဟုတ်တယ်လားနော်ဟုတ်ပါဘူးအာဇီဝတွေလည်းပဲမျက်နှာပြက်ချင်တာဒီဟုတ်လားအဲမျက်နှာညူချင်တာဒီအဲဒီအာဇီဝတွေပဲမဟုတ်လားဒီဝါစာဒီကမန္တတွေအာဇီဝတွေဟာသူ့ဘာသာသူဖြစ်တာမဟုတ်ဘူးဗျတို့ကရုပ်တွေမဟုတ်လားမျက်နှာပြက်တယ်ဆိုတာလည်းရုပ်ပြက်သွားတာနော်ဟုတ်ပါအဲလက်ကနေပြီးတော့တခါတည်းတတ်ပလိုက်တယ်လို့အဲရိုက်ပလိုက်တယ်လို့ခါလဲလက်ဒါရုပ်ပြသွားတာပဲနော်ဟုတ်ပါကျွတ်တော့နေပြီးတော့နှုတ်ကနေပြီးတော့ဆဲပလိုက်တယ်လို့ငေါ့လိုက်တယ်လို့ခါလဲဒါလည်းရုပ်ပဲမဟုတ်လားဗျာဟုတ်ပါအဲဝါစာရိကမန္တရိအာဇီဝရိလို့ဆိုတယ်လိန်တာကောက်တာရိထဲတာဆိုတာရိရိုက်တာပုတ်တာရိတတ်တာဖြတ်တာရိပြက်တာပြက်တာရိကိုလက်ဟာပါနေပြက်တာရိဒါရိကပြောလို့ဆိုတော့ดาวฤทธิ์นี่แหละหมูล่ะครับเออทีละเป็ดนี่ยุคนี่แหละป่ะเนาะไอ้นี่ยุคนี่อ่ะบัดลุผิดตาโหล่ะบัดลุผิดตาโหล่ะคือจุตุสิทธิ์นี่ถ่าล่ะผิดตาครับบัดลุผิดตาได้แหละสิทธิ์ถ่าโหล่ะครับสิทธิ์ไม่ถ่าเองผิดป่ะล่ะถูกครับสิทธิ์ก็ถ่าได้ครั้งเจอสิทธิ์ถ่าไปคืออ๋อญัตนากูก็เป็ดล่ะครับญัตนาเป็ดล่ะได้ไม่กล้าเว้ยเนี่ยเล็กก็เลยต่องล่ะพี่เนาะครับครับเป็ดล่ะพี่เปียวๆๆไม่ใช่หรอกครับเนาะအဲဘဇက်ကလည်းပဲတခါတည်းချွတ်ချွတ်မိမ်မိမ်အဖြစ်ထွက်လို့ကိုမရဘူးလကံကလေအဲဟုတ်တယ်ဟောက်ရဲ့ဤတဲ့ငေါ့တင်ကောင်းကြီးတွေနဲ့ထွက်လာတော့တာမဟုတ်လားအေးအဲ့ဒါထစိတ်ထလို့ဖြစ်တာအဲ့စိတ်ထတာကိုကျွတ်တာတည်အောင်လောပါတော့စိတ်ထတာတည်အောင်လောပါအခုကဝိရတိတိလာဘလုတ်တဲ့အခါကျတော့စိတ်ထတာကိုသူမသိဘူးဟုတ်ရောနော်အဲစိတ်ထတာတည်တာတော့ကပဲနဲ့အဲ့စိတ်ထဖို့အတွက်စိတ်နိုးရတယ်စိတ်ကအရင်နိုးလာအရင်နိုးလာတဲ့နိုးစားကလေးကနေနောက်ကျထလာတော့ထလာတော့ဝါယာမဖြစ်လာနိုးတဲ့အခါကျတော့တတိဖြစ်ပြောပြန်တော့အမိဋ္ဌာတတိနဲ့မိဋ္ဌာဝါယာမဖြစ်လို့မို့လို့မိဋ္ဌာအာဇီဝနဲ့မိဋ္ဌာကမ္မန္တမိဋ္ဌာဝါစာတွေဖြစ်တာဗျာတော့အဲ့လိုဆိုတဲ့အခါကျတော့တကယ်လို့သာကျုပ်တို့ဟာအာယုကိုအဲသူအဖြစ်ဒါတို့ရှောက်ရှားမဲ့အာယုကြီးပါဒီအာယုကတော့တို့လုံးကိုမလို့အောင်ပဲအာယုလို့ဆိုတာသိပြီဆိုတာဗျာဥမာတို့နံပါတ်5ရှူတယ်နံပါတ်5ရှူမိရဲ့လူကနံပါတ်5ကိုကြိုက်တာပေါ့နော်နံပါတ်5ကိုမကြိုက်နေတဲ့တဲ့သူလို့ရှိဦးရတော့ဘာလို့လဲဆိုတော့ तू ကလည်းကောင်းတာ ਉਹ तू ကအနေကိုပေါပါပြီးတော့တစ်ခါလေးကြီးလင်းသွားတော့တာဆိုတဲ့ခါကျအဲ့လိုကောင်းတဲ့ခါကျတော့ဒီနံပါတ်5ကိုကြိုက်ကြော်တာဗျာတော့အဲ့နံပါတ်5ကိုကြိုက်ပြီဆိုတော့အဲ့ဒီအာယုကိုဖြတ်တော့ဖြတ်တယ်ကိုယ်ပဲဆံမရှိလို့ဘုလို့ဖြတ်တာဒါမှမဟုတ်လည်းကိုယ်မိဘကနေပြီးတော့ဘာမကျေနပ်လို့ဖြတ်တာကိုမိဘကနေပြီးတော့လက်မခံလို့ဖြတ်တာအဲ့လိုမျိုးလို့ဖြတ်တာကြတော့ तू ကအဲ့ဒီအာယုံကိုကြိုက်နေတဲ့ရဲ့ဖြတ်တာဆိုတော့ तू အာရတိဒီလာမဟုတ်လားဗျာအဲ့လိုအာရတိဒီလာဖြစ်နေမှာတော့ဒီဝါယမကိုမိစ္ဆာဝါယမကိုမသိဘူးဩမိစ္ဆာဝါယမနဲ့မိစ္ဆာတတိဖြစ်လာတော့ခုနတကယ်လို့ဝိရတိဒီလာလှုပ်လိုက်ရဲ့ဝိရတိဒီလာကအဲ့ဒီအာယုံကိုဘယ်လိုရှောင်းကိုရှောင်းပါဗျာအဲ့ဒီအာယုံကတော့မတို့နေရတော့ပတ်သက်လို့ကိုဖြစ်ဘူးဗျာတို့ဒုက္ခကိုပေးတာပဲလို့သိတဲ့ခါကျတော့ဩ तू ကနေပြီးတော့စိတ်ထတာမျိုးอ่ะအဲ့ဒါတည်းဆက်လျင်ပြီးတော့ကြောပါသွားမှာမဟုတ်လား
ပြီးတော့စိတ်နိုးတာလည်းပဲအဲ့လိုမျိုးလို့ထခြင်းစိတ်နိုးတာလည်းပဲဒါလည်းနိုးတာလည်းစိတ်ထတာလည်းစိတ်ပဲเนาะနောက်တစ်ခါတွေးတာလည်းပဲစိတ်ပဲဗျာเนาะအဲ့ဒါကိုတွေးရင်နိုးပါပဲနိုးရင်ထပါပဲတွေးတယ်နိုးတယ်ထတယ်ဒီသုံးခုဟာဒီတမာတိတွေဗျာเนาะစိတ်နိုးတာရဲ့အဲစိတ်စိတ်ထစိတ်စိတ်ထလာတယ်စိတ်ထပါရဲ့ဟောအဲ့အရာတွေကတမာတိပြက်တွေပဲဗျာเนาะမဟုတ်ချာတမာတိတွေပဲဗျာเนาะအဲ့ဘာဖြစ်လို့အဲစိတ်ကနေပြီးတော့ကူရတာလဲလို့မေးလို့ရှိရဲ့ကိုမြင်ထားလို့ကူရတာကိုမြင်ထားလို့ကူရတာအဲ့မြင်ထားတဲ့အရာဘာလို့မြင်တာလို့ဆိုတော့တွားရင်တော့အဲ့လိုက်ကိုလုတ်ကူထားလို့အဲ့ဒီဟာတွေကိုတွေးမိရတယ်ဝိညာဉ်နေပြီးတော့ဒါမြင်တာဖြစ်တာမဟုတ်လားဗျာမြင်လို့အဲလုတ်ကူလို့တွေးမိတယ်တွေးမိလို့အဲ့ဒီတွေးရတွေကိုပုံဖော်ကြည့်လိုက်တော့ထင်လာတာကိုမြင်တယ်လို့ပြောရတာပေါ့နော်ထင်မြင်တယ်လို့ပြောရတာပေါ့ထင်မြင်လာတဲ့ဟာကိုအဲ့လိုကလေးနဲ့တော့အမရဘူးဟာဆိုပြီးတော့ခါတိတ်တွေကိုချဲ့ကြည့်လိုက်ကူးကြတော့ဟောဒါဇာဝင်လိုက်တာလို့ခေါ်တာပေါ့နော်ဒါပိဋကဇာပေါ့ဗျာအဲ့ဒီဇာဝင်လိုက်ရနေပြီးတော့နိုးတယ်လို့ထတယ်လို့ဆိုတော့တတိတွေနဲ့ဘာမှတွေနဲ့ဖြစ်ပြန်နေတော့တာဗျာနော်အဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒါဘာတွေဖြစ်တာတော့မဟုတ်ဘူးလို့ရှင်းပိဋကဖြစ်တာဒါဘာလို့ပိဋကတွေဖြစ်တာဆိုသူရှောင်တော့ရှောင်တယ်သူရှောင်တာကအဲခုနကပြောခဲ့တယ်သူကြိုက်နေတဲ့ရဲ့သားနဲ့ရှောင်တာဖြစ်တယ်အတွက်နော်ကျက်တဲ့ရဲ့သားနဲ့ရှောင်တာတော့မရဘူးရှောင်လို့မရဘူးလို့သူပြောရပါပေါ့နော်အဲတော့ကျက်တဲ့သက်တာကိုမဟုတ်ဘူးလို့ဆိုတော့ဝိရတိအာယုံပေါ့ဗျာအာယုံကိုဝိရတိလောက်ရမယ်နော်သူရှောင်မဲ့အရာကိုဝိရတိဖြစ်အောင်ကြည့်ကြည့်ရမယ်သူရှောင်မဲ့အာယုံကိုဝိရတိဖြစ်အောင်ကြည့်ပြီလို့ဆိုရင်ကတော့အဲသူရှောင်တဲ့အတွက်အဲသူကထတဲ့စိတ်တွေကိုလည်းပဲသူကနှိမ်နှင်းနိုင်သွားတယ်နောက်နိုးတဲ့စိတ်ကိုလည်းနှိမ်နှင်းနိုင်ထားသွားတယ်စိတ်ဓာတ်တွေကူးတဲ့အချိန်တွေကိုလည်းပဲနှိမ်နှင်းနိုင်သွားတယ်ဗျာ။ဟောဇာတိပွားလာပြီ။လောကုတ္တရာဇာတိပွားလာတယ်လို့ပြောကြဆိုနော်။အဲ့ဒီလောကုတ္တရာဇာတိပွားလာတဲ့ခါကျတော့ဟောဘိက္ခာပညာလည်းပဲဘိက္ခာဒိဋ္ဌိလည်းပဲမဖြစ်တော့ဘူး။ဟောဘိက္ခာတိက္ကပလည်းမဖြစ်တော့ဘူးလို့ဆိုတဲ့ခါကျတော့ဟောအတွေးနဲ့အမြင်လည်းပဲအတွေးမှလည်းမဖြစ်တော့ဘူး။အမြင်မှလည်းမဖြစ်တော့ဘူး။အတွေးမှအမြင်မှမဖြစ်တော့ဘူးဆိုမှတော့ဒီဝိရဒိတ္တာတခါတည်းကိုကိုယ်ပိုင်ဖြစ်သွားတော့တာကိုယ်အလေအောင်မြင်သွားတော့တာလို့ပြောကြဆိုတော့အဲ့လိုဆိုတော့ဝိရဒိတ္တာလုံးရင်ဘယ်သူဖြစ်ဖြစ်ဒါအောင်မြင်ပါပါလို့ပြောရမယ်နော်ဝိရဒိတ္တာကိုအပြောက်ခံနေရတယ်တို့တို့ကမင်္ဂလာသုတ်တံမှာတော့သင်တယ်ဗျာနော်အာရတိရယ်ဝိရဒိရယ်နော်အာရတိစဝေးသာရှောင်ကြခြင်းဒီ၎င်းဟုတ်တယ်ဝေးဝေးရှောင်တာကိုအာရတိတဲ့ဗျာတရားယုံနဲ့မတွေ့အောင်ရှောက်တာပေါ့ဗျာဝိရတိသအထူးသဖြင့်ရှောက်ကြခြင်းဒီလကောင်းနဲ့ဟောဝိရတိရဲ့အနဲ့လည်းပေါ်အောင်မလုပ်နိုင်ဘူးဗျာနော်အာရတိနဲ့လည်းပေါ်အောင်မလုပ်နိုင်ဘူးသူ့ဘာသာသူဖက်လေဝလေရှုနေလို့မဟုတ်လို့ခိုးစရာလိမ်စရာနဲ့ဝေးနေတာဟုတ်ဗျာဒါဆိုရင်တော့အာရတိဒီလာဖြစ်နေတာဗျာနော်အဲ့ပတိစိတ်နေလို့မဟုတ်လို့မအားလို့မဟုတ်လို့ခိုးစရာတို့လိမ်စရာတို့သိုးစရာတို့ငေါက်စရာတို့ဆိုတဲ့ဟာတွေကိုသူအာယုံမရောက်တာဖြစ်တဲ့အတွက်ตัวนี้ก็ไม่โซหูงาหูไม่เหลิมรู้สึกได้อ่ะอารติตีละนี่หมอล่ะครับเนาะเออดีอารติตีละล่ะผิดนี่ลูกอ่ะတော့เบร้อมาไม่โดดแต่กูยาถูกป่ะเนาะอนิ80ลောက်ท่องดีท่าแล้วโดดแต่กูยาเนาะตะเกลุตาวิริติตีละกูตาสอดดีเนาะโดดแต่มาบาลูกก็บอกอ่ะเนาะเอออารติตีละเนี่ยวิริติตีละกูกูจบเยอะแต่หานี่แค่ว่าชุบทวีไม่ทัวออกรู้สึกอ่ะတော့บาป่ะมั้ยเลยสออายุกูတို့တို့ကျူးလွန်ကျင်ကြတဲ့အာယုံကိုဟောတကယ်မြတ်နိုးစရာလားတကယ်မြတ်နိုးစရာမဟုတ်ဘူးလားလို့သူအတွေးလို့တာဟုတ်မြတ်နိုးစရာလို့တွေးတာဆားရဲ့သူရှောင်ပေမဲ့အာရတိဒီလာပဲဖြစ်ပဲရှောင်တာကတော့ဒီလာဟုတ်ဒီမှာ HDS ဒီရှောင်တာဒီလာလို့ဆိုတော့ဟိုကအာယုံကမြတ်နိုးစရာအာယုံဖြစ်တော့အာရတိဒီလာပဲဝိရတိဒီလာဆိုလည်းဒီလာကရှောင်တာဝိရတိကဟိုအာယုံကိုအပြုံးမွေးကြမဟုတ်ဘူးကဘာရကစိတ်ပြတ်စရာကောင်းတဲ့အာယုံပဲအဲ့ဒီလိုမျိုးလိုတည်ပြီးမှအဲ့ဒီအာယုံကိုခြောက်တာဆိုရင်ဒါဝိရတိတိလာပဲအဲ့ဒီလိုမျိုးလိုဟာဒါမျက်နှိုးစရာမဟုတ်တဲ့အာယုံပဲလို့တည်တဲ့တိလာကိုတရားနေပြီးတော့မပြတ်နိုးပြီးတဲ့တိလာဆောက်တည်ထားပြီလို့ထင်ဒီတိလာတိုးတက်ပြီလားဒီတိလာတိုးတက်တာနောက်ဆုံးဘိတ်တည်းကြတဲ့ခါကျတော့ဟောဒီအရိယဘက်တွေအကုန်လုံးဒါသူပေါက်သွားပြီသူပေါက်သွားပြီဆိုရင်သူအရိယဖြစ်မှာပဲမဟုတ်လားဗျာเนาะအဲ့ဒီလိုမျိုးလိုအရိယဖြစ်နေအောင်အတွက်တိလာရဲ့တပုတ်ကိုဩတိလာသောက်တည်ထားခါရတဲ့အာယုဟာ
တကယ်ပဲမြတ်နိုးစရာလားတကယ်မြတ်နိုးစရာမရှိလို့မလုပ်ခဲနဲ့နေရတာလားဒါလေးကိုသိပြီးတကလားတကယ်ကိုမြတ်နိုးစရာမဟုတ်ဘူးလူကိုကြောက်ချတဲ့အသည့်နဲ့ဒီချောက်ခဲတာလို့ဆိုလို့ရှိကြတော့ဒါတော့အာရတိတိလပဲဗျာတော့လူကိုကြောက်ချတဲ့အာယုဟာဒါတရားယုဟာကြောက်ချတဲ့အာယုပဲလို့သိချာသိထားပြီဆိုတော့သူ့ချောက်လဲချောက်တယ်သူ့ရဲ့အာယုကိုလည်းပဲဝိရတိဖြစ်နေတယ်ဆိုတော့ဒီတိလာကတော့တကယ်ကိုအရိယာတိလာပဲပေါ့တော့အဲ့လိုဝိရတိတိလာဖြစ်နေအောင်အဲ့ဒီအာယုပေါ်မှာမြင်တတ်ဖို့ရတဲ့အတွက်ကတော့ဟိုတပါးဆက်ကြရဲခုနပြောခဲ့တဲ့အစွန်းနှစ်ပါးပေါ့နော်တကူကောင်းစိတ်ဓာတ်နဲ့လည်းပဲအာယုကိုမကြည့်နဲ့တကူပြတ်စိတ်ဓာတ်နဲ့လည်းအာယုကိုမကြည့်နဲ့တကူပြတ်စိတ်ဓာတ်နဲ့အာယုကိုကြည့်လို့ရှိရဲ့အာယုကတကူကပြတ်နေတာဟုတ်လားအာယုကနေပြီးတော့အဲမဘောစီရတော့ဘာလို့ဆိုတာမသိနေတာဆိုတော့ဒီကိုပြတ်မှုလို့မသိတာဒီကိုကောင်းကတော့အေးငါအဲ့ဒါကြီးသိနေမကြိုက်သေးဘူးဟာတယ်ဆိုပြီးတော့သိနေပါလားအဲ့လိုမျိုးလို့နဲ့ဒါအာရတိဝိရတိကိုဒါကျွတ်ရတယ်ပျောက်ပြီးတော့ဘယ်လိုဆိုဆိုတာပေါ့နော်အာတိသဝိသာချောင်းကြံကျင်းဒီ၎င်းဆိုတာမဟုတ်ဘူးဟုတ်ပါတော့ဝိရတိသအထူးသဖြင့်ချောင်းကြံကျင်းဒီ၎င်းဆိုတာမဟုတ်ဘူးဝိရတိသအာယုမဟုတ်တာကိုကောင်းတဲ့အာယုမဟုတ်တာကောင်းတဲ့မဟုတ်ဘူးအာယုမဟုတ်ဘန်းပြီးပြီးလျှောက်ကျင်တာဝိရတိမှန်ပါအဲမကောင်းတဲ့အာယုကိုကောင်းတဲ့အာယုလို့ထင်ထားပြီးဒီကလာလျှောက်ကျင်တာကအာရတိဟုတ်ပဲအဲ့လိုလေပြောပါပါဗျာတော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီတိလကိုဝိရတိတိလဖြစ်အောင်အတွက်ဝိရတိတိလအသောတိခံရတဲ့အာယုကိုစီစစ်ပါပေါ့နော်မှန်ပါပြောဖို့ပဲကျုံငယ်ငယ်ကပတိမသိဘူးလို့ပတိလည်းမရှိဘူးလို့ကိုရင်တော့လည်းမရှိဘူးဦးစင်ကြော်လည်းမရှိဘူးတော့ထက်တော့လည်းမရှိဘူးဟုတ်တော့ဘာလို့ပတိမသိတာတော့ဆိုရင်တော့ဒါကြီးဘာလို့ပါလို့ပါလို့အာယုကတိမမတိတာကြီးဘူးပြန်တော့သမင်းစားတဲ့အခါမှာဣပတကာယတဒီကိုကာယကြီးကိုထိတိရာတီနေဖို့ရအတွက်အဲပိဋကပါတာဆန်းကိုပတိပေဝါမိမြွဲပါရည်ဒီကိုကာယတီနေဖို့အတွက်ဒီဆန်းကိုပြီးဝဲတာလို့ပြောတော့ဒါတိရပါလို့ဆိုတာသူတကယ်ကိုအကြောင်းမှန်ကိုအတိခိုင်းတာမဟုတ်လားဗျာယပနာယဒီကုကာယမျှတနေဖို့ရန်အတွက်ဘိနဗတံဆောင်းကိုပฏิပေဝါပြီးပြီးဝဲပါကြီးပေါ့နော်ဟောဒီကုကာယမျှမျှတတာလေးနေနိုင်ဖို့ရန်အတွက်ဒီသမင်းကိုစားရတာလို့သမင်းစားခြင်းအကြောင်းမှန်ပေါ့ဗျာနော်ဟိုဒါတော့ဖြစ်ပฏิမသိလို့ရှိရင်နောက်ဘဝကြာလို့ရှိရင်ကျွေးပေးကြရည်ဖြစ်နေလိမ့်မယ်နောက်ဘဝကျွေးမပေးရအောင်တရားနေပြီးတော့ပฏิစိတ်ပါပဲဆိုပြီးတော့အတိတသဗ္ဗိကရယောတသဗ္ဗိကရယနဲ့ရုပ်ပြီးတခါလာဆိုတော့ဒါကတော့ဘလို့မှမပေါက်မြောက်တော့ဘူးရှေ့မတိုးတော့ဘူးလို့ပြောပြောရမှာပေါ့နော်အဲဒါကြောင့်အရိယာဘယ်တော့မှမဖြစ်ဘူးလို့ပြောပြောကြလို့ပေါ့နော်အဲဝိရတိတိလကိုမသိတဲ့အတွက်ဝိရတိတိလဖြစ်အောင်မလုပ်နိုင်ကြလို့လို့ပြောရမှာပေါ့နော်ကဲဒါလို့ဆိုရင်ကြုံပြောတာအချက်နှစ်ချက်တော့ပြည့်စုံသွားပြီလို့ပြောရမှာပြန်နော်ပထမတစ်ချက်ကမဟာဗုဒ္ဓကကိုတစ်နေ့တစ်ပုတ်ဖြစ်ဖြစ်နှစ်ပုတ်ဖြစ်ဖြစ်ကျုပ်တို့ရဲ့ဒီပိဿုဘကမ္မဝါဒဗုဒ္ဓဝါဒလုံနေတဲ့ဆိုရင်ဖျက်ရှိခိုးတဲ့အနေနဲ့ဖတ်ကြပါလို့ဖျက်ရှိခိုးချိန်ကြမှာဖတ်ရမယ်လို့ဆိုတာမဟုတ်ပါဘူးဟိုဖတ်နေတဲ့ချိန်ဖတ်ပါဟုတ်ပါဘူးဟိုပါတဲ့ချိန်မှာဖတ်ပါတယ်ဟုတ်ပါတော့အဲအဲ့လိုဖတ်ပါလို့ဖတ်တာဒီပဲလေနေတိုင်းနေတိုင်းဖျားနေငါနဲ့သွားသွားထိတယ်ဟုတ်ပါဘူးဖျက်တရားကသွားနာတယ်လို့ပြောရမှာပေါ့နော်အဖျားနေငါနဲ့သွားသွားထိပြီလို့ဆိုရင်တော့ဖျားဟောတဲ့တရားတွေကလည်းပဲပြောလို့ဆိုရင်တော့တို့တော့အခုကတော့ခစ်ကောင်းတယ်လို့ပြောရပါဗျ။တိုက်ကြည့်ရတာပြတ်တယ်တော့ခစ်ကောင်းတယ်လို့ကျုပ်ကလည်းပြောပါပြောရပလိဆိုတော့ပေါ့ဝိတာတယ်နော်။ခစ်ကောင်းတယ်ဆိုတာကခုဖျားလက်ထက်ကပုံကြီးတွေဖျားဟောတရားတွေဘယ်တော့နာပါမလို့မှန်ပါဗျာ။ဟုတ်တော့ဖျားလက်ထက်ကပုံကြီးတွေကဖျားတာဝတိမာနေနေရဲ့တန်တဲ့ပုံကြီးတွေရာဇိုနေရင်လည်းနေမယ်ဝေဒာလီနေရင်လည်းနေမယ်အာလူကြီးနေရင်လည်းနေမယ်ဟုတ်တော့လားတိုင်းပြည်တွေတရွာကြီးတမျိုးနယ်ကြီးနေကြတာဆိုတော့ပြာဟောတဲ့တရားကိုသူတို့ဘယ်လိုလုပ်တာပါလဲဟုတ်တော့သူတို့ဒီလာဟောတဲ့အခါလေးပြာဟောတဲ့တရားနားမှာပေါ့နော်ဒါမှမဟုတ်လည်းပဲတခြားကိုမနာပဲသူများနားရတဲ့တရားလေးကိုအဲတွေ့တဲ့အခါမှာသူတို့ကနေပြီးအဲ့နားရတာလေးပြန်ပြောရင်လည်းနားမှာပေါ့နော်ဒါလည်းဘယ်လောက်တွေ့မလဲပြန်တော့အဲ့တော့ဘုရားတရားကိုရှေးခါဘုရားလက်ထက်ကဘုန်းကြီးတွေကကျုပ်တို့အခုတွေ့နိုင်တယ်လို့မတွေ့နိုင်ဘူးသူပြောကြတယ်တော့ကျုပ်ရဲ့အဲ့ဒါကိုတော်တော်ကိုဝါတာတယ်အေးငါလို့စောက်တရားပေါ်နေတဲ့ဖြစ်ရောက်တယ်လို့ဆိုတဲ့ခါကြတော့ဘုရားဟောတာတွေကိုအကုန်လုံးငါဖတ်လို့ရတယ်မှန်ပါဘူးဘုရားဟောထားတဲ့တရားတွေကိုအကုန်လုံးငါတွေးပြရတယ်လို့ဘုရားလက်ထက်ကဘယ်ကုန်းကြီးပါဘုရားဟောတဲ့တရားအကုန်လုံးတွေးလို့မရဘူးကွာနော်
ဟိုချစ်ကိုတညာတို့ဖြစ်အတ္တစီတို့ဆိုတဲ့ဟောပြစ်တော့ကြီးငါဟုခုံကြီးတွေဘုရားတရားဘာမှနာဘူးတာမဟုတ်ပါဘူးတပုတ်ထဲနာဟုတ်တာနော်တပတ်သက်ကပဝေတနာတုတ်ဆိုတော့နာဟုတ်တာဟောသူတို့အရိယာဖြစ်သွားကြတာနော်ဖြစ်သွားနောက်တခါအနတ္တလက္ခဏာတုတ်ဆိုတော့ဟောလိုက်တော့ပါတခါတည်းရဟနာကိုဖြစ်သွားကြရောလို့ပြောကြတယ်နော်နှစ်တုတ်နာဟုတ်တယ်ရဟနာဖြစ်တာဗျာနော်အဲနှစ်တုတ်ထဲနာရတာနဲ့တော့သူတို့ရဟနာဖြစ်သွားတယ်လို့ထင်တာတော့တခြားဘုန်းကြီးတွေလည်းဒီလိုပဲပေါ့နော်သူတို့နောက်ထပ်လည်းပဲဒါဘုရားနာရီလိုရောက်တဲ့ခါမှာပဲရောက်တော့မှာပေါ့နော်အဲ့တော့ရှင်းကဘုန်းကြီးတွေကဘုရားတည့်ရပြောလိုက်လို့ဘုလို့သူတို့နှလုံးထဲကိုရောက်ရောက်သွားလို့သူတို့နောက်ထဲကိုရောက်ရောက်သွားလို့သူတို့ကဘုရားတရားရရသွားတာဗျာနော်အဲ့တော့ဘုရားတရားကတော့ဟောခဲ့သမျှတရားတွေအကုန်လုံးသုထားတာရှိမှမရှိတာကြီးသူပရိသေဘာစံပြီးလို့နှလား၃လကြာမှပဲဒါတွေကလည်းသုတာဟုတ်ဗျာနော်ဒီသုတာတွေလည်းပဲအဲ1 200 300 400ကြာမှပဲပေဘော်ရောက်တာမဟုတ်လားဗျာဒီပေဘော်မှာရောက်တော့လည်းပဲဘယ်သူမှသိဖတ်နေတာမဟုတ်ပါဘူးဒီဘက်ကျပိုင်းကလေးရောက်လာမှဒီပေတဲ့ဆောက်တာတွေကိုစောက်ဖြစ်ကြတာမဟုတ်လားဗျာဒီစောက်တွေဖြစ်လာမှဟောကျွတ်တို့ရှိရောက်တဲ့ခါကျဖတ်တာဗျာဟောတာတွေဖတ်ချက်လားဟုတ်တို့လားเนาะကဲမတင်ဘူးလို့ရှိရင်မဖတ်တတ်ဘူးလို့ဆိုတာပြောကြရမှာဖြစ်အောင်ကျွတ်တို့ကနေပြီးတော့မတင်ဘူးတဲ့သူတွေဖတ်တာအောင်လည်းပဲတိတိချာချာကိုကတ်တတ်ပြီးတကလားပြောတယ်ဗျာเนาะပြောင်းဟောနေတဲ့မှာရှင်းဘွားတွေပါနေတာတို့နောက်ဘွားတွေပါနေတာတို့နတ်တွေပါနေတာတို့မြမာတွေပါနေတာတို့ကုန်ရှင်းတော့လုပ်ပြီးတော့ကိုဘုရားမဟောဘူးဗျာအဲ့ဒါလေဟောတာဖြစ်တဲ့အတွက်ရေအခုဘာဘုဒ္ဓကတည်းကဘုရားဟောတဲ့ဘုရားရေဟောချက်ဒီမှာတော့မဟုတ်ဘူးဗျာအဲ့တော့ဘယ်လောက်ထိတောင်းဝန်နေအောင်လုပ်ထားတယ်လဲပေါ့တော့ဒါကြောင့်မလို့အဲ့ဒါကိုဖတ်ကြပါလို့ဒါပြောတာပါတော့အဲ့ဒါရေနောက်ထပ်တခါတရားတစ်ပုဒ်ဖြစ်ကြတော့ဒီအာရတိတိလရဲ့ဝိရတိတိလရဲ့ကိုသိသေးချာချာသိပြီလားအာရတိတိလတော့တသက်လုံးသောက်ပါဘုရားစီရပါဘူးကွာမတိုးတက်စီရပါဘူးကွာဝိရတိတိလကတိလဆိုတာလေ့ကျင့်ပဲဗျာတော့ဝိရတိဆိုတာတကယ်ကိုအာယုဘောမှာမမွေးလျော်ဖို့ရအတွက်အလေးကျင့်တိလကိုလေ့ကျင့်ဆောက်တည်တဲ့တိလကိုလုပ်ပြီးလို့ဆိုတော့ဒီအလေးကျင့်ဖြစ်နေလုပ်နေပါတော့အဖြစ်ဆိုတာမရောက်ခဲရှိပါဘူးလားပေါ့နော်တကယ်ဒီအလေးအကျင့်ကိုအောင်မြင်သွားတဲ့အဖြစ်ဆိုတာဟာဒါရဟတာတို့အရိယာတို့ပဲဖြစ်လာအရိယာမဖြစ်ဘဲနေလို့ကိုမရဘူးဗျာဟုတ်ပါဟုတ်နော်အဲဒါကြောင့်ဝင်လို့ဝိရတိတိလကိုလည်းပဲအဲတိဒ္ဓအောင်အတွက်တိတိချာချာကလေးအဲငါဒီတိလကိုစောက်တည်တယ်ဒီတိလစောက်တည်တာဘာအတွက်စောက်တည်တာတို့ဟုတ်ပါဟောဒါလေးကိုကြည့်ပြီးတော့အာယုဇီကိုတည်းသွားလိုက်ပဲအဲ့ဒီအာယုကဘာတုံးပေါ့နော်အဲဒီအာယုကတော့အာယုကတော့ငါကတော့ပြန်တို့သေးတာပဲဟာလို့ဆိုတာမျိုးမဖြစ်ပဲပေါ့ဗျာတော့တရားယုတ်ဘူကဒီလောက်ပဲပြန်တို့ရပဲဟာရှိတယ်ဘလောက်ထိပြန်တို့ရပဲဟာမဟုတ်ဘူးလို့ဆိုတာမျိုးတိသွားပြီဆိုရင်ဝိရတိဒီလောက်ကိုတိသွားမှာပေါ့တော့သွန်းစားတာပေါ့မစားပဲနေတာကိုမရှိပါဘူးဝတ်လဲဝတ်တာပေါ့ဝတ်ပဲနေတာကိုမရှိပါဘူးဒါမှမဟုတ်ဒီဝတ်တွေဝတ်ပြီးဒီစားတွေစားနေပြီမလို့နေတိုင်းစားနေတိုင်းဝတ်ကိုလုံနေပြီမလို့လည်းပဲကျွတ်တော့အာရတိမဖြစ်အောင်ဒီဝတ်ဘောပါလဲသဘောထားတယ်ဒီအစားဘောပါလဲသဘောထားတယ်ဒီအစားတွေဒီဝတ်တွေပါအာရတိနဲ့မဟုတ်ဘဲနဲ့ဝိရတိနဲ့ပဲကျွတ်တော့နေပြီအတူလိုအပ်တဲ့ပမာဏအလတ်လျောက်ကလေးပဲကွာတည်းဆောက်ပြလိုက်တယ်ဆိုတဲ့အခါကျတော့ဒါအာရတိဒီဝိရတိဒီလားဖြစ်ပြီပေါ့လားဗျာဝိရတိဒီလားဖြစ်တော့တိုးတက်တော့တာပေါ့ဗျာတော့အဲအဲ့လိုဖြစ်တာပါဗျာအဲအာရတိဒီလားတဲ့ဝိရတိဒီလားကိုကွယ်ကွယ်ပြားပြားခွဲတတ်တဲ့အဖြစ်လည်းပဲအခုပြောချက်ကတော့ဖြစ်တယ်ဘူးသွားတိုင်ပဲလို့ထင်ပါတယ်ကနော်ကဲဒါလို့ဆိုရင်ကျုပ်ပြောတဲ့အချက်နှစ်ချက်ပေါ့နော်အဲတရားကိုဖူးပါဟုတ်ပါတော့အဲခုနကတရားကိုလည်းပဲအမှန်တိုင်းဖြောင်းကျင့်ပါဝိရတိတိလနဲ့ကျင့်တာတရားအမှန်တိုင်းကျင့်တာဖျားဖူးတာကဖျားရဲ့အဲချွတ်ချွတ်ချော်ချော်ဆောက်ထားတဲ့ဟာတွေအတိုင်းရေးထားတဲ့ဆိုကြပါစို့မင်္ဂလာတုတ်မှာဓာတ်ကြီးတစ်ပါးနေပြီခါလားဘုရားဒီလာတောင်းပန်တယ်လို့ဆိုတာလို့ဆိုတော့ဒါတွေကလည်းပဲကျွတ်တို့လွဲသွားပြီလားမဟုတ်လားဗျာတော့မင်္ဂလာတုတ်ကိုဘယ်တော့မှအမှန်ကတိုင်ပြီးနိုင်တဲ့အဖြစ်မရောက်တော့ဘူးအဲအဲ့လိုမျိုးလို့မဖြစ်အောင်မဟုတ်ကိုလည်းပဲအဲဘာဘုဒ္ဓကမှာရေးထားတာဖြစ်တယ်တကယ်ပဲခင်ဗျားတို့ဘုရားနဲ့တွေ့ကြပါလိမ့်မယ်လို့သူပြောရပါတော့ကဲဆိုလို့ဆိုဒီကတိတရားကတော့ရှည်လဲရှည်တော့ပြီလောက်စီတော့လုံလောက်ပါပြီနော်ကဲဒါလေးပဲခင်ဗျားတို့ဝတ်တာခင်ကြရတယ်ဝတ်တာတဲ့အထိမှပြီသုံးကြိမ်လောက်သာလို့ခေါ်ပြီးတော့သူ့ရဲ့ဟောပြောချက်ကိုညီကိုချုပ်ကြတော့သူဗျာသာသာ